dan doi ama ale ni bona yinwa yiman thagera dai mai bona yinwa yiman thagera de jan aja ni ma ke no taya ye tamai pyo me pyo ke ba mini do a taya ye tamai ko taya ye tamai a phin na bona u da pe bi pyo ba တရားရဲ့ တမိုင်း ဖြစ် ဥဒ္ဒ baby ပြောတဲ့ခါမှာ တရားရဲ့ တမိုင်း က ဘာ လို့ ဆို တရား ဆိုတာ ဒီနေ့ ဒီ level ရှိနေတာ တရား ယုံနေတာ တရား တွေ စီရင်နေတယ် နိုင်ငံ တော် တိုင်း နိုင်ငံ တော် တိုင်း မှာ ပေါ့ နော် တို့ မြန်မာ နိုင်ငံ မှာ လည်း ပဲ တရား ယုံနေ ရှိနေတာ ပဲ အဲ့ တရား ယုံနေတာ အဲ့ တရားရဲ့ တမိုင်း က နေ ပြီးတော့ စီးလာတယ် ဒီနေ့ဖြစ်တည်နေတဲ့တရားတွေပဲ။ငံတော်တိုင်းနိုင်ငံတော်တိုင်းမှာတရားယုံနေရှိတယ်။အဲ့ဒီတရားတွေကိုလူတွေမှာတက်ရောက်နေတဲ့ဘိုက်ဆိုင်ဟာမာရွနာစေမာရွနဲ့အကြောင်းထုတ်ဖြတ်ပြီးတော့မင်္ဂလာစေမင်္ဂလာနဲ့အကြောင်းထုတ်ဖြတ်ပြီးတော့စီးရင်းနေကြတာ။ဒီလူတမိုင်းအစတုံးကတည်းကလူရဲ့အချုပ်အခြာဆိုပြီးတော့ ဒီစီကံကလနာပေါ့ချုပ်ချာဆိုတာစီကံကလနာပါပဲအာစီကံကလနာလဲဆိုတော့လူတွေတယောက်နဲ့တယောက်ပြဲကွဲပြီးမကိုရလေအောင်ပြန့်ကျဲပြီးမကိုရလေအောင်ဒါထားခဲ့တဲ့ချုပ်ချာပဲဟိုကွာဦးလို့ဆိုတဲ့လူတမိုင်းဦးကလေးကစပြီးတော့ထားခဲ့တယ်ဒါရပဲအဲ့ဒီရကနေတဖြည်းဖြည်းရွေ့ရွေ့လာတဲ့အခါ ဒီကနေ့တော့နိုင်ငံတော်တွေမှာနိုင်ငံတော်တိုင်းနိုင်ငံတော်တိုင်းမှာတရားရုံးရှိတယ်။အဲ့ဒီတရားရုံးနေရာစီရင်ရတဲ့အရာတွေအဲ့ဒီတရားရုံးနေကတိုက်တွန်းရတဲ့အရာတွေဟာတရားတွေပါလား။အဲ့တော့နိုင်ငံတော်ဥပဒေလို့ဆိုတာတွေတရားသူကြည့်ကြပြီးသားပဲ။နိုင်ငံတော်ဥပဒေဆိုတာလည်းပဲဒါလူရဲ့အချုပ်အခြာတွေပဲလို့ပြောရမယ်။သူ့ရဲ့နိုင်ငံတော်အလဲရောက်တိုင်းဒီအချုပ်အခြာတွေက ပြောင်းလဲတော့အတန်ရန်ရှိတာပေါ့ဗျာဒီဒေသရဲ့နိုင်ငံတရားရုံးကတရားရဲ့နိုင်ငံတရားကဟိုလူတမိုင်းရဲ့အစာပိုင်းအချုပ်အခြာကတရားပဲเนาะအဲ့ဒီတရားကနေပြီးတော့မှနည်းနည်းရွေ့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 လာဖြစ်တယ်ရွေ့လာပြီးမှခြေခံအချက်လက်ကတော့မပြောင်းပြစ်ပါဘူးလေအဲလူတိုင်းရဲ့ဘယ်လိုဖြစ်ရှိတယ် ဒီမြောက်သာခွေးဘယ်လိုဖြစ်ရဲဒီမြောက်ရင်ထောင်သားများမှားရင်ဘယ်လိုဖြစ်ရှိရဲလိညာလှည့်ပြားရင်ဘယ်လိုဖြစ်ရှိရဲအဆက်ရှိရဲအဲ့ဒီကနေပြီးပေါက်ထွက်လာပြီးတော့လိညာလှည့်ပြားတာမဟုတ်ဖဲနဲ့အဲ့လိုပဲလိညာလှည့်ပြားတဲ့အနေထားကနေပြီးတော့ပေါက်ထွက်လာတဲ့ချက်လက်တွေကတော့ခေတ်လျောက်တိုင်းပိုးပိုးပြီးတော့ကျေပြန့်ကျေပြန့်တော့လာတာပေါ့ ပြန်လာပြီမဲ့တကယ်တော့ဒါလူအချုပ်ချာလာတဲ့တရားပါလေ။ဒီနေ့အထိအဲ့ဒီလူတမိုင်းအစအထုံးကလေးကတည်ရှိခဲ့တဲ့ဒါလူအချုပ်ချာဟာဒီနေ့အထိလည်းပဲရှိနေတယ်လို့ဒီလိုပြောလို့ရပါလား။ဒါလေးကိုပြန်လဲပြီးတော့အောက်မိတ်ဆိုင်အောင်ပေါ့နော်။နောက်တစ်ခါဘာသာတရားတွေပေါ်တယ်။အဲခင်ဗျားတို့လည်းရင်းနှီးကျင်းမှလည်းရင်းနှီးမယ်။ရင်းနှီးရောလည်းရင်းနှီးမယ်။ဟိန္ဒူဘာသာတရားဆိုပြီးတော့ ဟိန္ဒူတွေဆိုတော့ယင်းကြပါဘူး။နောက်တစ်ခါခရစ်ယာန်ဘာသာတရားဆိုခရစ်ယာန်ဘာသာဝင်နေဆိုယင်းကြပါဘူး။မွတ်စလင်ဘာသာတရားဆိုအဲ့ဒီမွတ်စလင်ဘာသာတရားဖြစ်ဖြစ်ခရစ်ယာန်ဘာသာတရားဖြစ်ဖြစ်ဟိန္ဒူဘာသာတရားဖြစ်ဖြစ်အဲ့ဒီဘာသာတရားတွေဟာလည်းပဲလူအချုပ်အခြာတရားတွေပါပဲလို့ဆိုတာ။အဲ့ဒီလူအချုပ်အခြာကိုဟိန္ဒူပညာရှင်ကြီးများဖြစ်တဲ့သူတွေအားဖြင့်ပြီးတော့ အာဟိန္ဒူဘာသာတရားဖြစ်နေဟိန္ဒူကနေပြီးတော့လူအချုပ်အခြာကိုပံ့ပိုးပေးတဲ့အနေအထားပြင်းနေဒီဆောက်လိုက်တော့ဟိန္ဒူဘာသာတရားဖြစ်ပါတော့။တကယ်တမ်းကတော့ဟိန္ဒူဘာသာတရားကလူအချုပ်အခြာတရားနဲ့ကင်းတယ်မဟုတ်ပါဘူး။လူအချုပ်အခြာတရားကိုပံ့ပိုးတဲ့အရာပါပဲလို့ပြောတော့နောက်ခရစ်ယာန်ဘာသာတရားမွတ်စလင်ဘာသာတရားတွေလည်းပဲဒီတိုင်းပါပဲ။ခရစ်ယာန်ဘာသာတရားဆိုတာလည်းလူအချုပ်အခြာတရားကိုပဲ
ိုတာကတော့ခရီးယံဘာသာတရားကပြီးချဘာသာတရားမဟုတ်ဘူးမွတ်စလင်ဘာသာတရားလည်းပြီးချဘာသာတရားမဟုတ်ဘူး
တကယ်တော့ဘာလဲလို့မေးလူချုပ်ချာတရားကိုပြောဆိုအောင်မြင်တဲ့အောင်မြင်အောင်ပြီးတဲ့ပြီးအောင်ဒီနိုင်ငံတော်ရဲ့တရားရုံးတွေကမနိုင်တဲ့ဟာကိုနိုင်ငံတော်ကတော့နိုင်ငံတော်ရဲ့တရားရုံးတွေကိုလှည့်စားပြီးတော့ကြော်လွန်နိုင်တဲ့လူတွေကိုဒါပိုက်စိတ်တက်ပြီးတော့ယူပြတဲ့တရားတွေကဘာသာတရားတွေပါပဲလို့ပြောနိုင်ငံတော်ရဲ့တရားရုံးတွေကိုတချို့ကြတော့လည်းပဲသူတို့ကလေဝဲလွန်းတဲ့အတွက်လူရည်လေလွန်းတဲ့အတွက်သူတို့ကလူရည်လေလုပ်ပြီးတော့နိုင်ငံတော်ရဲ့တရားရုံးကဖမ်းတာတော့ကိုသူတို့ကြော်လွန်နိုင်ရတယ်ဗျအဲဒါလိုကြော်လွန်နိုင်ပေမဲ့နိုင်ငံတော်ရဲ့အပြစ်ပေးတာကိုအချုပ်ချာကိုကြော်လွန်လို့အပြစ်ပေးတာကိုဘယ်လိုလုပ်တယ်လဲလို့ဆိုတဲ့အကြောတော့ကြော်လွန်နိုင်ပေမဲ့ဘာသာတရားတွေကနေဖမ်းလိုက်တယ်ဘာသာတရားတွေအတိဘယ်လိုဆုတ်လိုက်ကန်လိုက်တယ်လဲလို့ဆိုတဲ့ခါကျမင်းတို့ဒီဘဝမှာလွတ်မြောက်အောင်လုပ်နိုင်ပြီမယ်။နောက်ဘဝကြရင်တော့မင်းတို့ခံရပါလို့ဆိုတာမျိုးနဲ့ခရီးကလည်းလုပ်ပါတယ်။မွတ်စလင်ကလည်းအဲ့ဒီနေ့၎င်းပဲလုပ်ပါတယ်။ဟိန္ဒူကလည်းပဲအဲ့ဒီနေ့၎င်းပဲလုပ်ပါတယ်လို့ပြော။ဒီတော့ဒါဘာလုပ်တာလဲလို့မေးရင်အချုပ်ချာကိုထိသိမ့်တာပါပဲ။အဲ့တော့တရားဆိုတာဟာလူတွေရဲ့ဟန်ဒီထားတဲ့အချုပ်ချပါလို့ဒီလိုဆိုတာတော့အလုံးရှိရှိတည်းများတရားတွေဟာပေါ့နော်ဘာသာတရားဟိန္ဒူဘာသာတရားပဲဖြစ်ဖြစ်ခရစ်ယာန်ဘာသာတရားပဲဖြစ်ဖြစ်မွတ်စလင်ဘာသာတရားပဲဖြစ်ဖြစ်တကယ်ကတော့ဒါလူအချုပ်ချကိုထိကြောင်မှုအပိုင်းဆိုင်ရာရဲ့ဤစနစ်တရားဒါဟိန္ဒူကနေပေါ်လိုက်တဲ့ဤစနစ်ဖြစ်တော့ဟိန္ဒူဘာသာတရားဖြစ်သွားပြီတော့ဒီလူချုပ်ချာကိုထိမ့်သိမ့်ဖို့ရံအတွက်ခရိယံကနေပြီးတော့ထောက်ဆောင်လိုက်တဲ့စနစ်ဆိုတော့ခရိယံဘာသာတရားဖြစ်သွားပြီးတော့ဣသလင်ကနေပြီးတော့လူချုပ်ချာကိုထိမ့်ချောင်းတဲ့စနစ်ပေါ်လိုက်တဲ့အခါကျတော့ဒါမွတ်စလင်ဘာသာတရားလို့ဖြစ်သွားတော့ပဲတကယ်တော့မွတ်စလင်ဘာသာတရားဖြစ်ဖြစ်ခရိယံဘာသာတရားဖြစ်ဖြစ်ဟိန္ဒူဘာသာတရားဖြစ်ဖြစ်အဲ့ဒါတွေဟာလူချုပ်ချာကိုထိမ့်သိမ့်တဲ့ဟာတွေပါပဲနိုင်ငံတော်တရားရုံးလည်းတရားရုံးတွေကလည်းလူချုပ်ချာကိုထိမ့်သိမ့်တဲ့ဒါလုပ်ငန်းပါပဲလို့ပြောတာ။တကယ်တော့အဲ့ဒါတွေနဲ့ထိမ့်သိမ့်ကြလို့နိုင်ညရော်လားလူချုပ်ချာကိုလူတွေတကယ်ပဲဒါတော့ထိမ့်နေတဲ့အဖြစ်ရောက်သွားရော်လားလူချုပ်ချာလုံခြုံရော်လားလို့ဆိုတော့အဲခရိယံဘာသာနဲ့ထိမ့်ချုပ်လိုက်တဲ့အခါမှာခရိယံဘာသာနဲ့မထိမ့်ချုပ်တာတဲ့တော့လုံခြုံနေပေါ့အဲမလို့လေလုံးစုံတော့လူအချုပ်ချာမြဲမသွားဘူးလို့သူပြောတယ်။ခရိယဘာသာရဲ့စနစ်နဲ့ထိချုပ်လို့လေလူအချုပ်ချာမမြဲဘူး။မွတ်စလင်ဘာသာရဲ့စနစ်နဲ့လူအချုပ်ချာကိုထိချုပ်လို့လည်းပဲမမြဲဘူး။အိန္ဒူဘာသာရဲ့လူအချုပ်ချာထိချုပ်မှုနဲ့လည်းပဲအဲ့ဒီစနစ်နဲ့ထိချုပ်တာလည်းပဲလူအချုပ်ချာဖြစ်မြဲခိုင်သွားတယ်ဆိုတဲ့အဖြစ်မရှိဘူးလို့သူပြော။လူအချုပ်ချာเนี่ยထိချုပ်လို့မမြဲတဲ့အခါကျတော့ဒီလူတွေဘာဖြစ်ကြရတယ်လို့ဆိုတော့စိတ်ဝမ်းနေကွဲကြတော့ပေါ့အဲစိတ်ဝမ်းနေကွဲကြတယ်ဆိုတာဒါစိတ်ဝမ်းကွဲတာဆိုတာလည်းပဲလူတိုင်းခံစားနေကြတာပဲသိပါပါအဲသူများအိမ်နဲ့ကိုယ့်အိမ်နဲ့စိတ်ဝမ်းကွဲတာလောက်ကတော့မပြောနဲ့တော့ကိုယ့်အိမ်ဘင်းထဲမှာတော့စိတ်ဝမ်းကွဲပါလေကိုယ့်ရဲ့ချစ်လာပါကြီးရဲ့ဆိုပြီးကြလားနှစ်ယောက်ပေါင်းပြီးလက်ထပ်ပြီးလူသိရှိကြရှင်းမောက်ပါတို့အရင်လင်မယားဖြစ်နေထိုင်ကြမယ်ဆိုပြီးတော့လက်ထပ်ထားတဲ့လူတွေတော့မှစိတ်ဝမ်းကွဲကြတာပါပဲအဲအဲ့လိုစိတ်ဝမ်းအရင်လင်မယားတော့ကွဲသလိုကိုမွေးဖွားထားတဲ့သာသမီဆိုတာနဲ့လည်းပဲဒါစိတ်ဝမ်းကွဲကြတာပါပဲအဲဒီသာသမီတွေတည်းကညီကိုမောင်နှမချင်းအရင်ဆိုတဲ့တူတူချင်းလို့ဆိုတဲ့သူတွေလည်းပဲစိတ်ဝမ်းကွဲကြတာပါပဲလူတွေကအဲ့ဒီလိုစိတ်ဝမ်းကွဲတာဟာဘာကြောင့်လဲလို့မေးရင်အဲ့ဒီလူအချုပ်အချာနဲ့သက်လျင်ပါတယ်လို့ပြောရမယ်။အဲ့လေအဲ့ဒီလူအချုပ်အချာကိုဖောက်ဖျက်တာလူအချုပ်အချာကိုပြက်ပြားတာနဲ့ပတ်သက်ပါတယ်လို့ပြောရမယ်။အဲ့လူအချုပ်အချာကလည်းအဲ့ဒီလောက်ကြည်ပြောပါတယ်လို့ပြောရမှာပါဗျာ။အဲ့တော့အဲ့ဒီလူအချုပ်အချာနဲ့ပတ်သက်ပြီးတာလားကွဲကြပြဲကြတာဗျာ။တကယ်မိသားစုကလေးမာတာလားလို့မေးတော့မိသားစုကလေးမာတော့ကွဲပြဲနေမှာတော့မိသားစုမဟုတ်တဲ့အရာတွေမှာတော့မပြောနဲ့တော့ကွဲခြားပြဲကြတာပေါ့လို့ပြော
ဒါသူမဟုတ်တဲ့ဟာတွေကြွယ်ကြပြဲကြတယ်ဆိုတာနောက်ဆုံးပြီးတော့နိုင်ငံတော်ကြီးအထိနိုင်ငံတော်ချင်းချင်းနေလဲကြွယ်ကြပြဲကြတယ်ဟော။ဟောမင်းညာကလောက်တော့မှာပဲ။ဆီးရီးယားဆိုတဲ့နိုင်ငံမှာအဲ့ဒီဆီးရီးယားဆိုတဲ့နိုင်ငံရဲ့စစ်တပ်တွေကနေပြီးတော့ဒီအစိတ်ဘုံနေတဲ့ရဲချလို့မလို့အလူတွေလည်းများပြားတန်ရအထောက်ချီပြီးတော့တန်ရပြီးတော့အဲတည်ကြတာလည်းတည်ကြတယ်လို့ပြောပြရတယ်ဗျာအဲ့ဒါကိုအဲ့ဒီလိုလောကောင်းလားလူအချုပ်ချာကိုဖျက်ရကောင်းလားဆိုပြီးတော့ဂျာမန်သုံးနိုင်ငံဖြစ်တယ်အမေရိကန်နိုင်ငံရဲ့ပြင်သစ်နိုင်ငံရဲ့အင်္ဂလန်နိုင်ငံရဲ့အဲ့ဒီသုံးနိုင်ငံကနေညတော့ကဒူးကြီးတရားနဲ့ငါလုံးဆိုတာအဲ့ဒါနဲ့ထူတာလေဗျာဒါကြောင့်ဖြစ်ကြတာနော်ဒါလူအချုပ်ချာကိုဟုတ်ပြရာနေပြောကွဲချပြေးကြတာပေါ့လားဗျာဟုတ်ပါဘူးအဲ့လောက်ကလေးနဲ့ရရင်တော့တော်သေးရဲ့လို့ပြောရပါပဲဗျာနော်ဒါစီဆိုပြရတာရှားကဘာပြောဘာဆိုပြမဟုတ်တော့ပါလေခုကြောတာရှားလို့ပြောပါဒါရှားပဲလို့ပြောလို့ဆိုတယ်ဗျာဒါမကျေနပ်ဘူးတဲ့လူကြီးကော်စီခေါ်ပြီးဆိုတော့ပြောလို့လည်းကော်စီတော့ကြည့်ကြမယ်နေခါရောက်နေပြီပေါ့နော်ဒါလူအခြေခံဦးတွေကိုချိုးဖောက်တာလို့ပထမတော့ရာရှာကိုဆက်ကြည့်ရတယ်။ဒါကြမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူး။အေးမင်းတို့မဟုတ်ဘူးငါတို့ကချပါလေဆိုတော့ဒီလိုပဲခုနကချတဲ့သူတွေချလိုက်ပြီ။ချလိုက်တယ်ကြချလိုက်တဲ့သူတွေကိုလူခွင့်ချိုးဖောက်တယ်လို့ရာရှာပြန်ဆိုဆွဲပြန်ဗျာ။အဲ့တော့သူလိုလားတော့လူအချုပ်ချဆိုတာအလွန်တိမ်မွေ့တယ်နော်။လူအချုပ်ချဆိုတာအလွန်တိမ်မွေ့တာဖြစ်တဲ့အတွက်နိုင်ငံတော်ရဲ့တရားရုံးအနေနဲ့ပြည်ထောင်နေပေးပြီးထိန်းနေမရဘူး။မရဘူး။နိုင်ငံတော်ရဲ့အဥပဒေရုံးနေလောက်ပြီးတကလာပြည်ထောင်နေပေးပြီးထိ ंछ ုတ်တာမရလို့ဘာသာရေးတွေဖွဲ့ပြီးတကလာဘာသာရေးပညာရက်တွေနဲ့သူ့အချုပ်ချာကိုထိသိမ်းလည်းမရဘူးခရီးရလို့ထိသိမ်းလည်းမရဘူးမွတ်စလင်လို့ထိသိမ်းလည်းမရဘူးအဲဒူလို့ထိသိမ်းလည်းမရဘူးအဲဒါလို့မရတာဖြစ်တဲ့အတွက်လူတွေအခုလိုမျိုးတိုးတက်မှုကြီးတွေအကြီးအကျယ်ဖြစ်ကြတယ်ไอ้โดดแต่หมู่ยี้ฤดีเจဖြစ်တဲ့အတွက်လူတွေလည်းကောင်းကြပါတယ်ကောင်းကောင်းမှုကောင်းကျိုးတွေကိုခံစားကြရပါတော့เนาะဘာဖြစ်လို့လဲဆိုရင်တော့လူတွေရဲ့စူးစီးညီညာမှုကြောင့်ကောင်းကျိုးတွေဖြစ်တာเนาะလူတွေရဲ့စူးစီးညီညာမှုဆိုတာကတော့လူတွေဟာတယောက်ချင်းအနေနဲ့လူကဘလောက်မှဆုံးမထက်ဘူးဗျတယောက်ချင်းအနေနဲ့ဘလောက်မှဆုံးမထက်ပြင်မယ်လို့လည်းပဲအဲ့ဒီတယောက်ရဲ့အဆုံးလေးကိုတယောက်ကိုပြလိုက်ရင်နောက်တယောက်လည်းပဲအဆုံးလေးထက်ไอ้นอกเดียวกูปะไล่เลยนอกเดียวก็เลยอสนเลยแท้เนี่ยไอ้ตัวเนี่ยอสนแท้แต่ลูกนี่ตู้เนี่ยดีผิดล่ะอสนแท้แต่ลูกนี่ตู้เนี่ยดีผิดล่ะไอ้คราวเนี่ยดีอสนแท้แต่ลูกนี่ก็นี่พี่แล้วพออดงส่องดีซิพี่เสียดิกูพันนี้ไล่ตาจ้ะพันนี้ไล่ตาดีนี้ဖြင့်บลูหลอกอ๋องลูกเปล่าอย่ามะลูกยောက်แต่ที่อภิธีนี่แหละลูกเปล่าออกมาบลูหลอกอ๋อแล้วหลัวก็หลุดมาว่ะยูโดไม่ติတော့บลูหลอกอ๋องเปล่าอ่ะป่ะเนาะအဲ့တော့လူဇွန်နေတိတ်ထက်ပါတယ်ဒီလိုတိတ်ထက်တယ်လို့အဲ့ဒီလူသုံးနဲ့အသုံးဆောင်အရာတွေထက်တယ်လို့လူဖြက်စည်းတဲ့ဖြက်စည်းရတယ်ပဲပေါ်လိုက်တော့ချစ်ချင်းပြအဲ့ဘလောက်ထိပေါ်တော့ဆိုရင်ရှေးကတော့ဓာတ်လောက်လန်လောက်ပဲရှိတယ်နောက်ဓာတ်လောက်လန်လောက်ကနေပြီးတော့ဒူးလေးလောက်အထိရောက်တယ်ဒူးလေးလောက်ကနေပြီးတော့လေးလို့များတော့ပါဗျာများတွေလေးတွေနဲ့တိတ်တိုက်ကြတာဟုတ်လူတို့ကမတွေ့ဘူးတော့ပဲမလို့လည်းပဲဒီရုပ်ရှင်တွေလို့ဗီဒီယိုတွေလို့တက်မှာဆိုရင်တော့များတွေလေးတွေတိုက်ကြတာတွေကြောင့်လူတို့တွေ့ရတယ်ဗျ။အော်အဲ့ဒါကြီးကခင်းနောက်ကြကြခဲ့ပြီးကလာနောက်တော့တဏှတ်တွေအမြောက်တွေနဲ့တိုက်ကြတာဗျ။တဏှတ်တွေအမြောက်တွေနဲ့တိုက်ကြတာဆိုတာကြီးတစ်ချက်ထိုးရင်တစ်ချက်ပြစ်အဲအဲ့ဒါလိုတဏှတ်တွေနဲ့ပေါ့ဗျာ။တော့နောက်ပဲကြတော့ကြီးတစ်ချက်ထိုးရင်တစ်ချက်ပြစ်မဟုတ်တော့ပဲနဲ့ခလုတ်ကိုဆွဲထားလိုက်ရင်ကြီးမကုန်မချစ်ထွက်တဲ့တဏှတ်တွေပေါ်လာ။သဒ္ဒနာဆိုပြောတော့ဘာလို့ဆိုဆက်ဖြစ်သွားတဲ့သဏ္ဍာန်ဒီသဏ္ဍာန်ကြီးတာထွက်သွားတာကပဲနောက်သဏ္ဍာန်ကြီးတာမောက်ထိုးပြီးတာဖြစ်ပြီးတော့ဘလို့လျောက်ထွက်တာဖြစ်ပေါ့ဗျာအဲ့တော့ခစားလဲရောရောရောဆိုအကုန်လုံးပြစ်လိုက်နိုင်တယ်ဆိုတော့ဒါကတော့လူတွေတော်တော်ကိုသိအောင်လုပ်နိုင်ပြီလို့သူပြောမှာပေါ့နော်ခုတော့အဲ့ဒါလောက်ကနေကြော်ပြီးတကလားဘလို့သဒ္ဒနာတည်ဆက်အမြောက်ပြီးမျိုးမျိုးကြော်ပြီးတဲ့အခါကျတော့လုံးဝမမြုံမှန်းနိုင်တော့အောင်ကိုဖြစ်စီနိုင်တော့တဲ့ဟိုးအဝေးကြီးကနေပြီးလူတယောက်နဲ့လူတယောက်မှမပါပဲနဲ့ဒီလိုခတ်လို့ရတဲ့ဒုံးနေဆိုတော့ပေါ်လာ
哦，哎啦，来多少古老家伙了，偏西南那边比较多。哎，你等我带啦，买偏西家伙了没来？农民工是了，没有的，偏北些了，多还有了比较多。农民工啊嘞，独立的嘛，西米家，独立啊，干嘛子？等我这边比个，这边你啊，这个我多少那，那的面积，现在奶奶你他西里说不多，来那的呀，里面的有嘛的有不呢？等你啥了，刚刚现在奶奶你他西里的。ไอ้ดอเมริกันก็ตุ๊ดเดียวแค่อนุญูยะเลยแต่เดี๋ยวคาเรฮิโรชิมาหรือว่าลูกสาวนี่ก็ตั้วไปตะลุงนะลุงหลอกเลยอนุญูฉายะตะคาเรญาบะๆหมอกไปต่อมาพี่ถูกแล้วเล่นเหี่ยวไล่จ๋านะครับเนาะอีอนุญูน่ะไม่ฉะหูรู้สึกเลยเว้ยพวกเราก็เลยเว้ยอัญญาจิตีจ๋าออกมาตุ๊ยเยยันดูฤดูก็เลยตุ๊อัญญาจิตาออกมาพวกเราได้ดีแล้วอัญญาจิตีได้กูตีจ๋าออกมาအခုတော့အနုယူဘုံချလို့သိတဲ့ဟာလောက်နေတေချတာဖြစ်သွားတော့အဲ့ဒီအနုယူဘုံရဲ့နာမည်ကဘယ်လိုခေါ်လဲဆိုတော့စမောလ်လို့ခေါ်တယ်ပါလေတူတယ်တေးသေးလေးလို့သူတို့အထိပယ်ရတယ်လို့ပြောမှာပေါ့နော်လိမ္မော်သီးလောက်ပဲရှိရဆိုတာတခါလေအဲ့ဒီလုံလုံနေရမလီတေးလိုက်တာတော့တောက်တော့လဲပေါ့အဲ့တော့ဆူလိုတာတော့ဖြင့်အဲ့လောက်ကလေးသေးသေးလေးနဲ့အများကြီးဖြည့်ဆည်းနိုင်တဲ့အဖြစ်ကိုရောက်အောင်လူတွေကလည်းတိုးတက်သွားကြပြီဆိုတော့အတော့ဆောင်နေတိုးတက်တယ်လို့အဖြစ်တရားလည်းပဲအများကြီးတိုးတက်တာဆိုတော့တိုးတက်တယ်လို့ဆိုပါတော့ဖြင့်ကောင်းတာတွေကြီးတယ်မကဘူးမကောင်းတာတွေလည်းတိုးတက်တယ်လို့သူပြောအောင်ပေါ့ဒါပါလဲလို့ဆိုရင်လူရဲ့အချုပ်ချာကိုဒီထိန်းလို့သိမ်းလို့မနိုင်လို့အဲလူရဲ့ဒီအစုတွေအစုနိုင်တယ်လို့ကွဲဖို့ရငါလည်းပဲအများကြီးဖြစ်ပြီးတော့ကွဲကြတယ်လို့ဆိုတဲ့အကြောင်းပေါ့နော်အာပြောစင်တော့လူလောကကိုလောကကိုမနှင်းကြတော့အကျုပ်ကမြင်အောင်တော်တော်လေးတော့ပြောခဲ့ကြာမြင်လဲမြင်ကြမယ်လို့ထင်ပါတယ်ဒါလေးတော့ပွားတော့ကြည့်ကြပါနော်ဘာဖြစ်လို့ဆိုတော့ငါတို့ဟာငါတို့ဟာငါတို့ယက်တည်နေတာမဟုတ်ဘူးပေါ့ငါတို့ဟာသူများတွေရဲ့ထောက်ပံ့မှုနဲ့ယက်တည်နေရတာပေါ့အဲဒီလိုပဲသူများတွေလည်းယက်တည်နိုင်အောင်အတွက်ငါတို့ကနေပြီးတော့ထောက်ပံ့ပေးနေရတဲ့အလုပ်ရင်းပြုနေရတယ်အဲ့တော့ကိုလှုပ်တာတိုင်းကိုလှုပ်တာတိုင်းဟာလောကကိုအလုပ်ကြီးပြုနေတာဆိုတဲ့အမြင်ပေါ်ပါလို့သူတို့ပြောရမှာပေါ့ဥပစေးဆရာလှုပ်လို့ဆေးလေးကုပေးလဲဒါလောကကိုဒါအလုပ်ကြီးပြုနေတာပဲကျောင်းဆရာဖြစ်လို့ကျောင်းလေးပြပေးလဲဒါလည်းလောကကိုအလုပ်ကြီးပြုနေတာပဲစိုက်ပျိုးရေးသမားဖြစ်လို့စိုက်ပျိုးနေလဲဒါလည်းလောကကိုအလုပ်ကြီးပြုနေတာပဲမွေးမြူရေးသမားဖြစ်လို့မွေးမြူနေလဲဒါလည်းလောကကိုအလုပ်ကြီးပြုနေတာပဲဒီလိုဖြစ်လို့ဈေးရောင်းလဲဒါလဲလောကကိုလှုပ်ကြွေးပြုတ်နေတာပဲဒီတော့ပြောမယ်ဆိုရင်အဲဒီလိုလူတိုင်းလူတိုင်းဟာလှုပ်ကြွေးပြုတ်ပြီးတော့နေကြရတာဖြစ်တဲ့အတွက်လောကသားတွေပြောမယ်ဆိုရင်တော့တိုးနဲ့တိုးဟာဆက်ဆက်နေတဲ့သူတွေအဲဒီလိုမျိုးများမြင်ပြီလို့ဆိုလို့ရှိရင်လောကမြင်ပြီလို့ဆိုလို့ရှိရင်လောကမြင်တဲ့အတွက်လောကကိုဘွားနေပြီးတော့မဖြစ်စည်းခြင်းလောကကိုပြုစုစောင့်ရှောက်ခြင်းပဲအဲ့ဒီစိတ်ဓာတ်မြင်သွားပြီလို့ဆိုလို့ရှိရင်အတော်ကြီးကိုတည်ငြိမ်သွားမယ်လို့ပြောခြင်းတယ်အခုလူတွေလောကကိုမမြင်ညာဘူးဗျလောကကိုမမြင်တာဘူးပဲလောကရဲ့ခုနစီကံကလနာပေါ့ဗျလောကဖြစ်အောင်တည်ကုန်ထားတဲ့လူလိုက်နာရမယ်စီကံကလနာတွေပေါ့လူလိုက်နာရမယ်စီကံကလနာဆိုတာလူအကျင့်ပြည့်နေပြီးတော့လူလက်မခံနိုင်ဘူးတောင်လက်မခံနိုင်တဲ့အကျင့်ပြည့်သူများအပေါ်မှာကိုလှုပ်တယ်ဆိုရင်ဟောသူများလည်းပြက်ကိုလည်းပြက်ပေါ့အဲအဲ့လိုမျိုးလို့ဆိုတော့ဒီလောကရဲ့တီတာတီဂျိုးလေးပေါ့လူတယောက်ချင်းတယောက်ချင်းကိုတီကုန်းပေးတဲ့ဂျိုးလေးဟာဒါအကျင့်သိက္ခာပဲဗျဒီအကျင့်သိက္ခာကိုဘယ်လိုချလိုက်တယ်လို့ဆိုတော့မင်းတို့ကပြောကြတယ်စာရိတ္တရဲ့ဝါရိတ္တရဲ့ ਨੇ အစောပိုင်းကပြောသလိုစာရိတ္တအပိုက်ဆိုင်ဟာဘာပြောလဲဆိုရင်တော့ငါလှုပ်နေတာဟာလောကအတွက်လှုပ်နေတာလို့တကယ်ကတော့လောကအတွက်လှုပ်နေတာအလုံးလုံးလို့အခရမယ်လို့ဆိုလဲအခကနောက်မှရတာအလုံးလုံးရတာကအရင်ပါဒါလို့ဆိုရင်အလုံးလုံးရတာကပဌာနာအခရရတာကသာမဉ္ညာဒါလို့ပြောရမှာဒီသာမဉ္ညာကိုပဌာနာထင်ပြီးတကလားငါလှုပ်တာဟာငါအခရဖို့အတွက်လှုပ်တာလို့ဆိုတာမျိုးဖြစ်တော့ဟောဒါလည်းသာရိတမဲ့သွားတယ်ပြောစို့ပြန်နော်အဲ့ဒီလိုမျိုးလို့သာရိတလည်းဒါလောကရဲ့ဒီယူပဲလို့ပြောကြတော့အဲနောက်တစ်ခုကတော့ဗာလဲလို့ဆိုရင်တော့ငါသူများအတ္တပတ္တဖဲနေတယ်သူများဥစ္စာမခိုးဲနေတယ်ငါခံရမှာဆိုရင်လို့
ငါကိုပြည့်တံပေးတာခံရမှာဆိုရင်လို့ငါမတတ်ဖဲနေတာငါမခိုးဝဲနေတာလို့မဖြစ်ရဘူးတကယ်တော့လောကကြီးရဲ့စောင့်ကြည့်ရမယ့်အရာဖြစ်လို့လောကကြီးမပြည့်စည်အောင်လို့ငါမတတ်တာငါမခိုးတာငါမလိမ့်တာအစရှိတဲ့ဟောဝရိတတွေကိုလည်းပဲဒီလိုလောကအမြင်ကလေးနဲ့လောကရဲ့ဒါတည်ကုန်းထားတဲ့ဒီရိုးဖြစ်တဲ့စိကံကလနာကိုတို့တို့မြင်အောင်ကြည့်ပေးကြပါလို့ဟောဒီလိုလေးပြောရမှာဗျာအဲ့ဒီလိုလေးများအမြင်ရှိနေပြီးပြီလို့ဆိုရင်အတော်ကြီးလောကမှာငြိမ်သက်သွားလိမ့်မယ်အဲငြိမ်သက်သွားလိမ့်မယ်ဆိုတာတကယ်ပဲအကုန်လုံးငြိမ်သွားမလားလို့ဆိုတော့ခဏပြောသလိုပဲလောကလူသားတဲ့မှာလည်းပဲတစ်ချိန်ကဒီမှားယွင်းတဲ့လောကရဲ့စီကျိုးကိုဖျက်တောက်တဲ့လောကရဲ့စီကျိုးကိုကျော်လွှားတဲ့စနစ်တစ်ခုဟာကိုယ်စီမှာမျိုးဖြစ်နေဝင်နေတာခံရရင်တော့လူလည်းမတတ်နိုင်ဖြစ်လိမ့်မယ်လူဖျက်မှာပဲလောကရဲ့စီကျိုးကိုပဲဖျက်မှာပဲအဲ့လိုဖျက်ရင်လောကကလည်းပဲသူဖျက်တာလေးကနည်းရင်နည်းသလောက်ပြတ်ထွက်သွားမှာပဲသူဖျက်တာကများရင်လည်းများသလောက်လောကကလည်းပြတ်တောက်ကုန်မှာပဲပြတ်တောက်ကုန်လို့တကယ်များအကုန်လုံးလောကကြီးများတသည်ကျဲသွားရင်တော့လူတွေတော့အဲလေးမထောက်သွားရတဲ့ဖြစ်စီကိုပြန်ရောက်သွားမှာပဲဗျာဒိဋ္ဌာလောကတဲ့ပြန်ရောက်သွားမှာလို့ဒီလိုဆိုလိုတာပေါ့ဗျာအဲ့တော့အဲ့လိုမဖြစ်ရလေအောင်ဘာသာတရားတွေကထွေမြင်မဲ့လေဘာသာတရားတွေလည်းပဲမနိုင်ရဘူးဗျာဒီကဲမှာကျုပ်တို့ဗုဒ္ဓတရားသာမယ်ဗုဒ္ဓကလည်းလွန်ခဲ့တဲ့2500လောက်ကဆိုတော့လောကကြီးပေါ်ပြီးနောက်9500လောက်အကြာလို့ဒီလိုမျိုးလို့ယုတ်ကတာတင်ချတတ်ရောင်းမထင်ဘူးလားလောကကြီးပေါ်ပြီးနောက်ဒီလောကရဲ့ကိုမပြည့်စည်အောင်ပြင်သုံးကြရမယ်လောကရဲ့စီကံကလနာတွေဖြစ်တဲ့အချုပ်ချာကိုဒီအချုပ်ချာပေါ်ပြီးနောက်နေပေါင်း9500လောက်ကြာတဲ့အခါမှာဒါတော့တိတိကျကျပြောတယ်လို့တော့မမှတ်ပေးကြနဲ့တော့သမိုင်းမှာကျတို့လည်းပဲပြောရမှာပြောလိုက်တာတော့ဖြင့်ဘယ်သဘောပြောလိုက်တာပေါ့ဗျာအဲ့တော့ဘယ်သဘောပြောလိုက်လို့ရှိရင်လူသမိုင်းစပေါ်လာတာက1000ဆိုလို့ရှိရင်အဲ့1000ရဲ့4ဘုံ3ဘုံလောက်4ဘုံ3ဘုံလောက်ကြာမှာကျုပ်တို့ဘုရားဗျာကလည်းပဲတစ်ခါသူလဲစနစ်ထွင်မှာပေါ့အဲ့သူလဲစနစ်ထွင်မှာဆိုတာအဲ့ဒီခြေကြမှာသူ့ဘာသာပေါ်လာမှာလို့တို့ဆိုလို့တော့ပါအဲလောကကြီးရဲ့အချုပ်ချာပေါ်လာပြီးတဲ့နောက်အချုပ်ချာကိုဖန်တီးပြီးတဲ့နောက်အဲနှစ်ပေါင်းအခွန်1500လောက်ရှိတဲ့အခါမှာပါအဲကျုပ်တို့ဘုရားပေါ်လာကျုပ်တို့ဘုရားဘယ်လိုလုပ်ပေါ်လာတာလဲလဲနည်းနည်းပြောမယ်ဒါဒီကနေ့ပြောရမယ်စကားချက်ဒီကိုရောက်ပြီလို့ပြောပါပါမှန်ပါဗျာကျုပ်တို့ဘုရားဘုရားကသူလည်းတိုင်းပြည်လေးတစ်ပြည်အိန္ဒိယနိုင်ငံရဲ့တိုင်းပြည်လေးတစ်ပြည်မှာသူအုပ်ချုပ်ပြီးတော့အိမ်ရှင်မင်းဖြစ်နေမင်းလုပ်နေရတယ်။သူကအသက်16နှစ်ရှိတဲ့အခါကျတော့သူ့ကိုသူ့ရဲ့ဇနီးဖြစ်မဲ့သူနဲ့အိမ်ထောင်ချပေးခံရပြီလို့ဆိုတော့အိမ်ထောင်ချပေးခံရပြီဆိုရင်မဲသူ့လည်းပဲဒါအိမ်ရှင်ရသူပေးရမှာပေါ့။သူ့ဖေကသုဒ္ဓေါတနဆိုတာခင်ဗျားတို့သိကြပြီလားဖြစ်တယ်။အဲ့ဒီတော့ဒေါ်ရနာကနေပြီးတော့သူ့ကိုအိမ်ရှိရာထူပေးလိုက်ပြီလို့ဆိုတော့ကျုပ်တို့ရှေးခါကတည်တယ်လို့တော့မဟုတ်ဘူးရှေးခါကတည်တယ်လို့ဆိုရင်တော့ဘုရားဗျာခြေမွေးမီးမလောက်လက်မွေးမီးမလောက်ဆိုတဲ့အစားတွေရပါဗျာပြောရင်စင်တော့ဘာမှကိုမလုပ်ခဲနဲ့ကိုအကုန်လုံးပြည့်စုံနေတယ်လို့ဆိုတဲ့အနေအထားမျိုးကျုပ်တို့သိကြရတယ်ဗျာဒါလည်းကျုပ်တို့ကကျုပ်တို့ရဲ့ဘုရားဗျာရဲ့အလောင်းနေရာကိုဂုဏ်ပြုတဲ့အနေနဲ့သိကြတာဖြစ်တဲ့အတွက်ဒီလိုပဲဒီရပါဘောလို့ပြောရမှာပေါ့တကယ်လူအသည့်နဲ့ကျုပ်တို့ရိုးရိုးဒီအရိယာအသည့်နဲ့ရိုးရိုးလေးကြည့်လိုက်တဲ့ဆင်သူ့ရာသူကအိရှိမင်းပဲအိရှိမင်းဆိုတာအိရှိမင်းအလုပ်လုပ်ရမှာပေါ့အိရှိမင်းအလုပ်လုပ်ရအိရှိရာသူရထားတယ်ဆိုအိရှိအလုပ်လုပ်ရမှာပဲရာသူဆိုတာကအလုပ်ရဲ့နာမည်ပဲရာသူဆိုတာအခွင့်အရေးရဲ့နာမည်မဟုတ်ဘူးလို့အခုနိုင်ငံတော်ရဲ့တပ်ဖွဲ့ကပုဂ္ဂိုလ်တော်သူ့ဆိုတာဂတိဂတိပြောပြောနေတဲ့တကားပဲဗျာရာဓုဆိုတာတော့တာခံစားမှုရဲ့ဒါနာမည်မဟုတ်ဘူးအလုပ်ရဲ့နာမည်ပေါ့ဗျာအဲလိုဆိုတော့ခုနအိရှိမင်းဆိုတာလည်းပဲရာဓုကအလုပ်ရဲ့နာမည်ပဲအလုပ်ရဲ့နာမည်ဆိုတော့သူအလုပ်လုပ်ရမယ်သူဘာတွေလုပ်ရမလဲလို့ဆိုရင်တော့
有种军事包啊，先几笔表来的看法了，怕表我们的钱。哎，谁说的啊？奥哥，奥哥，别在那里披露，这也是人家的，人家的，没必要披露出去。都有，那里的也偷啊，要了嘛，包呀，要了都收下不下来没？他那边的老公，他们说呢，这样都去救了，表阿妹，我都不留了啊，哎。那我留的苦啊，那边先都去救了，都叫我们。这个路都在比，不像那个年代，比如拉药多噶啦路，这个年轻啊路，老百姓都带啊，带的看嘛，都啊物资就偏呢，一般看过比带啊没，地路那路稀罕的，地路那路噶嘞，奶奶奶奶，伊里的混搭了，好苦了，要嘛不，那时候伊里的混搭几乎都产的呀，产的也嘛不，那时候都慢慢没路啊的都好苦。就都偏啊，爸妈过的看来没老苦的，那个来爸妈做么事？那个来爸妈做么事？一路你谈用口苦，谁看看了一路不要不要，就都对着他说你细的不，就爸妈那不点个呀不路的表的，点么呢？他得读出来了，几股么事啊？一路写的对，都不点么呢？你到都表家来的啊，路啊吧，路那吧，说你表了。但是都有没没嘛，当大嘞，看见咯，都有没没嘛也没嘛的个，还是表来不压嘛嘞。哎，罗都啊，你比如雷电摩机就得出来，就是不打完了嘛，有呀嘛，表来看见。这个罗打皮好嘞嘛，把它磨薄。雷电摩就得出来，看嘞，都啊，你比如雷劈劈的出来，就是这个他。哎，他嘞，没好奶奶呀，一出来表好没？雷的苦嘞，哎，明天真太皮皮来。伢出大的过，伢出到脑子卡嘞，哎，累我嘛，脑子伢的先点，伢的先点，比如脑子别来个，我现在别多嘞，伢也偏我多嘛，偏伢一伢出大的表现了，那他徒弟啊，伢也偏我，伢脑子别来的，徒弟啊，伢来呗，多比嘛你嘞，哎，说伢吃饱伢多别来的，他的伢办公你批多嘞，谁也出的伢也。我那个出的伢也五万多大币嘛，买了是哦。他一下罗边，屁股没屁奶也没，他一下就不要叫我了。那我讲说来检查几下完了，几下出多的下了，几下面弄点多好。那个出的下了，那个面弄点多了，几下面弄，不要我了，别人老爸不都不要好呢？他话说不要老奶奶呗，他话我那路几下了，老牛讲我话，伢出来了呗，老爹嘛来的，爷爷牛爷。干啊！聊白皮嘛不？有的顾客眼里呢多啊嘞，白皮肉、白肉出来，咱那地道往老皮上来好。苗地方里主要找嘛呗，反正买没皮的了，买细皮的了，买冬天皮的了，老皮啊呀。顾邻居啊，你说的呀，白皮皮肉多，哦，那皮到的那，就是那帮些到那里头去呢，到你这边嘛，带他嘞，那皮皮够看嘞，皮嘞，都也，买了皮的包谷。哎，你面板工人呢？不多来打喽，出来没有听？哎，就这些朋友们嘛，表他的我呀。哎，那嘞，就都偏好喽，年来的看，出来就多了，没白来乌打好的嘞，出来就是来看下了吧？喏，哎，那嘞，哎，路来看来打嘞，就都路阿些呢，我得看，不能来打看下了喽，表他乌打呀。不能表呀。一打嘞没回呢，一打嘞没回呢，一打路表嘞，表他我就多嘞。后头一路考验比较那个，有的来六二来骗你了，不喏？还有人来表我啊，比过来连点了表了，我们西也表了的，北平有伢那边啊，有后头。北平有伢的，我们六六岁喏，俺是干哪样表的？俺是干哪样表了嘞？有的那的表了龙头，多少多？李三木、棉奴木，第三名是李三木、棉奴木，最赞的表来打了说。一点毛都没有呀！一点毛没有，没有没路嘞，没有得下一批的嘞，多干了，别干了，老忙了。老忙了，不要，那叫那没有，就说哦，后背后马后背马背后背马背路哎，就说你不要看家伙，喏，后头后头路都没路的了，喏，后马坡后马坡是还没有老背来看一下了，那就说路基本上能跑步，来看他能跑步了，不要叫我多少，那是路跑呀。哎，就都葡萄皮啊，说我们西边多了，葡萄皮也老了呀，好呀，葡萄皮也不好对吧？
ဘုရားဗျာရဲ့အလောင်းလျာအသွမ်းမရှိဘူးလို့ပြောချတာကိုကြော်လွားဖို့ရန်အတွက်ခုနလိုလေးတင်ခန်းကြီးလုပ်တယ်ဆိုတာလို့ပြောတာပေါ့ရှင်မတင်ပါတော့ဇက်ကသွားတယ်နော်လေးတင်ခန်းဆိုတော့လေးတော့တင်ခန်းတော့မကြည့်ဘူးဟုတ်တယ်သားဖွားကန်းတော့ကြည့်ဦးတယ်ဆင်းတယ်ကျော်ဟုတ်တယ်ဘာလို့လဲတော့အဲသူ့ရဲ့ယုံကြီးတဲ့သူတပင်တစ်ဆိုပြီးညဝက်စနစ်တပင်တစ်ဆိုတော့ကတော့ကြည့်ကိုကြည့်မှဖြစ်မှာပါတယ်တော့သူကသွားကြည့်ပဲအဲသွားကြည့်ရောအဲ့ဒီပွဲပဲကြည့်ဦးရတယ်ကျော်လို့ရတာပြောမစင်တော့လဲသူဟာလည်းခုယုံကလည်းသိကောင်းတာတော့မဟုတ်ဘူးပြခုံတယ်လည်းပဲလမ်းလမ်းပြီးထွက်သွားတာမျိုးဆိုတော့အဲအဲ့လိုဖြစ်တယ်ပေါ့ဒါအဲတော့အဲရှင်မဦးတင်မတော်ကတာဘူးတယ်ပေါ့ဒီလေးတင်ကသူကသူကတော့သူလည်းပဲဘုဒ္ဓဝင်ကပြောတဲ့အတိုင်းသူတားရေးဆရာလည်းရေးပေးတာဆိုတော့လည်းပဲသူလည်းအဲ့လိုကရတာပေါ့ဗျာသူကအမှုပညာတွေပဲကိုးတာပဲဘုလိုလားတော့ပြန်တကယ်သိဒ္ဓထအလုံးလို့အောင်ပါကခုနလိုပဲတရားစီရင်ရမယ်ခက်ခက်ခဲခဲနဲ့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 အောက်မှာအောက်ယုံနေရမပြတ်တဲ့ဟာပေါ့မြို့နယ်ယုံကြည်ရွာယုံနေရမပြတ်တဲ့ဟာဖြစ်မှာပေါ့အဲ့လိုတရားစီရင်ရတော့သူစီရင်လိုက်တဲ့တရားတွေဟာအဲ့လိုပဲပြီးပြီးတော့သွားပြန်တယ်ပြပေးရမယ်ဟာသူပေးပေါ့ဒီတန်းရရမယ်ဟာသူရိုက်ပေါ့အဲ့ဒီလိုမျိုးလို့ဖြစ်ပြီမယ်ဒီသူတွေပဲနောက်တော့လဲသူ့ယုံကိုပြန်ရောက်လာတဲ့အဖြစ်ရှိမှာပဲဥပမာမိဘနဲ့သားသမီးကိုသားသမီးကထော်လောကန်လန်လှုပ်လို့သူ့ကိုမိဘကနှိမ့်သက်ညှဉ်းပန်းလှုပ်လို့စားရှိပြန်လဲပါမှာပေါ့အဲညီကောင်တို့မှာချင်းတောင်းမှလဲပဲတယောက်ကတယောက်ကိုခါတဲ့နင်းနင်းချေချေလှုပ်လို့စားရှိပြန်မခံနိုင်ညရာနေပြီးတော့ဖြစ်ကြတဲ့တရားယုံနေပြီတော့ဒါရီယာသူစီရင်ပြီးလေဆက်ဖြစ်နေမှာဆိုတဲ့ခါကြတော့ဒါခင်ဗျားတို့ကိုယ်တိုင်အရိယာစိတ်ဓာတ်ကလေးနဲ့စဉ်းစားကြည့်ကျုပ်ကိုယ်တိုင်လည်းအရိယာစိတ်ဓာတ်ကလေးနဲ့စဉ်းစားကြည့်ရတာမှာတော့ဟာလို့ငါစီရင်လိုက်တာလည်းပဲမပြီးပါလားမပြီးပါလားငါစီရင်လိုက်ပေမဲ့လည်းသူတို့ဖြင့်ပြန်ပြန်ပြီးတော့လုံနေကြလို့နောက်ထပ်ဒီယုံကိုလည်းပြန်ပြန်ပြီးရောက်လာတယ်ဆိုဟုတ်ပါလားဟောဒါလူလူစဉ်းစားလိုက်တဲ့အခါမြင်ရတယ်လူလူစဉ်းစားလိုက်တဲ့အခါမြင်ရတယ်ဆိုတာသူတို့အရိယလို့ဆိုတဲ့စကားကလူရဲ့စနစ်ပြအရိယဆိုတာကိုအရိယစနစ်ဆိုတာလူစနစ်လူကအဲ့ဒီအဖြစ်မှန်တိုင်းတွေးတာခေါ်တာအဖြစ်မှန်ရဲ့မှတ်တိုင်မပါပဲနဲ့တွေးတာခေါ်တာမရှိရဘူးလူဆိုတာအဖြစ်မှန်ရဲ့မှတ်တိုင်မပါပဲနဲ့ဒါတွေ့တာခေါ်တာပြောတာမြင်တာတွေလို့လို့ရှိရင်ဒါပြောမဆိုလွတ်သွားတာပဲလွတ်သွားတဲ့အတွက်လည်းပဲဒီလူလည်းပဲဒုက္ခရောက်တာပဲအဲ့တော့အဲ့ဒီလိုမျိုးလို့ဒုက္ခမရောက်အောင်အဖြစ်မှန်ရဲ့ဒါမှတ်တိုင်လေးတွေကိုစိုက်စိုက်ပြီးတလားတွေ့ရခေါ်ပါဗျာအခုလည်းပဲဒါကျွတ်တို့သိတတ်တာထိတန်းစည်းတဲ့ကြီးကိုသွတ်အောင်ပြီးကြလားတောထွက်သွားတယ်ဘာဖြစ်လို့တောထွက်တာလဲလို့နေတော့နွေကြီးလေးပါးမြင်လို့ ਨੇ ပြောနွေကြီးလေးပါးဆိုတာဘာတုံးလို့ဆိုတော့လူအူတဲ့လူနာတဲ့လူသေးတဲ့နောက်ယဟန်ပေါ့ဒီချက်လေးချက်ကိုသူမြင်တယ်လို့ကျုပ်တို့တစ်တစ်ခွားခွားကြီးပြောထားကြတယ်လူအူဆိုရင်အိုးယုံကြီးပေါ့ဗျာလူနာဆိုတော့လည်းပဲတကယ်ကိုနေမကောင်းထိုင်မသာဖြစ်နေပဲဒီလူမျိုးကလူနာကြီးပေါ့လူသေးဆိုတော့လည်းပဲဟုတ်တော့ပဲပွားတော့မလို့ဟောပြီးတော့နေနေပြီဖြစ်တော့အနေထားကြည့်လူတွေကြီးပေါ့ဗျာတကယ်တော့ကျုပ်တို့မြင်တာလည်းပဲတိတ်ကိုပဲညံ့လာတယ်လို့သူပြောအောင်ပေါ့အဲအဲ့ဒီလိုပဲကျုပ်တို့မြင်နေရတကယ်တော့လူအိုရာနာရာတီရာတော့ဖြင့်ဘာတိတ်ဟုတ်လိမ့်မှာတော့ပြောအောင်ပါဗျာတကယ်တော့လူဆိုတဲ့စကားပြန်လိုက်တာကလောကအောင်ပြန်လာပြီဗျာလောကကြီးအိုးနေတာနားနေတာသိနေတာသူမြင်တာပေါ့ဘာဖြစ်လို့မြင်တာတော့တရားစီရင်ရလို့မြင်တာဘာဖြစ်လို့ဒါတရားစီရင်တာ ਨੇ ဘာဖြစ်လို့မြင်ရလို့ဒီအမှုဆုံးဖြတ်ပြီးသားကလည်းဒီအမှုကလွတ်သွားပြီးဒီအမှု ਨੇ ပဲနောက်ပြန်ရောက်လာတာတွေလည်းသူကြုံပါလားဘယ်လိုကြုံတဲ့အခါကျတော့ဒီအမှုတွေစီရင်ရတာရဖြစ်ပြလည်းမပြပါလားလို့ဆိုပြီးညီးငွေတော့အဲ့လိုညီးငွေတော့လောကကြီးအိုးနေတယ်ဒီလူလောကကြီးနားနေတယ်ဒီလူလောကကြီးသေးနေတယ်လို့ဆိုတာမျိုးသူစိတ်တည်းဖြစ်တာပေါ့အဲ့ဒါလို့ဖြစ်တော့ဒါရီယာပြောမစင်တော့သူတရားရှာရာခြင်းရဲ့အကြောင်းနေဖြစ်လာတာအကြောင်းကိုပါဠိလိုကနိမိတ်တ
ပြောတာဆိုတော့အဲ့နိမိတ်တာကိုဗမာလိုမပြန်တော့ဝင်နေနမိတ်လိုပဲလုပ်လိုက်တာပေါ့နမိတ်ဆိုတော့ပဲအဲသူ့ဘာသာသူပဲစိတ်ထဲမှာထင်းလာတာလိုလိုနတ်ဒီကပဲပြတာလိုလိုနဲ့ဟောသူတို့ကလည်းပဲမှတ်ကြရရောဗျာတကယ်တမ်းကတော့နမိတ်ဆိုတာဟာတကယ်ဟိုနတ်ပြေကလို့ပြောရတဲ့နတ်ဒီကလာပြီးသူ့ပြတာမဟုတ်ဘူးပြောမစွေနတ်ဒီဆိုတာကဒီလူတွေပေါင်းလိုက်ယုံလိုက်တဲ့အခါမှာဒီပိဋကပဲဆိုကြပါစို့ဒီပိဋကကိုတစ်ခုဖြစ်နေပေါင်းလိုက်ပေါင်းကြည့်လို့ရတယ်ပေါ့တစ်ခုချင်းဖြစ်နေပေါင်းကြည့်လိုက်တော့ဒီပိဋကဟာသူပြောတဲ့စကားကိုစိတ်ဝင်စားရလားသူပြောတဲ့စကားကိုစိတ်ဝင်စားဘူးလားလို့ဒီလိုလေးစေဒါပိဋကအလုံးကိုပေါင်းကြည့်လိုက်တာအဲ့ဒါလိုပေါင်းကြည့်လိုက်တာကိုပြောမဖြစ်တော့အဲ့ဒါဒီပိဋကရဲ့အပေါင်းဆိုတာကြီးကအဲ့နတ်လို့ပြောနတ်ဆိုတာတယောက်ချင်းမဟုတ်ဘူးတယောက်ချင်းကနေပေါင်းပြီးဖြစ်ထွန်းလာတဲ့ဖြစ်ရပေါ့အဲအဲ့ဒီလိုမျိုးလို့ဟာလို့ကိုအဲနတ်မျက်စိပေါက်တဲ့သူမှကြည့်နိုင်တာပေါ့နော်ဆိုကြပါစို့အခုခေတ်နိုင်ငံရေးသမားတွေဆိုလို့ရှိရင်ဒီနိုင်ငံကြီးရဲ့ကောင်းနေတဲ့ဖြစ်ရဒီနိုင်ငံကြီးရဲ့မကောင်းနေတဲ့ဖြစ်ရဒီနိုင်ငံကြီးရဲ့တိုးတက်နေတဲ့ဖြစ်ရဒီနိုင်ငံကြီးရဲ့ဆုပ်ယုပ်နေတဲ့ဖြစ်ရကိုအဲဒီသမားတွေအဲ့လိုများများသိကြတယ်နော်ခေါင်းကျနေတဲ့တကယ်အမြင်ပေါက်နေတဲ့နိုင်ငံရေးသမားဆိုမြင်းကိုမြင်တယ်လို့ပြောအောင်နော်ဒါဆိုရင်သူလည်းနတ်မျက်စိပေါက်တာလို့ပဲပြောအောင်ဟုတ်ကဲ့နော်ဘုလိုလုံးသိတော့သူလည်းပဲဒီနိုင်ငံကြီးအကုန်လုံးကလူတွေကိုဖဲမြင်နေမှာလို့တယောက်ချင်းတယောက်ချင်းလို့ပဲသူမြင်မှာပေါ့မြင်မိမယ်လို့လည်းသူအမြင်ရှိနေပြီဆိုတော့အကုန်လုံးကိုသူချပြီးကြည့်လိုက်ပြီအဲ့နိုင်ငံရေးသမားတွေတောင်းမှလည်းပဲအဲ့ဒီလိုအမြင်လို့ပေါက်တယ်လို့ပဲကြာတော့အခုနကဒိဋ္ဌထဆိုတာလည်းပဲအဲ့ဒီအမြင်မျိုးပေါက်နေရပါပေါ့အဲ့ဒီအမြင်မျိုးပေါက်တဲ့အခါကျတော့ဒီလောကကြီးပြတ်နေပြီဟာလောကကြီးအိုးနေပြီနားနေပြီသေးနေပြီဘယ်လိုဆိုရင်ဒီအိုးအနာအသေးတွေနဲ့ခြံရံပြီးတကလားသူ့ကိုပြုစုယူရတခါနေကြဒီလောကအိုးကြီးကသူ့ကိုပြုစုနေတယ်ဒါကြီးကိုငါလက်ခံနေရတာငါလည်းအူကြီးဖြစ်မှာပေါ့ပြောမစင်တော့အယူတွေနှမ်းနေလို့ဖြစ်နေကြတဲ့သူတွေပဲဒီအယူတွေနှမ်းနေလို့ဖြစ်နေကြတဲ့သူတွေရဲ့အပြုစုကိုငါခံနေတယ်ဆိုရင်ငါလည်းအယူကြီးဖြစ်မှာပေါ့ငါလည်းအနှမ်းကြီးဖြစ်မှာပေါ့လို့စိတ်မပြတ်တော့ဘူးလားဗျာပြတ်ပါတော့ဗျာတကယ်အပြတ်တွေကိုမြင်နေရင်အဲ့ဒီအပြတ်တွေမြင်နေတော့ဒီအပြတ်တွေကသူ့ကိုပြုစုကြတာသူလည်းပဲဘယ်ရှက်တော့ရှက်ပဲလို့ပြောအော်ပါပါလေဒါလို့ဆိုတော့ဟာဒီလူတွေရဲ့အပြုအစုတွေခံနေမယ်ဗျာ။ဩငါတို့အပေါ်မှာအချုပ်ချာကိုထိမ့်ပေးဖို့တောင်းရှိတယ်။တောင်းအရှိဆုံးပုဂ္ဂိုလ်ကဖြစ်နေတယ်ငါတိုင်းပြီပါ။အရှိဆုံးပုဂ္ဂိုလ်ဖြစ်မယ်ငါမထိမ့်နိုင်ဘူးဒီအချုပ်ချာကို။ငါထိမ့်လို့လည်းဒီအချုပ်ချာမြဲမသွားဘူး။ဒါလို့ဆိုတော့မြဲမသွားဘဲနဲ့ငါတို့ရဲ့အချုပ်ချာကိုထိမ့်ပေးနေတဲ့လူကြီးလို့ဆိုတဲ့အခါကျတော့เออนาเสียเสียอยู่เว้ยงาเถิงน่ะหลุบไม่หลุบเว้ยเนี่ยไม่หลุบเว้ยเนี่ยเถิงนี่แหละเถิงนี่เลยรู้สุดแล้วก็จะรอเถิงเห็นลงออกมาป่ะไม่หลุบเว้ยเนี่ยเถิงนี่เลยรู้สุดแล้วก็จะรอตะแกหลูฤาโกเถิงไปနေได้หลูฤาดาวงท้านส่องနေได้ตูเนี่ยไม่ตูတော့อูกุฎาวงโหหลูฤานี่หลุบไปออกด้วยตาเนี่ยอลุลุနေได้ตูเนี่ยเว้ยงาตูတော့แหละไอ้หลุงาแลตะแกเว้ยตรุเยปิสุยุยาหมู่โหขันญินลุดีลุลุနေအဲ့လိုမဟုတ်ဘူးသူတို့တာဝန်ကိုငါထမ်းညင်တယ်သူတို့တာဝန်ကိုငါထမ်းညင်ပေမဲ့တကယ်တော့သူတို့တာဝန်ကိုငါမထမ်းနိုင်ဘူးငါမထမ်းနိုင်ဘဲနဲ့ဆက်ပြီးတော့ငါသူတို့တာဝန်ကိုထမ်းတယ်လို့မျိုးလို့လုပ်နေရင်ငါတာဝန်ကိုသူတို့ထမ်းစီအောင်အတွက်လုပ်ပေးနေတယ်ဒါပဲတူရဲလို့မတွေးမိရတော့ဘူးလားတွေးမိရတော့တွေးမိရပါဘူးဗျာဒါပြောမစတော့စိတ်ကောင်းနှလုံးကောင်းရှိတဲ့သူအနေနဲ့ဆိုရင်တော့တွေးမိရပါလေဗျာပါပါဗျာဥပမာခင်ဗျားတို့ကဒီဒူလာနေရောက်နေစားရပါသေးစားကြပါသေးတော့စားရပါသေးတော့ဆိုပြီးခင်ဗျားတို့ရောက်တယ်အဲတကယ်ပဲခင်ဗျားတို့ဒီဒူလာကစားကောင်းရလားတောက်လို့ကောင်းရလားအစားရှိပြင်ရှိရမှာပေါ့အဲစားလို့လည်းတိတ်တော့အကျိုးမဖြစ်တော့ဘူးအညိုးတွေဖြစ်နေအနှမ်းတွေဖြစ်နေပြီဘိုးကိုက်လောက်ကိုက်တွေဖြစ်နေပြီဆိုရင်အင်းငါဒီကောင်းနေဆိုပြီးတို့ကတော့ဝယ်ပြီးတော့သွားကြတာပဲဒါပေမဲ့သူတို့တော့အကျိုးများလောက်ဘူးလို့ဆိုလို့ရှိရင်ခင်ဗျားတို့အဲ့ဒီတတိဝလာရောင်းတဲ့သူတယောက်အနေနဲ့သူတို့ကိုတတိဝလာနေစားစီခြင်းနဲ့စိတ်ဓာတ်နဲ့ရောင်းနေတာဆိုရင်ခင်ဗျားတို့ဆက်ရောင်းမှာမလားရောင်းမှာပါဗျာမရောင်းဘူးဘာဖြစ်လို့လဲဆိုတော့ကိုယ့်တတိဝလာကိုသူတို့ကိုစားစီခြင်းလို့ကိုရောင်းနေဆိုရင်
ကိုယ်တည်ဒီဝလာငါစားဖို့အတွက်တောင်းမှာကောင်းတဲ့အနေထားမရောက်တော့ဘူးဆိုရင်ရောင်းမှာလည်းရှက်စရာကြီးပေါ့အဲသူရဖို့ကလေးပဲမီးနေရင်ကတော့ဘိုလ်လူလေးပါတီလူလေးထေးပေါ့ဗျာနည်းနည်းလေးဘိုးထိုးထားတဲ့နေရာဆိုရင်အဲကတိတ်လေးကပ်ပေါ့ဗျာဘိုးထိုးထားတာမရောက်ဗျာဟောအဲ့လိုမျိုးလုပ်ပြီးရောင်းမှာနော်ကျပါ့ဗျာရှက်စရာကြီးပေါ့ဒါမှဒါလေးတွေမဟုတ်ပါဘူးအားလုံးဒီလိုပါပဲနော်ตู้ด้วยหลุดล่ะกูด้วยหลุดล่ะเขาท้าวจิอ่ะเนาะครับโลกด้วยหลุดล่ะส่วนโลกกูหลุดล่ะปีมะขึ้นเลยโลกกูหลุดล่ะกูไม่มีเว้เนี่ยคือเช่นอ่ะတော့ဖြင့်กูด้วยหลุดนี่ล่ะเว้ยกูด้วยหลุดนี่เลยส่วนเนี่ยโลกกูดูเผ็ดนี่ล่ะรู้ไม่รู้ပြောอ่ะครับกูจุดุเยไตฏฐะหลุดคือกูดูพยาเอาขึ้นในปุพพะอ่ะโลกกูตู้ไสขันยากูด้วยตู้ซี้ใสนี่ยัดชีผู้อย่างด้วย โลกะကိုအလုတ်ကျွေးပြုနေတာမဟုတ်ဘူးတကယ်တော့လောကကြီးကောင်းလာဖို့ရံအတွက်အလုတ်ကျွေးပြုနေတာဆိုတော့သူကစည်းစိမ်မဲ့လို့လောကကြီးအလုတ်ကျွေးပြုနေတာမဟုတ်တော့ကိုလုတ်ကျွေးတာကလောကကိုကောင်းမလာသေးဘူးအချုပ်ချာကိုခိုင်းမလာသေးဘူးအချုပ်ချာကိုမြဲမလာသေးဘူးလို့ဆိုတဲ့အခါကျတော့သူရှက်မှာတော့ပြောပါဗျာရှက်တော့ဘာဖြစ်မှာလို့ဆိုတော့လူရဲ့အုတ်ကတ်လို့ဆိုတဲ့လူအကြီးဆုံးသူတိုင်းပြည်မှာဆိုလူ
ုံးတဝန်ကြီးကိုတော့မာသူကနေပြီးတော့ခရပြစ်ချထားခဲ့ခြင်းဟုတ်တာပေါ့ကိုလုံးတာမဟုတ်ဘူးလို့ဆိုလို့ရှိရင်မဟုတ်မှန်းသိရတာနဲ့လုံနေတယ်လို့ဆိုရင်ကိုလုံးတာကလောကဘာမှအကျိုးမရှိဘူးလို့ဆိုလို့ရှိရင်အကျိုးမရှိတဲ့လုပ်ငန်းကြီးကိုလုံနေတယ်ဆိုတာဘယ်လောက်ရှက်စရာကောင်းမလဲဗျာနော်တမန်ပါဗျာအဲ့လိုဆိုတော့သူကအဲ့ဒါကြီးကိုပြစ်တော့တာဗျာအဲ့ဒါကြီးကိုပြစ်တော့ကဲမဖြစ်ဘူးကွာပေါ့ဒီလူအိုလူနာလူသေးတွေဟိုတော့ဖြင့်မအိုးအောင်မနာအောင်မသေးအောင်ဆိုလို့ရှိရင်သူတို့ကိုကြနာကြတည်ကြတာဟာသူတို့လူအိုကြီးတွေလိုပါမအားမရှိအင်မရှိဖြစ်နေတာဟာသူတို့သိခါမရှိဘူးအဲသူတို့တွေလူနာကြီးလိုမလုံနိုင်မရှားနိုင်နဲ့ဖြစ်နေတာဟာတကယ်တော့သူပ္ပတာသူဓမ္မတာရဖြစ်နေတာမဟုတ်ဘူးသူတို့သိခါမရှိဘူးသူတို့တွေအတက်မဝင်တော့ပဲမရှိမတန်နဲ့ဖြစ်နေတာဟာသေးနေတာပေါ့ဗျာသူတို့သိခါမရှိဘူးတကယ်တော့သူတို့သာသိခါရှိခဲ့ရင်တကယ်သူတို့အတက်မဝင်တာလည်းမဖြစ်ဘူးအဲလူနာကြီးလို့တခါတည်းကိုမလုံနိုင်မရှက်နိုင်လည်းမဖြစ်ဘူးလူအိုကြီးလို့အမတန်လေးလေးပင်ပင်နဲ့ထုတ်ရှားနေရတာလည်းမဖြစ်ဘူးဒါလို့ဆိုရင်ဒီလူတွေရဲ့အချုပ်အခြာကိုမြဲအောင်အတွက်อ่าสนิทใช่อ๋อดูอเมียนเนาะดูไอ้ติโลမျိုးโลเมียนได้ขาจ้ะတော့ဒီสนิทကဒီတိုင်းๆกันชาလို့ဖြစ်ဘူးဒီสนิทကဒီလူတွေထဲမှာငါနေနေလို့ကတော့ဒီสนิทမတွေ့နိုင်ဘူးဒီလူတွေကဖောက်ပြန်တယ်တခါတည်းကိုယ်တဲ့လူကကိုယ်ဆိုးတဲ့လူကဆိုးတတ်တဲ့လူကတတ်ဖြတ်တဲ့လူကဖြတ်တယ်ဆိုတော့ကောက်ပြီဒီလိုဆိုရင်ငါဘာလုပ်မလဲလို့ဖြစ်ဒီလူတွေเนี่ยရှောင်ပါဒီလူတွေနဲ့ရှောင်ပြီးတော့ဒီအတွေးခေါ်ကိုညှင်ပါဆိုပြီးတော့သူအဲ့ဒါလိုရှောင်တဲ့အတွေးခေါ်ပြင့်တဲ့လူကဘာရှိလို့ဒီတော့ယဟန်ရှိတာဗျအဲ့တော့ယဟန်ဆိုတာလေးလဲအခုခေတ်ဘုန်းကြီးလိုမျိုးသွားပြီးတော့မမှတ်နဲ့ယဟန်ဆိုတာရှေးခါကလူလောကရဲ့အပြစ်ပင်တာဘာလဲလဲယဟန်ဆိုတာလူလောကရဲ့အပြစ်ပင်တာဗျာလူလောကရဲ့အပြစ်ပင်ခံတာယဟန်ပဲဗျလူလောကကသူ့ကိုလူစည်းမသွင်းဘူးအဘနာလောကအပြင်ဘက်ကိုသူထွက်နေရတာ။ဘာဖြစ်လို့လို့မဆိုဆိုလို့ရှိရဲ့မင်းစိုးရာသာတွေကိုယ်တိုင်ကကိုကတကယ်လို့ယဟမလုံးလို့ရှိရဲ့ဒါအိထောင်တို့ဘာလို့လုံနေသူ့ကြုံလဲသူ့ကြေးပဲအဲတကယ်လို့ပါယဟမလုံးလို့အဲသူ့အလုံးတစ်ခုရှင်ပြင်းရဲ့အလုံးတစ်ခုလုံတယ်ဆိုရင်ရှင်ပြင်းရဲ့ကြေးကြုံတယ်တကယ်လို့ရှင်ပြင်းကြေးကြုံအဖြစ်ကလူပြင်းထဲမှာမဝင်ခြင်းဘူးဆိုရင်တော်ရဲထွက်နေကိုယ်ကတော့အဲ့လိုပဲဒီကလေးပါလေးရောက်ပြီးတကလားနေအဲအဲ့လိုနဲ့စားတဲ့အခါမှလည်းတိဝလာနှုတ်ပါတော့စာချွေးချပြီးစားဒါမှမဟုတ်လို့ရှိရင်လူပြေမှာသွားပြီးလူတွေကသေးသမျှနဲ့စားအဲလူတွေဒီကိုတောင်းရန်စားဒါလို့ဆိုတော့ तू ကလူမှုကိစ္စတွေနဲ့အကုန်လုံးလွတ်နေတဲ့သူပေါ့ဗျာအဲအဲ့ဒါကိုလောက်ရမယ်လို့ဆိုတာဟာမျိုးပဲလဲရှိခဲ့တာဆိုတော့ तू ယဟန်နဲ့မြင်တယ်ဒါယဟန်လို့ပဲဒါယဟန်လို့ရင်စားရေးကြောက်ကြနေရေးကြောက်ကြကျော်သောဂိတ်တိရှိပြီးကြောင်းကြ။ဘာကြောင်းကြမှမရှိဘူး။
ဘာကြောင့်ကြမှာမရှိတဲ့အတွက်အေးအေးဆေးဆေးဒါတွေးနိုင်လိမ့်မယ်အေးအေးဆေးဆေးဒါမျှော်မြင်နိုင်လိမ့်မယ်ဆိုတော့သူရဟန်းကိုလည်းပဲနမိတ်တစ်ခုဖြစ်တယ်တရားရှာခြင်းအကြောင်းနမိတ်တော့မှန်ပါဗျာနမိတ်လို့ပြောလိုက်တဲ့အစားတရားရှာခြင်းအကြောင်း၄ချက်ရှိတာတဲ့ကဒါသဒ္ဒုထတစ်ချက်ပေါ့နော်လူလောကကြီးအိုးနေတာမြင်တာကတရားရှာခြင်းရဲ့ပထမတစ်ချက်နားနေတာမြင်တာကဒုတိယချက်သေးနေတဲ့လောကကြီးရဲ့အသက်တကယ်မသေးသေးပဲနဲ့သေးနေတာကိုပြောတာနော်မှန်ပါဗျာတကယ်သေးလို့သေးတဲ့ဟာကိုဒီနေ့ထည့်ပြောတာမဟုတ်ဘူးတကယ်လူတွေကတော့မသေးသေးဘူးမသေးသေးပဲလို့လဲသူ့ဘဝသေးနေဘာဘက်ကိုအရာဝင်အောင်ကိုမတတ်နိုင်တော့ဘူးလို့ဆက်ပြောတယ်အဲ့ဒီဟာကတတိယတစ်ချက်ပေါ့နော်တရားရှာခြင်းအကြောင်း၄ချက်ထဲကတတိယတစ်ချက်ယဟန်ဖြစ်မြင်တာကတော့ဒါယဟန်တဲ့သူ့တရားရှာခြင်းအကြောင်းရဲ့သဒ္ဒုထတစ်ချက်အဲ့ဒီသဒ္ဓတစ်ချက်ကိုမြင်တော့ကောင်းပြီဒီလိုဆိုတော့ဒါယဟန်လုတော့ယဟန်လုတော့မယ်လို့ဆိုရင်အဲ့ဒီယဟန်ဖြစ်ကခုခေတ်ဆိုရင်တော့တော်မြင့်မြတ်တယ်လို့ပြောချရရတယ်ဗျအတော်မြင့်မြတ်တယ်လို့ပြောချရလို့ဘုလို့ယဟန်ပေါင်းကိုတောင်းပါအဲ့ကနေပြီးတော့ခုနှစ်ရက်လောက်ဖြစ်ဖြစ်ထွက်ထွက်ပြီးဒီကလာဒုံလမလုတယ်ဆိုမျိုးလေးလုကြသေးတယ်နော်ဟုတ်ပါဘူးတကယ်တော့ယဟန်ဖြစ်ကလူမျက်စိနဲ့ကြည့်လိုက်တဲ့အခါမမြတ်ဘူးမမြတ်ဘူးလို့ဆိုတာညတယ်ဆိုရင်အစားကောင်းကောင်းလည်းစားရမှာပေါ့အဖို့ကောင်းကောင်းလည်းဝတ်ရမှာပေါ့အနေကောင်းကောင်းလည်းနေရမှာပေါ့အဲ့ဒီယဟန်လှုပ်လိုက်လို့ရှိရင်နေပြမရှိဘူးသူ့မှာဝတ်စရာလည်းမရှိဘူးစားစရာလည်းအာမခံချက်မရှိဘူးပြောမစင်တော့ကောင်းကောင်းဆိုတာဝေးရော့စားစရာရဖို့တောင်သူမလွယ်ဘူးလို့ပြောကြတယ်တွားပြီးတော့လူခံပြီးစားတယ်ဆိုသူတို့ကသကွယ်သမင်းပဲချက်တယ်ဆိုသကွယ်သမင်းလောင်းလိုက်ပါပြောင်းတမင်းချက်တယ်ဆိုပြောင်းတမင်းပဲလောင်းလိုက်ပါလူတမင်းစတမင်းချက်တယ်ဆိုလည်းလူတမင်းစတမင်းပဲလောင်းလိုက်ပါကဲဒီလိုဆိုရင်တော့သူများမစားခြင်းဆုံးအရာသူတို့ကစားရတယ်သူသူများမဝတ်ခြင်းဆုံးအရာကိုသူတို့ကဝတ်ရတယ်သူသူများမနေခြင်းဆုံးနေရာကိုသူတို့ကနေရတယ်သူကဲလူတည်းမနေကြဘူးလားဗျာမကြပါဘူးဗျာဘယင်ကနေပြီးတော့ရဟန်းလောက်ရမယ်ဆိုတာဆရာတို့စဉ်းစားကြည့်နော်ဘလောက်ပြန်ခက်မလဲဆိုတာเนาะပြပါမယ်လူထိတ်ဆုံးကနေပြီးတော့လူအောက်ဆုံးကိုရောက်တခါတည်းသူကနေဆင်းအဲ့လိုနဲ့သူရဟန်းလောက်တာအားဗျသူတို့ဒိဋ္ဌတာပေါ့เนาะရှင်းခါကတော့ရဟန်းလောက်တယ်ဆိုတာဟာသဘာဝတရားတွေကိုပဲလေ့လာမှာပေါ့ဗျာသဘာဝတရားတွေကိုပဲလေ့လာမှာဆိုတာသဘာဝတရားတွေကနှစ်မျိုးရှိတယ်ကောင်းတဲ့သဘာဝရှိတယ်ဆိုးတဲ့သဘာဝရှိတယ်ဆိုးတဲ့သဘာဝကဆိုးတယ်ဆိုးတယ်တတ်တယ်ဆက်တယ်လိမ့်တယ်ကောက်တယ်ဆိုတာတွေကဒါရီကတဘာဝတွေလို့မနေ့တနေ့ကလည်းပြောခဲ့တယ်တော့ပြပါပါဗျာအဲ့ဒါတွေကိုတဘာဝမဟုတ်ဘူးလို့မပတ်ကြနဲ့ဘာဖြစ်လို့လဲဆိုခိုးတယ်ဆိုတာလည်းခိုးရပါပဲဘာဖြစ်လို့လဲဆိုသူငတ်နေတယ်ဆိုရင်ဘယ်အငတ်ခံလို့ဖြစ်ပါမလို့ပေါ့နော်လူဟာကိုယ့်အသက်ကိုတော့အဆောက်ရှောက်ဆုံးပစ္စည်းပဲကိုယ့်အသက်နဲ့ဆက်လျင်လို့ဆောက်ရှောက်ဖို့ရမယ်ပစ္စည်းပစ္စည်းတွေရှာကြရတယ်အလုပ်ကနေလုပ်ကြရတယ်အမျိုးမျိုးပေါ့ဗျာသက်ရှိတိုင်းဟာသူ့ကိုယ်ကိုစောင့်ရှောက်ဖို့ရနံပါတ်1ပဲလက်ရှိတိုင်းအဲသူ့ကိုယ်ကိုစောင့်ရှောက်ဖို့ရနံပါတ်1ဆိုတာအ ਨੇ ဆုံးတိရွက်ပေါ်မှာတွားနေတဲ့ပိုးကောင်ကလေးအဲ့ဒီပိုးကောင်ကလေးကိုတို့ကြည့်ကြတော့တို့လဲဆိုရင် तू ကတုံ့ပြန်လိုက်တာတော့ဖြိုးဖြားပြတ်တခါရဲ့တုံ့ပြန်ရင်ဒါသူ့အသက်သူစောင့်ရှောက်တာပဲဗျဥပမာခွေးကောင်ရိုက်မယ်လို့လှုပ်ကြည့်တခါနဲ့ तू ကကြိုက်ပါပဲဗျပြုတ်လို့ဒါပါပဲလို့လဲဆိုသူ့အသက်စောင့်ရှောက်တာပဲပြုတ်တော့မွေကလူကိုကြိုက်တယ်ဆိုတာမွေကလူကိုမုန်းလို့ကြိုက်တာမဟုတ်ဘူးအဲသူ့ကိုမွေရနေမွေကိုလူကနေပြီးတော့အန္တရာယ်ပြုမှာကိုလူတွေလည်းမွေတွေ့တော့အန္တရာယ်လည်းပြုကြတာဗျာနော်အန္တရာယ်ပြုမှာကြောက်တဲ့ခါကျ तू ကရုပ်ကော तू ပြေးတာအောင်ပေါ့ဗျာလူကိုက်ထားတယ်ကိုက်ထားခဲ့တော့လူက तू အစိတ်တက်သွားပြီးကြလားအမွေပြေးဖို့ရအတွက်မလိုက်နိုင်ဘူးဖြစ်သွားတော့တာပေါ့အဲမွေလွတ်သွားတာပေါ့ဆိုလိုတာကတော့တတ္တဝါတွေဟာသူ့အတွက်ကိုထိပါတာတော့မခံနိုင်ဘူးပစ္စည်းဗျာမခံနိုင်ဆုံးပစ္စည်းဆိုတော့တကယ်ကာကွယ်ရတာလို့ပြောကြတယ်အဲအဲ့လိုမျိုးလို့ကာကွယ်ဖို့ရတဲ့အစားအစာတွေလည်းပဲဒီကနေ့ရှိရဲ့နှက်ဖြာကာဖို့ရအဲနောက်ဒီလသာရှိရဲ့နောက်လသာဖြစ်အောင်အဲဒီနေ့သာရှိရဲ့လည်းနောက်နေ့သာရှိအောင်ဆက်ရှိရဲ့ရုပ်တို့ဒါကိုယ့်အသက်ကာကွယ်ဖို့လုပ်နေကြတာတွေပဲလုပ်သမျှတွေဟာကိုယ့်အသက်ကာကွယ်ဖို့လုပ်နေကြတာပဲတကယ်တော့လောကကိုမမြင်တဲ့အခါကျကိုယ့်ကိုယ်ပဲမြင်တဲ့အခါကျပူပူပြီးတော့စုစုယုံယုံနဲ့ကိုကိုယ့်အသက်ကာကွယ်ဖို့လုပ်ကြရတာဗျာအဲအဲ့လိုမျိုးနဲ့ဒါသိဒ္ဓတ္ထဆိုလို့ရှိရင်အောက်ဆုံးအခြေအနေကိုရောက်သွားအောက်ဆုံးအခြေအနေရောက်သွားတဲ့အခါကျတော့မကောင်းမှု
ဒီလည်းပဲသဘာဝတွေပဲဒီမကောင်းတဲ့သဘာဝတွေကိုမြင်နေအောင်ကြည့်မကောင်းတဲ့သဘာဝတွေကိုမြင်နေအောင်ကြည့်လဲအာသူမကောင်းတဲ့သဘာဝရဲ့ဖြစ်ပုံပြက်ပုံကိုသူမသိဘူးကောင်းတဲ့သဘာဝတွေနာနာကြည့်ရပါပဲဆိုပြီးတလားအဲ့ဒီမကောင်းတဲ့သဘာဝတွေကလွတ်မြောက်အောင်ကောင်းတဲ့သဘာဝတွေကိုယူရှာတော့တာကောင်းတဲ့သဘာဝတွေကြည့်ရင်မကောင်းတဲ့သဘာဝတွေလွန်မြောက်နိုင်တဲ့အဖြစ်ကိုရောက်လိမ့်မယ်လို့သူတို့ရှိကလည်းပဲအစင်းလာပြောမယ်ဆိုတော့အခုခေတ်စကားနဲ့ပြောမယ်ဆိုဘိုင်းဆက်ပေါ့အဲ့ဒီဘိုင်းဆက်ကြီးကသူတို့ဒီကိုဝဲနေတာမကောင်းတဲ့သဘာဝတွေကိုကောင်းတဲ့သဘာဝတွေနဲ့တတ်ရမယ်ကောင်းတဲ့သဘာဝတွေကတတ်နိုင်တဲ့အဖြစ်အထိအစွန်းဖြတ်တဲ့ကောင်းတဲ့သဘာဝရရင်မကောင်းတဲ့သဘာဝတွေလူလောကတွေကတွေထွက်ခွာသွားရလိမ့်မယ်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ကောင်းတဲ့သဘာဝတွေဖြူးတယ်ဆိုပြီးတကလားဖြူးတာပေါ့ဗျာကောင်းတဲ့သဘာဝဆိုတာဘာလို့ဆိုတော့လူမှာတတ်ချင်တယ်ဖြတ်ချင်တယ်ခိုးချင်တယ်ဆိုးချင်တယ်ဟုတ်ပြီတတ်ချင်တာဖြတ်ချင်တာခိုးချင်တာဆိုးချင်တာကိုမလုပ်ခဲနေရမယ်နောက်ဆုံးပြိမလုပ်ခဲနေနိုင်အောင်ဆိုလို့ရှိရင်တတ်เสียဖြတ်เสียခိုးเสียဆိုးเสียအာယုံတွေကိုဒါရီဟာတတ်เสียအာယုံမဟုတ်ဘူးခိုးเสียအာယုံမဟုတ်ဘူးလိမ့်เสียအာယုံမဟုတ်ဘူးလို့မြင်အောင်ကြည့်ရတကယ်တော့လိမ့်เสียအာယုံဖြစ်နေတယ်လေးစရာအာယုံမဟုတ်အောင်ကြည့်တယ်ခါပါဘယ်လိုလုပ်ကြည့်မလဲခိုးစရာဖြစ်နေတယ်ခိုးစရာအာယုံမဟုတ်အောင်ဘယ်လိုလုပ်ကြည့်မလဲလို့ဆိုတော့အဲ့ဒီအာယုံကိုခိုးခြင်းစရာလိုခြင်းစရာမြင်နေရတဲ့အမြင်တွေကိုယ့်ရဲ့လိုခြင်းစရာမြင်နေရတဲ့အမြင်တွေကိုတစ်စိချင်းတစ်စိချင်းဖဲ့ရွက်ပြစ်ဖဲ့ရွက်ပြစ်တဲ့အခါကျတော့ကိုယ်ခိုးခြင်းစရာအာယုံကခိုးခြင်းစရာအာယုံမဟုတ်တော့ဖြစ်သွားတယ်တတ်ခြင်းစရာအာယုံကလည်းတတ်ခြင်းစရာအာယုံမဟုတ်တော့ဘူးဖြစ်သွားတယ်ဘာဖြစ်လို့လို့ဆိုရင်တော့အဲ့ဒီအာယုံကိုဖျက်ဆီးတာသူကနေပြီးအဲ့ဒီအာယုံကိုဖျက်ဆီးတာအဲ့ဒီအာယုံဖျက်ဆီးတဲ့စိတ်ဓာတ်မျိုးကိုသူမွေးတယ်ဆိုလိုတာတော့သဘာဝကိုသူဖျက်ဆီးပြစ်တယ်သဘာဝပဲသူကလည်းဘာသဘာဝလို့ပြောမလဲလို့ဆိုတော့သူကအမျိုးမျိုးလှလှပပတင့်တင့်တဲတဲအဲ့ဒါလိုဖြစ်ရတယ်ကိုလှပတာတွေရောတင့်တဲ့တာတွေရောကိုကြည်ပြတ်သွားအောင်သူကနေပြီးတော့ကြည်လိုက်တဲ့အခါကျတော့အာဒါရီယာတတ်တည်တာဖြစ်တယ်ဒါရီယာသဘာဝဓာတ်တွေမဟုတ်ဘူးဒုက္ခဒေါသဖြစ်เสียဆိုလဲဒေါသဖြစ်เสียမဟုတ်ဘူးဒါရီယာတကယ်တည်းကတော့ဒါသဘာဝတွေပဲဖြစ်တယ်ဘာသဘာဝတွေလို့ဆိုတော့ယုတ်သဘာဝတွေပဲဖြစ်တယ်အဲ့ဒါလို့ယုတ်သဘာဝကိုယုတ်သဘာဝကနေပြီးတော့ကျိုးလို့ကနေတိဆောက်လိုက်တဲ့အတွက်လူတွေဖြစ်လာတယ်လူတွေကနေပြီးတော့ဗာမုန်းเสียလူဖြစ်လာသလားချစ်เสียလူဖြစ်လာသလားတဲ့အဲ့လိုမျိုးလို့ချစ်စရာလူတို့မုန်းစရာလူတို့ကိုပျောက်သွားတဲ့အချက်တဘာဝကိုတဘာဝစစ်စစ်ကလေးမြင်အောင်ထိသူအားထုတ်တယ်အဲ့လိုအားထုတ်တဲ့အခါကျတော့ခုနကပြောခဲ့တဲ့ခိုးခြင်းဆိုးခြင်းတတ်ခြင်းဖြတ်ခြင်းဆိုတာဒီတဘာဝအတိုင်းသာနေရင်ဟာငြိမ်းမှာပေါ်ဒီလိုအောက်ပဲဆိုလိုတာကတော့လူအချုပ်ချာကိုလူဖြစ်ဒီအမြင်ဟာတော့ဖြစ်ထိတ်ကြောင်းနိုင်လိမ့်မယ်လို့သူထင်တာပေါ့ဗျာတကယ်တော့လူအချုပ်ချာကိုထိတ်ကြောင်းထိတ်ကြောင်နိုင်လိမ့်မယ်လို့ထင်မိမယ်သူ့အတိထဲမှာဘာတိလာမလဲလို့ဆိုတဲ့အခါကျတော့ဟုတ်ပြီအရာခတ်သိမ်းကိုဖြစ်စရာလည်းမဖြစ်အောင်မုန်းစရာလည်းမဖြစ်အောင်ကိုမြင်တတ်ဖို့အတွက်ဆိုရင်လုပ်ရင်ရတယ်ဖြစ်စရာလည်းမဖြစ်အောင်မုန်းစရာလည်းမဖြစ်အောင်လုပ်ရင်ရတယ်အဲ့ဒါလို့ရပြီမယ်ဖြစ်စရာလည်းမဖြစ်အောင်မုန်းစရာလည်းမဖြစ်အောင်လုပ်တဲ့အတွက်လူဘာကိစ္စပြီးမှာလဲတာမန်လူမှုကိစ္စဖြစ်တယ်လူရဲ့စာရိတ္တအချုပ်ချာတွေရှိသေးတယ်လူမှာဝါရိတ္တအချုပ်ချာတွေတော့လုံသွားပြီဝါရိတ္တအချုပ်ချာတွေလုံသွားနိုင်လောက်အောင်လူအမြင်ရပြီပဲစာရိတ္တအချုပ်ချာတွေကိုသူဖြစ်ထွက်အောင်မတတ်နိုင်ဘာဖြစ်လို့လဲဆိုတော့ဘာမှမရှိတာကြီးရုပ်ပဲရှိတယ်လို့ဆိုတော့ရုပ်ပဲရှိတာဖြစ်တဲ့အတွက်လူတယောက်ကလူတယောက်ကိုပေးကမ်းရမယ်ကူညီရမယ်လူတယောက်ကလူတယောက်ကိုဒါစောင့်ထိန်ရမယ်လူတယောက်ကလူတယောက်ကိုအဲပြောပြစင်တော့ယူသေးရမယ်ကန့်ရှက်ရမယ်အဆက်ရှိပြည့်ဒီလူစာရိတ္တတွေကလည်းရှိသေးမိဘလှုပ်တယ်လို့ဆိုလို့မိဘလှုပ်တဲ့သူဟာသူတို့သားတပည့်တွေပေါ့ပါအာတက်တည်တည်အောင်လှုပ်ပေးရမယ်ကောင်းတဲ့နေရာကြီးရောက်အောင်အတွက်ညွန်ပြပေးရမယ်အဲအတက်တည်တည်မယ်အဲကောင်းရအောင်လို့လည်းညွန်ပြပေးမယ်အဆက်ရှိပြည့်နောက်ဆုံးပြည့်သူတို့ကိုထိမ်းမြားပေးစရာရှိရတော့ပါထိမ်းမြားပေးရမယ်အဲ့ဒီလိုမျိုးလို့စာရိတ္တတွေ
မိဘတွေရဲ့ကျင့်သုံးရမယ်စာရိတ္တတာသမီးတွေကလည်းမိဘပေါ်မှာပေါ်စာရိတ္တကျင့်ကြရရှိတာပဲဗျာသာသမီးတွေကမိဘပေါ်မှာစာရိတ္တကျင့်ကြရတယ်လေခုနပြောလို့ပဲသူကဘာမှဒီအကောင်မလောင်ဖြစ်နေမရှိတော့ဘူးအကောင်မလောင်ဖြစ်နေမရှိတော့ဘူးလို့ဆိုတာကတော့ခုနကလို့ရုပ်သက်သက်ပဲသူရုပ်တဘာဝသက်သက်ကလေးပထဝီဆိုတဲ့မာကြမှုအာဘောလို့ဆိုတဲ့ယိုစီးမှုတည်သောလို့ဆိုတဲ့ဘူဘူအေးမှုဝါရောလို့ဆိုတဲ့လှုပ်ခတ်မှုဒါတွေဘာပဲဒါတွေပဲရှိတော့တယ်တခြားဘာပဲမရှိဘူးလို့ဆိုလို့ရှိရဲ့ခုနဇာတိတရဖြည့်လို့ရအောင်အဲတပည့်တွေကနေပြီးတော့ဆရာကိုလည်းပဲဝတရားတွေရှိဒါတွေဇာတိတရဆရာလည်းပဲတပည့်ပေါ်မှာဝတရားတွေရှိခုနလိုအဲဓာတ်ဘာဝတွေပဲမြင်မိလို့ဆိုတဲ့ခါကြတော့အဲ့ဒီဇာတိတရကိုသူမလုံနိုင်တော့ဘူးဘယ်လိုဆိုရင်ဒါကြီးကလည်းမကြိုက်သေးပါဘူးဆိုပြီးတာကဒီခုနကတဘာဝရှုခွက်ကိုလူအချုပ်ချာကိုလူတွေတုံးတဲ့သူစောက်ထဲရမဲ့အချုပ်ချာကိုဖောက်ဖြက်တာကိုလုံလောက်ပြီမဲ့တနည်းအားဖြင့်လုံလောက်ပြီမဲ့တနည်းအားဖြင့်ပြန်ပြီးတော့ဖောက်ဖြက်တာကကျန်းနေတယ်ခုဇာတိတရတွေမလုံနိုင်ဘူးငါမိဘဖြစ်နေတယ်ငါသားသမီးကိုကောင်းရလဲငါမညွန်နိုင်ဘူးအဲအတလည်းပဲငါတင်မပေးနိုင်ဘူးစရှိတယ်သူ့ချွေရွံ့တာတွေကိုသူမြင်လားဟာဒါလည်းမဟုတ်သေးဘူးဆိုပြီးအဲ့ဒီတရားကိုလည်းပဲသူကနေပြီးတော့ဒါလူရဲ့အချုပ်အခြာကိုနိုင်စေတတ်တဲ့တရားမဟုတ်ဘူးဆိုပြီးတော့ကျုပ်တို့ဒိဋ္ဌထာကတော်တယ်မှာတရားကျင့်နေရင်လည်းကြောက်ခိုက်ပြီးတော့စွန့်လုပ်ခဲ့တယ်ဗျဒါကိုကျုပ်တို့လူတွေလည်းသိကြဖို့တော်တော်ကောင်းတယ်ဗျဒီတဘာဝတရားကိုပဲကောင်းလာကြီးရဲ့ဆိုပြီးတကလားတကယ်ဘုရားရဲ့တရားကြီးကိုရောက်အောင်အတွက်ဆိုရင်ဒီတဘာဝတရားကျင့်တာကနေမှပဲရောက်တယ်လို့ဆိုတဲ့အကြောင်းလွန်ခဲ့တဲ့2000လောက်ကကျုပ်တို့ဗုဒ္ဓဘာသာစာပေထဲမှာမိလိန်ဒပညာဝတ္ထုဆိုပြီးတော့ဝတ္ထုကျမ်းချမ်းရှိဝတ္ထုတအုပ်ရှိတယ်ပေါ့ဗျာမိလိန်ဒပညာဝတ္ထုလို့သူ့နာမည်အပြည့်ဆုံးကအဲ့ဒါပါဗျာဝတ္ထုလို့ပူပါပါတယ်အဲ့ဒီဝတ္ထုမှာရေးထားတယ်ဗျာတရားရောက်အောင်အတွက်ဘုရားဒုက္ခရာစီကကျင့်တယ်လို့ပဲတို့ကျင့်ကြရပဲလို့ဆိုတဲ့အဓိပ္ပာယ်မျိုးရေးထားတယ်ဗျအဲ့တော့အဲ့လိုမျိုးလို့ရှင်းခါကမတိနိုးနာသူကနေပြီးတော့ဝတ္ထုရေးထားတဲ့အခါကျတော့နောက်သူတွေနောက်သူတွေကလည်းပဲအဲ့ဒါကျင့်ကြတာပေါ့ဗျာဒုက္ခရာစီကကျင့်တာမမှားဘူးအဲပြောကြပြီဒုက္ခရာစီကကျင့်တာမမှားဘူးဒါဖြင့်ဘာဖြစ်လို့ဒုက္ခရာစီကကျင့်တော့ဘုရားတရားမရတယ်လေလို့ဆိုတဲ့အခါကျတော့ဩသူကအဲ့လိုသုံးမစားဘူးတဲ့သုံးမစားလို့မလို့သူတရားမရတာတဲ့အဲနောက်ကြတဲ့ခါကျအဲ့ဓာရီစွန့်ပြီးနောက်ဗာလဲသူ့ဇာတာဆိုတဲ့အမျိုးသမီးကနေပြီးတော့နတ်ပူဇော်လာတယ်နတ်ပူဇော်လာတဲ့အခါမှာမအဲနတ်စာပေါ့နော်နတ်ပူဇော်လာနတ်ပူဇော်မဲ့အစာကိုနတ်စာလို့ဗလိနတ်စာလို့ဘယ်လိုပြောမလဲနော်ဗလိရာပူဇော်တာတဲ့တူပါတယ်ဗျာနတ်စာကတော့နတ်စာပေါ့နော်အဲ့ဒီဗလိနတ်စာတွေကိုသိဒ္ဓထကိုထူခဲ့တာပေါ့နော်သေးတတ်တာလူကတော့ဗလိနတ်စာတွေဆိုတော့အကောင်းစားတွေတော့လုတ်ထားမှာပေါ့အဲ့ဒီဗလိနတ်စာတွေစားရမှသူကတော့ဖြစ်ဝမ်းသာကြည်နူးဖြစ်သွားပြီးတော့တရားရတယ်လို့ဆိုတာမျိုးကျမ်းစာထဲမှာကိုရေးထားတာအဗျအဲ့ဒါလိုရေးထားတဲ့အခါကျတော့ဒုက္ခရာစရိယကျင့်တာပန်ကန်နဲ့ဟောကဲအဲ့ဒါလိုကြီးများတော့လုတ်ကြပြန်ပြီးတော့တာအဗျဘုရားနောက်ကပြီးတော့နော်ဒုက္ခရာစရိယကျင့်တာပန်ကန်နဲ့ဆိုတော့ဘလောက်ပဲနာပါတယ်၊ကြိုက်ပါတယ်၊ထုံပါတယ်၊ကျင်းပါတယ်၊ခါရဲညောင်းပါတယ်၊ညာပါတယ်နဲ့ဖြစ်နေလဲကျင်းကျင်းအဲကျင်းဘာဖြစ်လို့ဆိုရင်တော့ဒါဗျာဒုက္ခရာစရိယကျင်းတဲ့ဟာမျိုးပဲပေါ့အဲဒုက္ခရာစရိယမှန်ကန်တယ်လို့ပြောတဲ့အဖြစ်ကနေပြီးတော့ဒီဒီရောက်လာတာလို့ပြောရမှာပေါ့နော်အဲဒီကနေ့တော့ဗုဒ္ဓဘာသာအကြောင်းပဲစီကိုလည်းကျုပ်ကလည်းရောက်လာပြီဖြစ်တဲ့အတွက်ဗုဒ္ဓဘာသာအကြောင်းနေကြတော့လဲနင်းနေတော့ပူပြီးတော့ဗျာတို့တော့ပြောရှင်းရမယ်လို့ထင်ပါတယ်နော်ရှင်းပါဗျာအဲဘာဖြစ်လို့လဲလို့ဆိုတော့ဒါမဟုတ်တာကိုလည်းမဟုတ်ဘူးလို့ဆိုတာသိရတဲ့အတွက်လည်းပဲဆရာတို့ပို့ပြီးတော့ဝါသနိုင်ကြတယ်လို့ခင်ပါတယ်ဗျာနော်အဲ့တော့သူလိုလားတော့ဖြင့်အဲ့ဒီလိုမျိုးအဲ့ဒီကျမ်းစာကလည်းပဲဟိုလွန်ခဲ့တဲ့နှစ်တရာကကျမ်းစာလည်းမဟုတ်ဘူးဗျာလွန်ခဲ့တဲ့နှစ်200မှကျမ်းစာလည်းမဟုတ်ဘူးဗျာလွန်ခဲ့တဲ့နှစ်1000တောင်ကျမ်းစာမဟုတ်နှစ် 2000 ကရေးခဲ့တဲ့ကျမ်းစာဗျာဘယ်လိုဆိုရင်တိတ်ကိုပဲအိုလာမင်းလာပြီဆိုတော့နှစ် 2000 လောက်ကဦးကြံွယ်လေးတကွယ်တွေ့တယ်ဆိုရင်ဖြစ်ဖြစ်နှစ် 2000 လောက်ကမိသွေးကလေးတစ်ခဲတွေ့တယ်ဆိုရင်ဖြစ်ဖြစ်အဲ့ဒါဟုတ်တယ်ဗျာเนาะအန်တေဖြစ်နေဟာဘောเนาะအဲ့လိုဆိုတော့ဒ
ဒီလိုမျိုးတောင်စာနဲ့ပြီးပြီးသားသာခါတယ်ရေးပြထားပြီလို့ဆိုတဲ့ခါကြတော့ဒါပဲပြစ်ပယ်လို့ရပါမလို့ကနော်လူတွေလိုက်တာကြားရတော့မှာပေါ့နော်အဲ့တော့ရှင်းရလူတွေပြောတာဆင်ကြီးကြည့်ရမယ်လို့သူပြောတာနော်ပါတယ်ကနော်ရှင်းကလာတိုင်းရှင်းဟောင်းကြတိုင်းဟုတ်ပြီလို့တော့မလုပ်ပေးကြနဲ့လို့ဒီလိုဆိုလိုတာပေါ့ဗျာကျွတ်တို့အခုအတုံးနဲ့တဲ့မှာကိုလဲဒါတော့လေးစားပါဗျာနော်ကျွတ်တို့ဘုရားရဲ့တရားတော်ကအဲ့ဒီဖြစ်လို့ရှင်းကြလို့ကျုပ်တို့ကနေပြီးတော့ယူသေးလေးစားနေကြရတာမဟုတ်ဘူးတကယ်လူတွေနဲ့အခုအထိကိုပဲတင့်မြပြီးတော့ကောင်းမွန်နေသေးလို့ကျုပ်တို့ကနေပြီးတော့ယူသေးလေးစားနေကြရတာလေအဲခုနကပြောတဲ့ဟာဆိုလို့ရှိရင်ပြနေဗျာဒုက္ခရစရိယကျင့်တာကိုဘုရားကိုယ်တိုင်ကတောင်းသွန်းလို့ခဲ့ပြီသွန်းလို့ဒါမကျေနပ်လို့တောင်းသူ့ကိုဒုက္ခရစရိယကျင့်တော့ကမျောလင့်ပြီးတော့ဘုရားရလိမ့်မယ်ဆိုတဲ့မျောလင့်ပြီးတော့ပြုစုနေကြတဲ့ယန်ငါးပါးသဏ္ဍပြတဲ့အနေနဲ့တော်ပြောင်းသွားကြပြီဗျာတော်ပြောင်းသွားသူဆုံးမှန်ပြန်လာတဲ့ခါကျမရှိဘူးတယောက်မှမရှိဘူးကြီးနေဖို့ဖို့သူကြောင်းအောင်ဖြစ်နေပြီးတော့သူလည်းပဲကဲတယ်လို့ဆိုရင်တော့ငါလည်းပဲအဲတစ်ပင်အောင်ပဲနေတော့မယ်ဆိုပြီးတော့အသာပါလာလို့ဆိုရင်ညောင်ပင်ကြီးတစ်ပင်အောင်မှသူနေတယ်လို့ဒီလိုသိရတယ်ဗျအဲ့ဒီအချိန်မှမှသူသာတာနေပြီးတော့အဲ့ဒီညောင်ပင်ကြီးကိုညောင်ပင်နတ်ကညောင်ပင်သောနတ်ကိုဘူးတော်လာတာပရိနတ်သာလာဖို့လာအဲ့တော့မုံမုံဝါးဝါအယုံတဲ့လောက်ဖြစ်မလားမပြောတော့ပါဘူးသိတတ်ထတွေ့တဲ့ခါကျတော့အာနတ်ကြီးကငါ့ကိုပူငိုတဲ့ချီးမြှင့်တဲ့အနေနဲ့ကိုထင်ပြပြီးလူခန်းနေပြီးရှိဆိုတော့သူကတူရောအဲ့ဒီဘုန်းကြီးကြီးပေါ့နော်အဲ့ဒီသိတတ်ထကိုလူခဲ့တာလို့ဒီလိုသိရတယ်ဗျာအဲ့ဒါထားပါတော့သူလိုတာကတော့ဖြင့်ဒီဘုရားပထမဆုံးဒီယူပကိုကျင့်တာပေါ့ဗျာထွက်လီဝင်လေကျင့်တာပေါ့အဲယူပကိုကျင့်တဲ့အခါမှာဒါတကယ်လူတွေမှာရှိတဲ့ရှိတိုက်တဲ့ဒီလူအချုံချာလူအချုံချာရဲ့လို့တော့ကျုပ်တို့ဒိဋ္ဌထမတိသေးဘူးလို့ပြောရမှာပါဗျာဘာဖြစ်လို့မတိသေးဘူးဆိုလူအချုံချာလို့ပြောနေတာကျုပ်တို့အခုခေတ်လောက်ကြာမှပြောလို့ရမှာဗျာဘာလို့လဲဆိုတော့လူအစုမဲ့ကိုကိုအောင်စောင်းဘယ်တိမှာတုံးပေါ့နော်ကိုအောင်စောင်းလူချုံချာကိုလူရဲ့အစုအမဲ့ကိုမတိဘူးခင်ဗျာတာဘူးဗျာကျုပ်တို့ဗျာသဗ္ဗညုလို့သာပြောတာဟိုတေယုတ်ပြည်ကကြီးပွားနေတဲ့တဲ့မြည်ကြီးရဲ့အနေထားတောင်းမှတခါတလုံးလောက်တောင်းပြီးပြီးသားလားကျုပ်တို့ဘုရားဟောထားတဲ့တရားဓမ္မတွေမပါဘူးဗျအဲ့ဒီမပါတာထောက်ကြည့်ရင်တော့တယုတ်ပြည်လောက်တောင်းကျုပ်တို့ဘုရားဘုရားမသိသေးဘူးလို့ပြောပြောမှာပေါ့နော်အဲ့ဒီတော့တခြားဥရောပတွေတို့အာဖရိကတွေတို့ဆိုတာဝေလာဝေးမသိဘူးဖြစ်ပါပေါ့နော်အဲ့တော့လူတွေရဲ့အချုပ်ချာမသိဘူးပဲဒီအချုပ်ချာကြီးကစီးပြီးရှင်းလာတာကသူကိုယ်တိုင်ဘယင်လုပ်နေတဲ့အခါမှာသူ့ဒီအထိဒီလူတွေထိဖို့ရစနေကြီးကတော့ရောက်လာဘူးလားဗျာရောက်လာတော့ဒီလူတွေထိန်းဖို့ရံအတွက်ဆိုပြီးတော့သူကနေပြီးတော့ဒီဒုက္ခသီရိယဖြစ်လို့မဖြစ်ဘူးလို့ဆိုတာသူမြင်တာပေါ့ဗျာနောက်တော့သူလည်းပဲတမျိုးပြောင်းပြီးရှာတယ်တမျိုးပြောင်းပြီးရှာတယ်ဆိုပြီးတော့မျိုးပြောင်းပြီးရှာတဲ့အခါမှာဘာမှမရှိတာဒီအထိရောက်တဲ့အဆင့်အထိအာယူဘအကွက်ကိုရောက်တဲ့အဆင့်အထိတို့တို့ဗျာဒါတဘာဝတွေကိုလုံးကြည့်ပါလေလုံးကြည့်ပေမဲ့အဲ့ဒီသဘာဝတွေကလည်းပဲဟုတ်တယ်နိုင်ပါရဲ့ဘာလို့နိုင်တယ်လဲလို့ဆိုရင်တော့ချုံချာရဲ့အပိုက်တစ်ပိုက်နှစ်ပိုက်လောက်ဒီနိုင်တာပေါ့ဘာဖြစ်လို့လဲဆိုရင်ခိုးတဲ့လူအတွက်ဒီချုံချာခိုးတဲ့အချုံချာကိုနိုင်တာကတော့ဘာမှမရှိတာသာသိနေရင်ခိုးပါမလားဗျာခိုးပါဘူးဗျာဘာမှမရှိတာသာသိနေရင်တတ်တဲ့လူကရောတတ်ပါမလားဗျာတတ်ပါဘူးဗျာဘာမှမရှိတာကိုသာသိနေရင်လိမ်တဲ့လူရဲ့လိုလည်းရှိပါမလားဗျာမရှိပါဘူးဗျာရှိနိုင်ဘူးအဲ့လိုဆိုတော့အဲ့လိုခိုးတာတွေတတ်တာတွေလိမ်တာတွေဆိုရက်ပြစ်မှုတော့ဒီဘာမှမရှိအောင်သာလူတွေကိုတုံ့ပြန်လိုက်ရင်အဲဒီသဘောတရားသာလူတွေဒီကိုဟောပြောပေးလိုက်ရင်ငြိမ့်သွားမှာတော့အမှန်ပဲဒါပေမဲ့ခုနကပြောသလိုပဲစာရိတ္တတွေကလည်းရှိသေးတယ်ဗျလူအချုပ်ချာတဲ့မှာစာရိတ္တတွေကလည်းပါမှာနော်ပါပါတယ်ဗျာဘယ်လိုစာရိတ္တတွေကလည်းပါမှာလဲလို့ဆိုလို့ရှိရင်ငါတယောက်လှုပ်လိုက်တာဟာကျန်တဲ့သူတွေအများကြီးအတွက်အကျိုးဖြစ်လိမ့်မယ်ဆိုပေါ်ဈေးတဲ့တယောက်ကသူ့ဈေးဝယ်တွေကိုအကျိုးမပြုလားပြုပါဗျာပြုတယ်ဗျာဟုတ်တော့အဲ့ဒါလိုပဲလက်သမားတယောက်ကလည်းပဲအဆောက်အဦတွေလိုက်ဆောက်ပေးနေတယ်ဆိုတော့လူတွေကိုအကျိုးမပြုဘူးလားဗျာပြုပါဗျာဒါတွေဟာစာရိတ္တတွေပဲနော်တင်ပါဗျာဒါလို့ဆိုရင်ဘာမှမရှိတာသာသိရဲ့ကဲအိမ်တွေကိုသူဆောက်လို့ရပါမလားရပါဗျာအဲရောင်းစရာတွေကိုတော့သူရောင်းလို့ရပါမလားရပါဗျာမိဘတွေဟာသားသမီးတွေကိုသုံးမဖို့ရတာလည်းလူသေးတယ်ဗျာအဲ့ဒီသုံးမတာဟာသာရိတာပဲဗျာနော်မှန်ပါဗျာကဲသုံးမလို့ရပါတော့မလားရပါပါဗျာဘာမှမရှိဘူးဆိုရင်ဘာသွားသုံးပါမှာတော့သာသမီတွေကလည်းမိဘကိုယူသေးလေးစားဖို့လိုသေးတယ်ဗျာ
အဲယူဒီလေးသားတဲ့ခါလည်းပဲသာရိတာပဲဗျာကဲခုနပြောသလိုမျိုးလို့ဘာမှမရှိတာဒီကိုရောက်ပြီဆိုရင်ဒီသားသမီးတွေကမိဘကိုဒါယူဒီကန့်ဆိုင်လုံနေပါတော့လားဗျာလုံနေပါဘူးဟာဒီသာရိတာတွေမပြည့်ဘူးဟုတ်တော့မှန်ပါဗျာကဲဒီသာရိတာတွေမပြည့်ဘူးဆိုဒါတော့မဟုတ်ဘူးဒါအတိုင်းတော့ဖြစ်မလုံလောက်သေးဘူးပေါ့လူရဲ့ तू ကအုပ်ချုပ်ရတဲ့သူဆိုတော့ဒါလေးလည်းပါမှာပေါ့သားသမီးတွေကလည်းမိဘပေါ်မှာတခါတည်းဆိုးသွမ်းပြီးကာလပေးသေးပြီးတော့နေတာတွေကလည်းရှိမှာပေါ့ဒါတွေလည်းသူဆုံးဖြတ်ပေးရမှာပဲမိဘလှုပ်ပြီးတော့သားသမီးကိုနှိပ်ဆက်ပြီးနေတာတွေလည်း तू ဒါတွေလည်းဆုံးဖြတ်ရမှာပဲဒါလို့ဆိုတော့ तू လူသမိုင်းဦးကလာခဲ့တဲ့လူအချုပ်ချာကိုအချုပ်ချာလို့မသိပေမဲ့သူ့စီမှာလက်တွေ့အထုပ်ကြီးကရောက်တယ်အချုပ်ချာအထုပ်ကြီးကို तू ဖြေးနေရပြီအချုပ်ချာအထုပ်ကြီးကိုဖြေးရတဲ့အခါမှာ तू မဖြေးနိုင်ဘူးမပြေနိုင်ဘူးဆိုတာပြေတော့သူမလုံးနိုင်ယာယီခဏလေးပဲသူရမယ်ပေါ့နော်အဲ့လိုခဏလေးပဲရတယ်ဆိုတော့ဒါလူအချုပ်ချာကိုမြဲအောင်စနစ်ရှာမယ်ဆိုပြီးတော့ तू ကတိုက်ပြည်ကြီးကိုသူသွန့်လာခဲ့တာနော်အဲ့လိုသွန့်လာခဲ့တာဆိုတော့အခု तू ဒုက္ခရစရိယကျင့်တဲ့အကျင့်တွေကခုနလူအချုပ်ချာကိုကိုအောင်သွန့်အောင်ဖြေပေးနိုင်တဲ့အဆင့်ရှိရလားဗျာရှိပါဘူးခင်ဗျာဟောမရှိဘူးလို့ဆိုတဲ့အခါကျတော့ဒါလဲသွန့်မယ်ကွာပေါ့ဘာဖြစ်လို့မစွန့်နိုင်ရပါလဲပေါ့ဒါမှအထင်ထားနေလို့တော့ဖြစ်မှမှမဖြစ်တာကြီးပဲလို့ဆိုတော့အဲမဖြစ်တာဆိုလို့ရှိရင်တော့မဖြစ်တဲ့လုပ်ငန်းကိုမဖြစ်မှန်းသိရတာနဲ့ပေးသေးပြီလုပ်နေတယ်ဆိုရင်တော့သူဘာအကျိုးရှိမှာလဲဘာမှအကျိုးမရှိဘူးမဟုတ်လားမှန်ပါဗျာဟောဘာမှအကျိုးမရှိတော့စွန့်တယ်ကွာဆိုတော့သူစွန့်တာပဲဗျာအဲ့စွန့်တဲ့အချိန်ကျသေလူမျိုးဘားလောက်ရောက်နေပြီသေလူမျိုးဘားလောက်ရောက်နေပြီဆိုရင်သူလိုလားတော့ဘာမှမရှိဘူးလို့သူ့အမြင်ကရောက်နေပြီလို့ဆိုတဲ့အခါကျတော့ဘာမှမရှိတဲ့ဟာကြီးကိုခပင်းကျွေးနေလို့လဲကြိုက်ပါမလားလို့လည်းပဲအတွေ့မရောက်ရတော့ဘူးလားဗျာဟုတ်ပါဘူးဗျာဒါလို့ဆိုရင်ဓမင်းနေကိုဖိစားနေလို့ကြိုက်ပါမလားကြိုက်ပါဘူးကြိုက်ဘူးဗျာအဲဓမင်းနေဖိစားနေလို့မကြိုက်ဘူးနည်းနည်းလျှော့စားနည်းနည်းလျှော့စားတာဒါတော့မှလဲဒီလူကိုထွေးကျွေးနေကိုကြိုက်ပါမလားလို့ဟောပြစ်ပါတော့ဖြစ်ပါပါဖြစ်ပါပါဗျာဘာဖြစ်လို့လုံးလို့ဆိုတော့ဘာမှမရှိတာကြီးဥစားကြီးပဲသူ့သဘောတရားကဘာမှမရှိဘူးဘာမှမရှိတာကြီးကိုသေးတွေကုတယ်လို့လည်းကြိုက်ပါမလားကြိုက်ပါဘူးခင်ဗျာတမင်းတွေကြွေးနေလို့ဝတ်တွေဆင်းပေးနေလို့လည်းကြိုက်ပါမလားကြိုက်ပါဘူးခင်ဗျာဒီတော့သူ့ဟာရှေ့နေနောက်နေကလည်းညီရမှာလို့ဆိုရဲခင်ဗျာသူ့ဟာသူ့အတွက်ရှာတာမဟုတ်ဘူးလေသူ့အုပ်ချုပ်ရတဲ့လူတွေကိုကြည့်ပြီးဒီကလာဒီလူတွေအတွက်အချုပ်ချာကိုမြဲနေအောင်ဒီလူတွေပေါ်သူ့အုပ်ချုပ်ရတဲ့အချုပ်ချာတဲ့စီးတွေတော့အတော်မြင့်နေရောပါဗျာအဲ့မြင့်နေတဲ့သူ့ရဲ့နိုင်ငံဥပဒေတွေကိုလိုက်နာအောင်အတွက်ဒါလည်းနိုင်ငံဥပဒေတွေလို့ဆိုတာသူ့ဘက်ကနေပြောလိုက်တဲ့အခါပါလူသားလောကကနေပြောလိုက်တဲ့အခါကျလူအချုပ်ချာပဲမဟုတ်လားမှန်ပါဗျာဒီလူအချုပ်ချာကိုမြဲနေအောင်ဒါသူကနေပြီးတော့လှုပ်ဆောင်ပေးခြင်းလို့အခုလိုတောထွက်လာတာဆိုတော့သူလူအချုပ်ချာမြဲတာကိုမတွေ့ဘူးအဲမတွေ့တဲ့အခါကျတော့သူလှုပ်တဲ့ရောက်နေတဲ့အစွန်ကဘယ်လောက်ထိရောက်နေလို့ဆိုရင်ခမင်းမစားတော့တဲ့အဖြစ်ရောက်တယ်ပြောမယ်ဆိုတော့ပဲပြည့်ပြည့်လေးနည်းနည်းလောက်တောက်နေတာလို့ပြောပြလို့ရတယ်။အာရဖြစ်ပါမလားဗျာ။ဖြစ်ပါဘူးဗျာ။မဖြစ်ဘူးဆိုတဲ့အခါကျတော့ကျုပ်တို့ရုပ်ပုံထဲမှာမြင်ရတယ်လို့ပဲနံရိုးအပြိုင်ပြိုင်တဲ့ခါလေဟုတ်တော့။အဲဘိုက်စားလိုက်ရင်ကိုပဲကြောစားမိရဖြစ်တယ်လို့ဆိုတာဟုတ်ဗျာ။ဟုတ်ပါဘူး။အဲဒီလောက်တောင်ဖြစ်ပြီဆိုရင်တော့သူသေးလူမျိုးဘားကိုရောက်ပြီဗျာ။ရောက်။သေးလူမျိုးဘားရောက်တဲ့အခါကျတော့ဒါသူစွန့်တော့တာဗျာ။စွန့်တဲ့အခါမှာတောင်စွန့်ပုံကလေးကလည်းလှတယ်ဗျာ။သူဆိုတော့ဘာလုပ်လဲဆိုတော့တော်ရဲနွားကြောင်းလာတဲ့လူတို့ဘာလို့ဖြစ်မှာပေါ့ဗျာ။ तू ကတော်ရဲကဝါကျော်လေးတွေဘာလေးတွေနဲ့တခါလဲတီးခတ်ပြီးတခါလာတချင်းဆိုပါပေါ့။တချင်းဆိုတဲ့အခါကျတော့အဲဒါစောင်းခေါ်တာပေါ့နော်။ဒီစောင်းဟာပေါ့ကျိုးရလည်းပဲတိတ်မတင်းတဲ့အတွက်အတန်ကောင်းတယ်ပေါ့။ဒီကျိုးရလည်းပဲတိတ်မယော့လို့သာအတန်ကောင်းတာပေါ့။ तू ကနန်းတော်မှာဒါလေးနဲ့အဖျော်ဖြေခံလာခဲ့ရတဲ့သူဆိုတော့အတန်ကြားလိုက်ကိုပဲဒီအတန်ကိုတော့ဖြစ်တိတာပေါ့ဒါပါဖြစ်တယ်အဲ့လိုလေးတိတဲ့အခါကျတော့ပြန်ပြီးတော့သူဝေဖန်လိုက်တဲ့အခါကျတော့ဒါတင်းလည်းမတင်ရော့လို့မရော့လို့ရော့လည်းမရော့လို့မလို့ဒါဟန်ကြနေတာဒါလို့ဆိုရင်ငါလောက်တာကတည်တော့မဲ့အဆင့်ရောက်လူနေပါအထိဖြစ်ပြီဆိုတော့ဒါတင်းနေတယ်ဒီတင်းတာတော့ချော့ပါသူကသူဖြတ်တော့တာပေါ့အဲ့တော့ဒီသဘာဝတွေသဘာဝအဆိုးတွေဖြောက်ပြက်နိုင်ဖို့ရန်အတွက်တဘာဝအကောင်းနေလွမြောက်တဲ့တဘာဝတွေကိုရှာမယ်ဆိုပြီးတော့သူရှာရနေပြီးတော့အဲ့ဒီကနေသူကြောက်ခိုင်းပြီးနှုတ်ထွက်လိုက်တာနှုတ်ထွက်လိုက်တော့အဲ့ဒီနှုတ်ထွက်တာကိုဒါအခုဒီနေရာလေးကနေပြောရမှာပေါ့တိတိကျကျသိပေးကြပါတော့ပေါ့ဟိုလွန်ခဲ့တဲ့
နှစ်2000လောက်ကနေပြီးတော့ဒုက္ခရာသီရိယာကျင့်တာမမှားဘူးလို့ဆိုတဲ့စကားတွေကိုပြရတော့မျောမပေးကြပါနဲ့တော့လို့ဘယ်လိုပြောရမှာပေါ့နော်ပြပါဗျာဒါလည်းပဲမျောမပေးကြတာလဲဖြစ်နေကြပြီးသားလို့ထင်ပါတယ်ဒါပေမဲ့လို့အတော်များများကလောကကြီးတစ်ခုလုံးကအဲ့ဒီစကားကြောထဲမှာမျောကြတယ်ဗျာပြပါဗျာအဲ့ဒီစကားကြောထဲမှာမျောတဲ့ခါကျတော့စကားလေးကတော့ဒလုံးပဲဒါလေးပြောလိုက်တာလေးပဲအဲ့ဒီစကားလေးဒလုံးအတိုင်းကိုယ့်ကိုယ်ထက်ပြီးမျောလိုက်ပြီဆိုရင်ပြီးရောဗျာအကုန်လုံးလွှဲသွားမှာမဟုတ်လားပြပါဗျာသိဒါလေလောကကိုဖျက်ဆီးနိုင်တယ်လို့ပြောရမယ်เนาะပြပါဗျာအဲ့တော့ခင်ဗျားတို့စကားပြောလဲချင်းချင်းပြီးတော့ပြောကြတယ်ပြောရမယ်เนาะပြပါဗျာချင်းချင်းပြီးပြောကြဆိုတာတကယ်လို့များဟိုးစကားပဲပြောပြီးပြီးတာပဲဆိုပြီးစကားလားများခင်ဗျားတို့ပြောလိုက်လို့ရှိရင်အဲ့ဒီပြောလိုက်တာအောင်မှမိပြီးတော့ဒီစကားရဲ့တရုပ်စီလာတဲ့အခါကျတော့ခုနဒုက္ခရာစရာကျင့်တာမှန်တယ်ဆုံးမသားလို့သာသူတရားမရတာဟောဒီလိုမျိုးလို့သူကပုံကြည့်ပြီးပြောလိုက်ဆုံးစားမှတရားရတာလို့ဆိုတော့ခင်ဗျာဆုံးစားလို့တရားရတာဖြစ်သွားပြီပေါ့ဗျာเนาะပြောပါဗျာအရင်တော့ကတော့တရားမရတာကဆုံးစားလို့မရတာလို့ဟောဖြစ်သွားတယ်ဗျာအဲ့ဒါလေးတွေ့လို့အဲ့လိုအမြင်နဲ့သူကနေပြီးပြောလိုက်တာလေးကဒတိုလေးအဲ့ဒီဒတိုလေးကနှစ်က2000လောက်ကကြားလာကြားလာတဲ့အခါကျတော့ဘယ်လိုဖြစ်လဲလူတွေအကုန်လုံးဒီကြောထဲမှာပြောပြီးတော့ကဲလူတွေပြည့်စည်မကုန်ကြပါဘူးလားဗျာပြည့်စည်ပါဗျာစကားကတိတ်သွန်းနေเนาะရှင်းပါဗျာပြောမစင်တော့ပညာရှိရဲ့အာစကားလို့ဆိုတယ်ရှိခါပြောခဲ့ချက်ရှိတာเนาะဒါခင်ဗျားတို့တိကြလို့ပြောကြလို့အဲ့တော့စကားကိုသိသိရင်ပြောကြပါဗျာเนาะမှန်ပါဗျာသိသိရင်ပြီးပြောကြလို့ဆိုလို့ရှိရင်ခုနကလိုပဲမှားတာလေးများတစ်ခုပါသွားပြီဆိုရင်တော့တွားရော်ဗျာလောကကိုဖျက်ဆီးတာဗျာเนาะမှန်ပါဗျာအဲ့ဒါလိုပဲကဲလာပါကြီးရဲ့ညောင်းလာပါကြီးရဲ့ဒါခါလဲခဲလာပါကြီးရဲ့ ਨੇ ဖြစ်လဲအာဒါလောက်ကတော့ခံနေရမှာဘောပေါ့ဟာတဲ့ဒီကနေ့ရဲ့နေ့တော်ဆိုးပါဘူးလို့ပြောတယ်ဗျာเนาะအဒီကနေ့ရဒီတောင်သိုးပါလေအဲ့ဒီအသိုးကိုခံနေအောင်အတွက်ခုအရေကအသေးလေးကျင့်နေတယ်ဆိုပြီးတော့ပြောကြသေးတယ်ဗျာနော်တမပါဗျာအဲမှားကြတယ်လို့ပြောရမှာပေါ့ဒီအမဘယ်ရလာတာလဲလို့ပြီးရင်လောကရဲ့နှစ်2000ကရေးခဲ့တဲ့စာအနေလားမှန်ပါဗျာတမပါဗျာအဲ့တော့ဒုက္ခရာစရိယကျင့်လို့သူဖြင့်ဒေဘာနိတိရောက်နေပြီလို့ဆိုတဲ့ဟာကြီးကိုတို့တို့ရုပ်ကုန်နေတဲ့တောင်ဖော်ပြနိုင်ရတယ်အဲ့လိုဖော်ပြနိုင်ပေမဲ့အဲ့ဒါမမှားဘူးဆိုပြီးတော့ဒီစားလေးတလုံးစကားလေးတလုံးကခုလိုက်တဲ့အခါကျတော့ဒီစကားလေးတလုံးကိုပဲကြားပြီးတကလားသူတို့လုံးကြတော့တာဗျာနော်တမပါဗျာသေကုန်တဲ့လူတွေတောင်ရှိတယ်ဆိုပြီးအိန္ဒြိယရာဘရိတ်တာပေါ့ဟိုးရှိကအဲ့ဒီရိတ်တာပါခေါင်းဆောင်ဖြစ်တဲ့ဘုန်းကြီးတွေဆိုရင်နှစ်ပါးတော့ပြုတ်သွားတယ်ပြောတယ်တရားလို့မသိရတဲ့တရားမရလို့တော့ဖြစ်ကုန်ဖြစ်ဘူးကနဲ့ဂူတဲ့အောက်ပြီးလောက်တာနှစ်ပါးလုံးတော့သေတယ်လို့ပြောတယ်တပါးပြီးမှတပါးသေတာနော်အရင်တပါးသေပြီးလည်းသူဒီတပါးကတေးရမယ်လုံးပါပဲကတော့သူရောအဲ့လိုပေါ့ဗျာခေါင်းဆောင်ဖြစ်တဲ့ဘုန်းကြီးတွေအဲ့လိုတော့အသေးခံပြီးတော့တောင်းမှလုံးကြတယ်လို့သူပြောအောင်ပါတော်ပါဗျာဒါပါလေးလို့လေဒီစကားလေးရပဲဗျာမှန်ပါဗျာဒုက္ခရာစရိယာကျင့်တာမမာဘူးသုံးမစားလို့သာသူတရားမရတာလို့ဆိုတဲ့ခါကျဒါပါပါတယ်ဗျာအဲ့တော့ဘုရားကိုယ်တိုင်ကတောင်းပါတယ်လို့ဆိုပြီးတကလာကြောခိုင်းလာခဲ့တာဆိုတော့သူဟာတဘာဝနယ်ကနေထွက်လိုက်လူတဘာဝပါကြတာရွေးကြတာတွေကလည်းသဘာဝပဲမဟုတ်လားဗျာမှန်ပါဗျာအခုအဲ့ဓာတွေလူဆိုတာကဘာမရှိတော့ဘူးလို့ဆိုတဲ့အဖြစ်ရောက်အောင်ကြည်တာလည်းသဘာဝပဲမဟုတ်လားဗျာမှန်ပါဗျာအဲ့ဒီသဘာဝနယ်တွေဟာလူနဲ့မကပ်ဘူးလူနဲ့မဆက်ဘူးခုနကခိုးကြတယ်ဆိုးကြတယ်တတ်ကြတယ်ဖြတ်ကြတယ်လို့ဆိုတဲ့လူသဘာဝကရောလူနဲ့တော်ရဲ့လားဗျာတော်ပါဘူးဗျာအဲ့ဓာတွေမတော်တာတွေကိုကြည်အောင်ပြက်အောင်လူဆိုတာကမရှိပါဘူးလို့ဆိုတဲ့သဘောတရားကြီးရောက်အောင်ကျင့်လိုက်တာတော့လူနဲ့တော်ပါမလားတော်ပါဗျာဘယ်ဗျာလူတွေတခါတည်းအချုပ်အချာရှိရှိကလေးနဲ့အချုပ်အချာမြဲမြဲကလေးနဲ့သူ့စည်းလေးနဲ့သူ့ကန်းကလေးနဲ့သူ့ကလာလေးနဲ့နေကြထိုင်ကြလို့ရှိရဲ့လူတွေကငြင်းချမ်းနေကြပါတော့ပြန်ပါဗျာပါဗျာလူတွေကငြင်းချမ်းနေကြမှာဖြစ်ပေမဲ့ဒီအချုပ်အချာဆိုတာလည်းပဲသူ့ကိုယ်တိုင်ထိန်းကြောင်းလာခဲ့ရပေမဲ့ဒီအချုပ်အချာကိုအကုန်လုံးအချုပ်အချာဖြစ်အောင်သူမလုတ်တတ်ဘူးဗျမလုတ်တတ်တော့သဘာဝထဲမှာရှာတဲ့အခါကျသဘာဝကလူကိုဖျောက်ပြစ်လူကိုဖျောက်ပြစ်လို့ဓာတ်တွေသဘာဝတွေနောက်ဆုံးပြီးအဲ့ဒီဓာတ်တွေသဘာဝတွေတောင်ဖျောက်ပြစ်လို့ဘာမှမရှိတဲ့လဟပြင်းအာကာသအဲ့ဒီဒီที่ရောက်တော့ဟောလူထဲပြန်ရောက်ရလားရောက်ပါဘူးဗျာရောက်ဘူးဗျာလူထဲပြန်မရောက်တော့ဟောဒါကြီးရတော့ဖြင့်မဟာတော်ကိုဟေးဆိုသူသဘာဝကိုပြစ်လိုက်ပြီသဘာဝကိုပြစ်လိုက်တော့ဘယ်ရောက်လာတော့ဖြင့်တော့သူလူထဲပဲပြန်ရောက်လာလူတွေပြန်ရောက်လာတယ်ဆိုတာရှေးခါကလို့ခိုးတဲ့ဆိုးတဲ့ဟာတွေကိုအားပေးတဲ့လူမဟုတ်ဘူး။အ
ไอ้โคราโซราတွေကိုနှိပ်ကွတ်တဲ့ဟာလည်းမဟုတ်ဘူး။ तू อ่ะအုတ်ချောရတဲ့သူဆိုတော့ကိုရာဆိုရာဆိုတဲ့ဟာတွေကိုနှိပ်ကွတ်တဲ့အချုပ်ချာလောက်ရတာပေါ့နော်။မှန်ပါ။ကဲအဲ့ဒါတွေလည်းမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ तू อ่ะနေပြီးတော့ဒီလိုပဲနေနေတော့သူ့မှာဘာမှမရှိတော့ဘူးလို့များတောင်ခံစားရတဲ့အဖြစ်ရှိတယ်။ဘာမှမရှိတော့ဘူးလို့ဆိုတာကလူစည်းစိမ်လူအလုပ်ကိုလုပ်တဲ့အတွက်ထွက်ပေါ်လာတဲ့လူစည်းစိမ်လည်းသူ့မှာဘာမှမရှိတော့ဘူး။တခါတရားရှာပြန်တဲ့ခါကျတော့လူတွေအတွက်တရားရတယ်ဆိုရင်လည်းလူတွေရဲ့ထိတ်ခေါက်တွေဖြစ်မှာပေါ့။ကိုလူတွေအတွက်တရားဆိုတာလည်းသူရှားနေတာမဟုတ်တော့တဲ့အတွက်တရားလည်းမရှိဘူးပြောလို့ဆိုစီဝါလည်းမရှိဘူးလို့သူပြောရမှာပေါ့နော်ပြောပါတယ်တရားမရှိရင်စီဝါရှိစီဝါမရှိရင်တရားရှိလူတွေဒီလိုပဲရှားနေကြတာမဟုတ်လားပြန်ပါဗျာအခုတော့သူ့ဒီမှာအဲ့ဒါဘာမှမရှိတော့ဘူးဆိုတော့လူဟာကိုချင်းစာကြည့်လိုက်ကို့မှာဘာမှမရှိဘူးလို့သိရဲ့ကိုဘာနဲ့နေရမလဲလို့ဆိုတာမျိုးလို့ဖြစ်မှာနော်ပြန်ပါဗျာဘာနဲ့နေရမလဲဆိုတာဖြစ်တဲ့အခါကျတော့ကျုပ်တို့ဗုဒ္ဓဘုရားလည်းပဲအဲ့လိုပဲသူခုနကသူသာတာရဲ့သုံးလေးစပြီးနောက်ရေလေးမိုးလေးချိုးပြီးတော့ကဲငါဟိုညောင်ပင်ကြီးအောက်ကိုသွားနေမယ်ဆိုတော့အဇဘာလညောင်ပင်နဲ့နီးတဲ့နေရာမှာတခြားလဲညောင်ပင်လဲရှိသေးတယ်ပေါ့ဗျာအဲ့သူ့တော့ဘောဓိညောင်ပင်လို့ဘယ်လိုခေါ်တာပေါ့နော်ဘာဖြစ်လို့လို့ဆိုတော့သူတရားရတဲ့ဟာကိုပြီးပြီးတော့နောက်မှခေါ်ကြတဲ့ဘောဓိညောင်ပင်ပါအဲခုနကတော့ထိတ်ကြောင်းညောင်ပင်လို့ရတယ်အဇဘာလဆိုတာတော့အဲ့ဒီနားကရွာတွေနှီးကုန်းတွေကနေပြီးတော့နှီးကုန်းဆိုရွာကြီးပြောတော့ပါရွာတွေရွာကြီးတွေကနေပြီးတော့ဒါမျက်ရည်ကြတဲ့သူတွေထင်းခွေကြတဲ့သူတွေအဲပြောမစင်တော့ထိတ်ကြောင်းကြတဲ့သူတွေနွားကြောင်းကြတဲ့သူတွေလာကြမှာပေါ့ဗျာပြပါအဲအဲ့လိုမျိုးလို့လာကြတာဆိုတော့တောဆိုပေမဲ့တောကြီးမြက်ပဲမဟုတ်ဘူးသူနေတာအဲ့လိုနေရာမျိုးမှာဆိုတော့အဲ့ဒီထိတ်ကြောင်းကြောင်ပင်ထိတ်ကြောင်းသားတွေအဲနားကြခူကြတဲ့ကြောင်ပင်တွေမှာပါအဲ့ကြောင်ထိတ်ကြောင်ကြောင်ပဲပြောတာဖြစ်မယ်ထင်ပါရဲ့သူလဲတော်တော်စီစီဝေဝေကြီးနဲ့တူးတယ်အဲ့ဒီကြောင်ပင်ကနေပြီးတော့ပြောင်းပြီးတော့ဘောဓိကြောင်ပင်လို့ဆိုရဲဖြစ်လာမဲ့အပိအောက်ကိုသူလမ်းကမြေကြီးတမားတယောက်ကြာနေပြီးတော့မြေကလေး58ဆုပ်ကိုသူအတုခမ်းလာခဲ့ပြီးတော့အဲ့ဒီအောက်မှာခင်းကျင်းပြီးတော့မြေကလေးတွေခင်းကျင်းပြီးတော့နေလိုက်နေလိုက်တော့ထိုင်ပြီးနေတော့သူ့ကိုမနက်ကနေပြီးတော့လာပြီးပြောတယ်တဲ့မနက်ကတည်းကဘယ်လိုလာပြောလဲဆိုမနက်ဆိုတာနတ်ကြီးမဟုတ်ဘူးเนาะသူ့ရဲ့နောက်ထပ်စိတ်တစ်မျိုးကိုမနက်လို့ပြောတာเนาะသူ့ရဲ့ကြတဲ့စိတ်သူ့ရဲ့ကြတဲ့စိတ်ကိုမနက်လို့ပြောတာသူစိတ်ကြနေသူစိတ်ကြနေတော့သူ့ကိုယ်သူကိုသူ့ကိုယ်ရဲ့နောက်တကူကစိတ်ကြတဲ့အခါမှာဖြစ်တဲ့သူ့ရဲ့နောက်တကူကဘယ်လိုပြောလဲဆိုရင်တော့ဘယ်လိုလဲပေါ့ဘယ်ကစီးပွားပြက်ကြီးပွားပြက်လို့မလို့ဒီပြောလာပြီးတော့တယောက်တည်းမှိုင်းနေတာလားတဲ့သူလာပြီးတော့ဒီလိုပြောတယ်တဲ့တကယ်တော့အဲ့ဒါကြီးကသူ့စိတ်ထဲမှာမြင်တာပေါ့နော်သူ့ကိုယ်ကိုဟိုတယောက်ကနေပြီးတော့ပြောတယ်လို့သူ့ဟာသူ့ဖန်တီးပြီးတော့မြင်တာတော့ဒါမျိုးခင်ဗျားတို့လည်းဖြစ်ဖူးကြမယ်လို့ထင်ပါတယ်ဘာလို့လဲလို့ဆိုလို့ရှိရင်ကိုယ့်ကိုယ်ကိုဒီလိုပဲကိုယ့်ကိုယ်ကနေပြီးတော့ပြောနေတာမျိုးတွေကထွက်ထွက်သွားပြီးတော့အဲ့ဒီလိုပဲမန္တကနေပြောတော့သူအားတင်းရတာပေါ့လေအားအဲ့လိုမဟုတ်ဘူးပေါ့အဲဒီလိုမျိုးငါဟာတွေးခေါ်နေတာဖြစ်တယ်လို့ဆိုတာမျိုးပေါ့နော်အဲတွေးခေါ်နေတာလည်းပဲတကယ်ကြတော့အလုံးလုံးနေတာပဲနော်ပြောဆိုနေတာမှအလုံးလုံးတာမဟုတ်ဘူးပြုလုပ်နေတာမှအလုံးလုံးတာမဟုတ်ဘူးအချက်လက်ကမလွတ်အောင်တကယ်ရှိနေတဲ့လူလောကမှာရှိနေတဲ့အချက်လက်တွေကမလွတ်အောင်တွေးခေါ်နေတာကိုလည်းပဲအလုံးလုံးနေတယ်လို့ပြောရတယ်ပေါ့အဲ့တော့ तू ကနေပြီးတော့အဲ့ဒီလိုပြန်ပြောတန်ခဲ့တယ်တဲ့ငါအဲ့လိုကုန်နေရှုံးပြီးတကလားတွေးရလည်းပဲဘလဘီနဲ့ဖြစ်နေလို့မို့လို့စိတ်ပြက်လက်ပြက်နဲ့လူသူဝေးရတစ်ပင်အောင်ပါလာပြီးထိုင်ပြီးတော့နိုင်နေတဲ့လူမဟုတ်ဘူးလို့ဆိုတာမျိုးကိုသူပြန်ပြောရတယ်လို့ဘယ်လိုပြောပါလဲအဲ့ဒီလိုမျိုးလို့သူ့ကိုယ်ကိုသူ့ကိုယ်ကပဲပြန်ပြောလိုက်တာပေါ့အဲ့ဒီလိုမျိုးလို့ပြောပြီးတဲ့နောက်ကြတော့အဲသူသူ့ကိုယ်ကိုကြည့်လိုက်သူတွေးတယ်ပေါ့ဗျာသူတွေးတာစီဝါရင်းနဲ့တွေးမယ်ဆိုရင်လည်းစီဝါကလည်းပဲသူ့မှာတစားပါရှိလောကတူတမနာလောက်ထားတဲ့သူဆိုတော့စီဝါတစားပါမရှိစီဝါမရှိတာရင်လားလို့မေးတော့တရားကလည်းပဲတစားပါမရှိဘောဆို तू အထောက်ရတဲ့တဘာဝဆိုတဲ့ဟာတွေကို तू အကုန်လုံးကြောက်ခိုင်းတဲ့တော့မရှိတော့တရားလည်းမရှိဘူးခုနစီဝါလည်းမရှိဘူးဆိုတဲ့ခါကျငါဘာရှိလဲဘာမှမရှိဘူးလို့အပြေးလွှာအဖြေရထွက်တာပေါ့နော်ဘာမှမရှိဘူးလို့ဆိုရင်ဘာမှမရှိတာဘာမှမရှိစိတ်ဓာတ်ကတိတ်ကြတာတိတ်ကြတဲ့အခါကျတော့ဘယ်လိုဖြစ်လာလို့ဖြစ်တော့
तू ठाई नहीं रे बले नी वे शुई बले नी लो तू ठेम रे ला आरे अपराधी डाबले ओ अपराधी डाबले लो ठेम रे ला जगेरो म्या के ठाई ने हाले हो नो ऐलो ठेनो ठाऊ रे दी म्या के ठाई नी रे नियाऊ रे दी कुना मनागा ने भी रो ला भी रो गो से ला के भी रो गो लू ने रे เป็นเนี่ยเมียเค้นท่าเนี่ยติไปออกกันเนี่ยลีเนี่ยลูเดียวก็ต้องลาพี่แล้วไม่รู้อ่ะเนาะเจ้าก็ต้องลาลูกมาหมดอ่ะเออโหมันน่ะจี้อ่ะลาลูกเลยสุดแล้วก็บอกมันน่ะก็ต้องเดียวชิ้นลาลูกมาหมดกูใครสิทธิ์จะจีเนี่ยกูลาพี่แล้วลูกอ่ะคาเนี่ยพี่เป็นพี่รอเป็นเนี่ยหมดกูเผ่พี่ใส่อยู่ทางงานเนี่ยเนี่ยดูไม่รู้เลยเปล่าเสร็จแล้วเปล่าเสร็จแล้วเนี่ยเนี่ยเมียเนี่ยเนี่ยหมดเนาะคาเนี่ยท่านี่เนี่ยลานี่เนี
ပြီးတော့ဘယ်လိုမျိုးလို့သူ့သူ့စိတ်ထဲမှာဖြစ်တယ်လို့ကျုပ်တို့သိရတယ်ပေါ့ဗျာအဲဖခင်ဖခင်ဖြစ်မဲ့သူကအဲ့လိုမျိုးလို့စိတ်ချောက်ချားသွားရတယ်ပေါ့အဲ့လိုစိတ်ချောက်ချားသွားတဲ့အချိန်ကျတော့အဲ့ဒါကိုသူဘာနဲ့အနိုင်ယူလိုက်တယ်လဲလို့ဆိုတဲ့အခါကျတော့ငါဘာမှမရှိဘူးဆိုတာဟုတ်ကဲ့လားသူ့ကိုသူပြန်မေးတာပေါ့တော့ငါဘာမှမရှိဘူးဆိုတာဟုတ်ကဲ့လားလို့ဆိုတဲ့အခါကျတော့အာမဟုတ်ဘူးငါမှရှိတယ်အတိုင်းအဆမသိအောင်ဘုဒ္ဓံနဲ့အရာတစ်ခုရှိတယ်အဲ့ဒီအတိုင်းအဆမသိအောင်ဘုဒ္ဓံနဲ့အရာတစ်ခုကဘာလဲလို့ဆိုရငါလူသားတွေအတွက်လူသားတွေရဲ့အချုပ်အခြာကိုဘယ်လိုမှကိုမဖြတ်နိုင်တော့စနစ်ကိုငါရှာနေတာငါလို့ဘယ်သူရှာလို့လဲလူသားတွေရဲ့အချုပ်အခြာလူသားတွေရဲ့စည်းကမ်းဖောက်ပြက်မှုတွေကိုလုံးဝမဖြတ်ချင်တော့တဲ့အဖြစ်ရောက်အောင်ဆုံးဖြတ်နိုင်တဲ့အဆုံးဖြတ်သဘောဓမ္မတစ်ခုငါရှာနေတာအဲ့တော့ငါတော့ဘယ်သူမှရှာနိုင်တာမဟုတ်တာဆိုတော့ငါရဲ့အဲ့ဒီလုပ်ငန်းဟာဘယ်သူလုပ်ငန်းတစ်ဖြစ်ဖြစ်ကြီးတယ်ဟာဒါလို့ဆိုရင်တော့ငါဟာသူမတူအောင်အလုပ်ရှိတယ်သူပဲဟောဒီလိုမျိုးလို့တည်သွားတဲ့အခါကျတော့ခုနဘာမှမရှိဘူးလို့တည်တဲ့အတွက်စိတ်ဓာတ်ကျပြီးတကလားဒါမြင်တဲ့အယုတ်တွေကအကုန်ပြောက်ကုန်သူကအဲ့ဒါကိုဘလောက်အထိတက်တည်ထူလိုက်ကြလဲလို့ဆိုရှင်ငါရဲ့အဲ့ဒီလိုမျိုးလို့ကောင်းမှုကုသိုလ်ဟာဒီခုနလူသားတွေရဲ့ဒီတည်သွားအောင်ဖြတ်တဲ့ဖြတ်ထုတ်ရထုံးပေါ့နော်ပြန်ပါတယ်တရားနောက်ထပ်ကိုအထွတ်တက်ပြီးတော့ဒါမလာနိုင်အောင်ကိုဖြတ်ထုံးဖြစ်တဲ့တရားတစ်ပါးကိုငါရှားနေတာဟာဟောဒီမြေကြီးကြီးမြေကြီးအဖြစ်ကနေရွေ့သွားခြင်းရွေ့သွားမယ်။နာရဲ့အဲ့ဒီလိုမျိုးလိုဖြတ်ထုံးကိုရှားနေတဲ့စနစ်ကဖြားနေတဲ့အဖြစ်ကတော့မရွှေ့ဘူး။နာဟောဒီမြေကြီးကိုငါတက်တည်ထူတယ်။ဒီမြေကြီးသာရွေ့ရွေ့သွားရမယ်။နာရဲ့အဲ့ဒီလိုမျိုးလိုဥတည်ချက်ကတော့မရွေ့ဘူး။ဟောသူကအဲ့ဒီလောက်ထိအောင်ကိုသူ့ကိုယ်သူမြဲတာကိုမြင်သွားတဲ့အခါကျတိတ်ကြီးသွားပြီ။သိကြီးသွားပြီဖြစ်တဲ့အခါကျခုနကပြောခဲ့တဲ့မန္တရဲ့စေသားတွေလို့ဆိုတဲ့သူ့ပြည့်စည်ရဲ့မြင်းနေတာတည်းကဂလိပချေဖြစ်သွားပြီတော့ဟောသူကတခါရပျောက်သွားပြီရောသူကချမ်းသာသွားပြီတအားချမ်းသာသွားပြီလူဟာတအားစိတ်ချမ်းသာမှုကိုဖွားကနေရလိုက်လို့ရှိရဲ့စိတ်ကူးကောင်းတွေဝင်လာတတ်တယ်ဒီမှာဒါခင်ဗျားတို့လည်းအဲ့လိုတွေ့ဦးမှာပါပဲဒီမှာခါရဝတ္တရဲ့လည်းတစ်ခုခုဖြစ်ပြီးသွားပြီဆိုရင်စိတ်ကူးကောင်းတစ်ခုဝင်လာတတ်တယ်သူလည်းပဲတိတ်ကူးကောင်းတစ်ခုဝင်လာတာကိုတွေ့ရ။ဘာတွေ့ရတယ်လဲလို့ဆိုရဲခင်ဗျာ။သူငယ်ငယ်တုန်းကသူဖခင်ကြီးတောထဲမှာသူ့ပိုင်တဲ့လဲမြေတွေကိုဒါလဲထုံမင်္ဂလာပွဲဆိုပြီးတော့စပြီးသွားပြီးလဲထုံနာကိုလုပ်။ဒါဘုရင်ကိုယ်တိုင်ကလဲထုံနာဆိုတော့လည်းပဲဒါတကယ့်ကိုဒရိုက်ပြေလို့ရဲ့စိတ်ဝင်စားစရာပေါ့။ဘာဖြစ်လို့ဆိုတော့အဲ့ဒီနေရာမှာဘုရင်အကြောင်းလည်းပြောရမယ်။အဲ့ဒီဘုရင်ကခတ္တိယဘီရင်ကိုပါဠိလိုခေါ်ရဲ့ခတ္တိယခတ္တိယခတ္တိယဆိုတာတကယ်တော့လဲတွေအများကြီးရှိတယ်သူလို့သူပြောရမှာပါအဲ့တော့သူတို့ကတကယ်လဲလဲလုတ်စားကြတဲ့သူတွေတူတယ်အဲ့ဒီသူတွေရဲ့သူကဘီရင်ဖြစ်တဲ့အတွက်သူရဲ့လဲထော်တာကိုအစဆုံးလဲထော်တာကိုသူကနေပြီးတော့ဒါပေါ့မင်္ဂလာပွဲဖြစ်နေကျင်းပအဲ့လိုကျင်းပဖို့သွားတဲ့အခါကျတော့ဒီသိတ္တထကလေးကလည်းလာသားကလေးနဲ့တူတယ်အဲ့ဒီလာသားကလေးလည်းပဲတော်တဲ့ယူလာရတာပေါ့ယူလာအထိန်းတွေရနေတယ်ပေါ့တော့အဲ့ဒီအထိန်းတွေရတွေကနေပြီးတော့ဒီသိဒ္ဓထကိုသိရိပ်ပါသိပြီးနောက်
အထိတ်နေရတွေကလည်းဖခင်ကြီးလဲထွန်တာကိုပွဲကြီးပွဲကောင်းဖြစ်နေသူတို့လည်းသွားပြီးနေကြတာပေါ့နေကြတဲ့အခါအဲ့ဒီပွဲရဲ့လှပတဲ့အဖြစ်ကအတော်ကြီးကြီးတာဆိုတော့သူတို့လုပ်ငန်းဖြစ်တဲ့အဲကလေးကိုထိကြောက်ရတဲ့လူကောင်သူတို့မေ့သွားတယ်မေ့သွားတဲ့အခါကျတော့ကလေးကတော့ကြံခဲ့ပြီလက်ထနာကြီးမပြီးမချင်းအထိဒီကလေးကတော့တယောက်တည်းကြံခဲ့ပြီတယောက်တည်းကြံခဲ့တော့ထားခဲ့တော့ကတော့နေရိပ်ပါပဲထားခဲ့တာနေရိပ်ပါပဲတိတ်ထားခဲ့ပြီပဲအချိန်ကြာသွားတဲ့အခါကျတော့နေရောင်ကပြောင်းသွားပြီကိုပြောင်းသွားတော့နေရိပ်ကလည်းရွေ့သွားတဲ့အခါကျတော့ကလေးကနေဘူးသားခါးထဲမှာဖြစ်နေပြီလက်သူမင်္ဂလာလဲပြီးတော့ဟောတို့ကလေးရှိပါသေးလားဆိုတဲ့ဟာမျိုးနဲ့သွားတရိရတဲ့အခါကျတော့ကလေးစီသွားကြတော့သူ့ဖခင်ကြီးဖြစ်တဲ့သုတ္တောဒနာကိုယ်တိုင်လည်းပဲဒီကလေးစီသွားတဲ့အခါကျတော့ကလေးကနေဘူးသားခါးထဲမှာကြီးကြီးစင်စင်နဲ့နေနေတယ်လို့အဲ့လိုကြီးကြီးစင်စင်နဲ့နေနေတော့သူ့ဖခင်ကြီးကရှိပန်းတော်မလာလို့ဒါကိုရှ िख ုံးမှုတွေလုပ်တယ်လို့ပြောရတာပေါ့နော်ရှ िख ိုးတယ်ဆိုတာလေးလည်းဒီလိုပဲပြောရပါတယ်ရှ िख ိုးတယ်ဆိုတာကျွတ်တို့သိတာကလက်နှစ်ဖက်ကိုလဝါးနှစ်ဖက်ကိုကပ်ပြီးတကလားနဖူးပေါ်တင်တာတို့လို့သို့ဘုအူးချတာတို့လို့လုပ်တာကိုရှ िख ိုးတယ်လို့ဒီလိုသိတယ်တကယ်တော့ရှ िख ိုးဆိုတာလည်းပဲဒါဒီနေရာလေးအကျုံလို့ပြောတာပါဗျရှ िख ိုးဆိုတာအဲ့ဒါမဟုတ်ဘူးဗျရှ िख ိုးဆိုတာတကယ်တော့ဒီကလေးကိုယ့်ရဲ့အပြုခံရတဲ့သူရဲ့ကောင်းရကောင်းကြောင်းအပိုက်ဆံရာတွေပြောဆိုတာလဲရှ िख ိုးတာပဲတကယ်စိတ်ကနေထားတာလဲရှ िख ိုးတာပဲကိုယ်နဲ့ကောင်းရကောင်းကြောင်းဖြစ်အောင်လုပ်တာလဲရှ िख ိုးတာပဲဗျအဲ့ဒါကလေးကိုဘယ်နေရာမှာပြောရမလဲဆိုတော့တကယ်တော့ဒီနေရာမှာတော့ပြောဖို့တိတ်မကောင်းသလိုရှိတယ်အချိန်နည်းနည်းငဲ့ပြီးတော့ပေါ့ဗျဒါပေမဲ့ဒီစကားပြောဖို့ပြောမှဖြစ်မယ်ဆိုပြီးကြုံတုံးကိုတော့ပြောမယ်ဗျဘယ်လိုပြောရမလဲလို့ဆိုတဲ့အခါကျတော့ဘုရားကပြောတယ်ဗျအရှိရရှ िख ိုးနေတဲ့ဒီသရုသားလေးကိုဟာမင်းဟာအရရှ िख ိုးရပါမဟုတ်ဘူးဟာအရှိရနဲ့တူတဲ့မိဘကိုမင်းရှ िख ိုးရမှာလို့ဟောဒီလိုပြောတယ်ဗျာတခါအနောက်ရရှ िख ိုးနေတဲ့အဲ့ဒီသူ့ကိုကြတော့ဟာအနောက်ရရှ िख ိုးရမှာမဟုတ်ဘူးဟာတကယ်ကြတော့အရရှ िख ိုးရမှာမဟုတ်ဘူးအနောက်ရနဲ့တူတဲ့ဒါပြောမယ်ဆိုရင်တော့ကို့မယားတို့ကို့သားတို့ရှ िख ိုးရမှာကဲလေယောက်ျားလှုပ်တဲ့သူကမယားကိုရှ िख ိုးတယ်ကိုမွေးထားတဲ့သားသမီးရှိခိုးတယ်ဆိုဘယ်လိုလုပ်ခိုးပါလဲတကယ်တော့ဒါဟိုကြည်ချင်းအပြင်ရှိခိုးတယ်ဆိုတာကဂယုစိုက်တာပြောတာဂယုစိုက်တယ်သူလှုပ်ဆောင်စရာရှိတဲ့အတိုင်းလှုပ်ဆောင်တယ်လို့ဆိုတာကိုပြောတယ်လို့ပြောရမှာပေါ့တခါအောက်ရက်ရှိခိုးတယ်လို့ဆိုတော့ဟာအောက်ရက်ဆိုတာရေကြီးအောက်ကိုပြောတာမဟုတ်ဘူးဟာပေါ့အောက်ရက်ဆိုတာကိုအိမ်ပါအလုံးလုံးနေကြရတဲ့အဲကိုရဲ့လက်တူလက်တောင်းအလုံးသမားကိုပြောတာကိုအစီခံကိုရဲ့ကြေးကျော်အဲ့ဒါကိုပြောတာအဲ့ဒါကိုရှ िख ိုးရမှာလို့ဆိုတော့ကဲကိုအစီခံတို့ကိုရဲ့ကြေးကျော်တို့ကိုရင်ကခိုင်းတဲ့လူတို့ဘယ်လိုလုပ်ရှ िख ိုးပါလို့တကယ်တော့ရှ िख ိုးနည်းလေပြောသေးဗျအဲ့ဒီကြေးကျော်တို့ဒါအလုံသမားတို့ဆိုတာကိုရှ िख ိုးတယ်ဆိုတာတဲ့ဘယ်လိုရှ िख ိုးတာလဲလို့ဆိုတော့သူတို့စားနေရမှာဝါဝါလေးစားရလေးရဲ့လားအဲ့လိုမဖြစ်ရလေအောင်စောင့်ရှောက်သူတို့ဝတ်စရာမှလုံလုံချုံချုံကိုရလေးလားအဲ့ဒါလိုမဖြစ်အောင်ဆောင်းရှောက်သူတို့ဟာနေမကောင်းထိုင်မသာမရှိဘဲများနေကြလေးလားအဲ့ဒါလိုမဖြစ်ရလေအောင်နေမကောင်းထိုင်မသာမဖြစ်ရလေအောင်ဆေးရီဝါးတွေလည်းပဲသူတို့တိုက်ကြွေးပြီးတော့ကုညီရမယ်ဓာတ်ရှိခိုးတာလေပြောမယ်ဆိုနေမကောင်းတဲ့ကိုယ်အိမ်ကအလုံသမားကိုဈေးတိုက်တာလေကိုယ်အိမ်ကအလုံသမားကိုရှိခိုးတာပဲတဲ့ကိုယ်အိမ်ကအလုံသမားရဲ့အဝတ်အစားတွေကစုပ်ပြတ်ပေးရနေတယ်ဆိုရင်တန်ပြန်ပြီးတကလားလုံလုံချုံချုံရှိတာလေးကိုကပေးတာလေရှ िख ိုးတာတဲ့တယ်ဗျကဲသူတမင်းကိုမဝတဝပဲစားနေရတယ်အဲအဲ့လိုဖြစ်တယ်ဆိုရင်လေတမင်းကဝဝလင်လင်လေးစားပါသေးတော့ဆိုပြီးတော့ကိုကနေပြီးတော့စားစရာပေးတာလေဒါလည်းရှ िख ိုးတာပဲဒါရှ िख ိုးဆိုတာကတော့အသေးပဲပေါက်စီခြင်းလုံလုံတကားဖြတ်ပြီးပြောသွားတာဗျာနော်မှန်ပါဗျာအဲ့ဒီလိုမျိုးလို့ရှ िख ိုးကြပါလို့ဘယ်လိုပြောရမှာပေါ့နော်အဲ့ဒီလိုပဲခုနလည်းပဲသိတ္တထကိုသူ့ဖေကြီးရဲ့ရှ िख ိုးတယ်လို့ဆိုတာလေးကိုသူ့စကားတွေဘာတွေပြောတတ်တဲ့အရွယ်လောက်ရောက်တဲ့အချိန်ကျတော့သူ့အထိတ်ရတွေကတည်းကသူ့ကုတ်ကုတ်ကလေးကိုအဲ့ဒါလေးကိုပြပြပြီးတော့ချော့ကြမော့ကြချီးမွမ်းကြပေါ့လောက်တာကိုသူကြားခဲ့ရဘူးအခုဘောဒီဘယ်အောက်မှာရောက်နေတဲ့သိတ္တထကအဲ့ဒါပြန်ဆင်မြင်ပြီခုနလိုပဲဝမ်းသာသွားတော့ဟိုငယ်တုန်းကအဲ့မတန်ဝေးလံလာပြီဖြစ်တဲ့ငယ်တုန်းကအเจ้าရလေးကိုပါကနေဆိုသူအုံနောက်ထဲမှာပေါ်လာတာပေါ့အဲ့ဒီလိုပေါ်လာတဲ့အခါမှာမှသူကနေပြီးတော့ဩဆိုပြီးတော့သူစဉ်းစားဒါအခုစဉ်းစားမှာအမြင့်ဆုံးပုဂ္ဂိုလ်ကြီးတပည့်ရဲ့အမြင့်ဆုံးပုဂ္ဂိုလ်ကြီးဖြစ်တဲ့ငါဖခင်က
နားလုံးသေးသေးတော်တော်လေးစကားတော်မပြောတတ်သေးတဲ့ကလေးကိုဘာဖြစ်လို့ရှိခိုးရတာထဲလဲ။ဟောသူမေးဝမေးလား။ဒါအခုမေးတာ။ခုနကပေါ်တာကတော့အရင်တော့ဖြစ်ရတယ်သူ့ကိုချော့တာတွေမော့တာတွေကနေပြီးတော့ပြန်ချင်းချင်းပြီလို့ပေါ်တာ။အဲ့ဒါလို့ပေါ်တဲ့အခါမှာနားကိုဘာဖြစ်လို့များနားဖခင်ကြီးလို့ကြီးမြတ်တဲ့ပုဂ္ဂိုလ်ကရှိခိုးဦးတယ်လောရတာတဲ့လေ။35နှစ်လောက်ကြာပြီးသားဟာဟိုခုနပြောသလိုပဲသူသိတ်ဝမ်းသာသွားတာဟိုဗျာငါတကယ်လူသားအလုံးအတွက်တခါတဲ့အချုပ်ချာကိုမြဲခိုင်အောင်ထောက်တည်နိုင်ဖို့50နှစ်ရှာတာဟာဒီလိုသိလိုက်တော့ဒီစနစ်ရှာတာကငါတာပန်ကလေးအပြည့်ပြည့်ရှာနေတာမဟုတ်ဘူးဟောဒီမြေကြီးကြီးဒီနေရာကရွေ့သွားခြင်းသာရွေ့သွားရမယ်ငါဒီလိုရှာတဲ့စနစ်ကတော့စနစ်ရှာတာကတော့မရွေ့ရဘူးလို့ဆိုတာမျိုးဆိုတော့သူ့ကိုယ်သူဘယ်တော့ဝမ်းသာသွားမလဲじゃเนาะမှန်ပါဗျာအဲ့ဒါလို့သိတ်ဝမ်းသာသွားတဲ့အခါကျတော့လွန်ခဲ့တဲ့35နှစ်လောက်ကအခု तू ကတရားရတော့ပါဘူးဗျာတရားရတာ35နှစ်မှရတယ်ဆိုတော့အဲ့35နှစ်လောက်ကဖြစ်ရကိုခါရဦးကောင်းထဲမှာဖတ်ခနဲ့ဆိုသိစီစိတ်ကြည်လင်းနေတဲ့အချိန်စိတ်အားတွေတက်နေတဲ့အချိန်ဆိုတော့ဥဒက်ကစိတ်ဓာတ်ပဒနာစိတ်ဓာတ်လို့ပြောရမှာပေါ့เนาะသိစိတ်ကြည်နေတဲ့အချိန်သိစိတ်ဓာတ်ဒီတက်ကြွနေတဲ့ချိန်ဆိုတော့လွန်ခဲ့တဲ့35နှစ်ကဖြစ်ကဖတ်ဆိုအပေါ်လာပေါ်လာတော့ဟာဘာဖြစ်လို့ငါ့ကိုဖခင်ကြီးကရှစ်ခိုးရတာတဲ့လဲလို့သူကနေပြီးအခုအသိနဲ့ကိုမလေးတက်လိုက်အရင်တော့ကဒီတရားထုတ်နေတော့ဆိုတော့သွားဒီတွေ့မလာနဲ့ဆိုတော့ဖဲပြလိုက်မှာမဟုတ်လားနော်ပါပါဘုရားအခုတော့သူ့တဘာဝကိုလေ့လာတာမဟုတ်တော့တဘာဝကိုလေ့လာတာမဟုတ်တော့ပဲနဲ့သူလူလိုပဲတွေးတော့တာပေါ့နော်သူကလူကိုဗျလူလိုပဲတွေးတဲ့အခါကျငါဘာဖြစ်ပြီလားငါလောက်သေးသေးတော်တော်လေးကိုဗျာဘာဖြစ်လို့ငါရှစ်ခိုးရတာတဲ့လဲလို့ဆိုတော့အော်ငါကဂျစ်မကန်လို့မို့လို့မဆိုးလို့ပေါ့လေမဆိုးလို့မို့လို့ငါရှစ်ခိုးတာပေါ့ဟာဟာသူဒီလိုတွေးရောဒီလိုတွေးတော့အဲ့လိုတွေးတာလေးကလည်းအဖြစ်တစ်ခုပဲမဟုတ်လားပြပါပါဗျာဒီအဖြစ်ကိုလည်းအဖြစ်တိုင်းသူရပ်ထားဘူးဗျာဟုတ်နော်ဒီအဖြစ်ကိုအဖြစ်တိုင်းရပ်ထားတော့တခါထပ်ပြီးဘာဖြစ်လို့အဲဂျစ်မကန်လို့လို့ခုနတော့အဖြေထွက်ပြီနော်ပြပါဗျာဂျစ်မကန်လို့ငါဖားခဲ့ငါရှစ်ခိုးတာပေါ့လို့ဒီလိုထွက်တဲ့ခါကျတော့ငါကဘာဖြစ်လို့ဂျစ်မကန်တာတုံးဒီလိုပြန်ပြီးတော့ကိုမလေးတိုက်ရောမရဘူးလားဗျာမရပါဘူးဗျာငါကဘာဖြစ်လို့ဂျစ်မကန်တာလဲလို့ဒါအခုတိတ်တထဆင်းကျင်းနေတာနော်ဘောဒီဝင်အောင်ပါပြပါဗျာငါဘာဖြစ်လို့ဂျစ်မကန်တာလဲလေရှိလေရှိရမှာဗျဂျစ်မကန်ရင်ဂျစ်မကန်ခြင်းအကြောင်းရှိမှာပဲနော်ဂျစ်ကန်ရင်လည်းဂျစ်ကန်ခြင်းအကြောင်းရှိမှာပဲအဲ့ဒါတော့ငါဘာဖြစ်လို့ဂျစ်မကန်ရတာဒုံလို့ဆိုတဲ့အခါကျတော့ဟောတော့တခါအဲ့ဒါကိုလည်းအဲ့ဒီမေခွန်းကိုထုတ်ပြီးတခါလားအဖြေလည်းပဲတခါဖတ်ပြတယ်ဖြေရပဲလို့ထပ်လို့ဆိုတော့ငါကဒေါသမဖြစ်လို့စိတ်မဆိုးလို့ဂျစ်မကန်တာဘောလို့ဒီလိုအဖြေမထပ်ဘူးလားဗျာထပ်ပါပါဗျာဒါခင်ဗျားတို့ထုတ်လဲဒီလိုထပ်ပါဟုတ်နော်တကယ်တော့ဂျစ်ကန်ကမလုတာဟာဒေါသမဖြစ်လို့မလုဒေါသဖြစ်ရင်ကတော့ဂျစ်ကန်ကလည်းလုံးပါပဲမဟုတ်လားဗျာပြပါဗျာအဲ့လိုဆိုတော့ခင်ဗျားတို့လည်းအဲ့လိုထပ်ပါပဲတိတ်တထာလည်းဒီလိုထပ်တာပဲ तू ကလူဗျာကျွတ်လို့လူနဲ့တပားလည်းဖြစ်နေတာဘာလို့ဆိုတော့ तू ကတဘာဝနယ်ပယ်တွေကလည်းထွက်ခဲ့ပြီတရားသမားမဟုတ်တော့ရှင်မင်းရဲ့ဖြစ်ကလည်းထွက်ခဲ့ပြီ तू ကတခါအုပ်ချုပ်ရေးသမားလည်းမဟုတ်တော့တာမန်လူဖြစ်နေပြီလေတာမန်လူဖြစ်နေတဲ့အခါကျတော့ตามันหลูหลูเว้ยผีขัดတော့ခင်ဗျားတို့ထွက်တာเนี่ยအတူတူပဲဖြစ်မှာမဟုတ်လားတင်ပါဗျာခင်ဗျားတို့ကလည်းပဲဘာလို့လို့ခြင်းမကန်တာတို့ဆိုသူဒေါသမဖြစ်လို့ပေါ့ဟာလို့အပြေးလားမဖြေတော့ပဲဘူးလားဗျာဖြေပါဗျာဟုတ်ပြီဒေါသမဖြစ်လို့လို့ဆိုတဲ့အဖြစ်တစ်ခုရပြီဒါဝောကိုပြလိုက်တယ်မရဘူးလားဗျာတင်ပါဗျာဘာဖြစ်လို့ဒေါသမဖြစ်တာဒုံလို့ကိုပြလိုက်တယ်ရမှာပေါ့တော့တင်ပါဗျာဘာဖြစ်လို့ဒေါသမဖြစ်တာဒုံလို့ကျွတ်တို့သိတတ်တာလဲကိုပြလိုက်တယ်ဘာဖြစ်လို့ဒေါသမဖြစ်တာဆိုခံစားချက်မဆိုးလို့ပေါ့လို့ခင်ဗျားတို့ခံစားချက်ဆိုရင်ဒေါသဖြစ်မှာမဟုတ်လားတော်ပါဗျာ तू လည်းပဲခံစားချက်မဆိုးလို့ဘောလို့ဟော तू ကလည်းထွက်ပြီဗျာဒါငငယ်လုံးကခံစားချက်မဆိုးလို့ဘောလို့သိတာမဟုတ်ဘူးเนาะခံစားချက်မဆိုးလို့တော့ဒေါသမထွက်ခဲ့ဘူးဒါပေမဲ့ခံစားချက်မဆိုးလို့ဒေါသမထွက်တာလို့ तू မသိဘူးအခု35နှစ်ရှိတဲ့အခါမှာ body pain အောင်ပါတော့အော်ခံစားချက်မဆိုးလို့ဒေါသမထွက်တာဘောလို့ဟောဒီလိုအဖြေထွက်ပါပြီသူလိုတာတော့နော်โยนิโดมนะติการะဆိုတာအဲ့ဒါပဲဗျာကျမဗျာယောနိတော်မနတိကာရလို့ဆိုတာယောနိတော်လို့ဆိုတာအကြောင်းကိုလို့ဒီပဲရတယ်အကြောင်းအလျောက်ပေါ့ဗျာတော်ဆိုတဲ့ဟာလေးကတော့သူကဝိဘတ်ပေါ့ဗျာအလျောက်လို့ပြောတဲ့ဝိဘတ်ပေါ့ဗျာယောနိဆိုတာကတော့အကြောင်းလို့ဒီပဲရတယ်ယ
ောနိတော်လို့ဆိုတော့အကြောင်းအလျောက်အကြောင်းအလျောက်မနတိကာရလို့ဆိုတော့သူဆင်းခြင်းကြီးနှလုံးသွင်းကြီးဝင်စားကြီးအဲ့ဒါသူပြောရမှာပေါ့အဲ့ဒါယောနိတော်မနတိကာရလုပ်တယ်ဆိုတာအဲ့လိုလုပ်တာနော်ဘုရားတို့လုပ်ကြတော့တမန်ပါဗျာကျုပ်တို့သိတတ်တာဆိုရင်ကြည်တတ်တော့သူပူဇော်ခံရတာလေးကိုသူဖခင်ကပူဇော်ခံရတာမတမ်းမရပူဇော်ခံရတာလို့ပြောမှာပေါ့တော့ကလေးလေးပဲဖခင်ရှ िख ိုးပါ့မလားနော်ပြပါဗျာတကယ်တော့ဖခင်ကြီးလောက်ကြီးမြတ်နေတဲ့ပုဂ္ဂိုလ်ကြီးကဒီကလေးလေးရှ िख ိုးတယ်လို့ဆိုတော့မတမ်းမရရတာငါဘာလို့ရတာဘာဖြစ်လို့ရတာလို့ဆိုတော့မငိုလို့ရဘာဖြစ်လို့မငိုတာတော့တခါထပ်ပြီးယောဒီတော်လောက်ပြန်အเจ้าကိုဖော်ပြနေပေါ့ဗျာအเจ้าကိုဖော်တော့ဟာသူဒေါသမထွက်လို့ပေါ့လို့တော့အဖြစ်အထွက်ပြန်ဘာဖြစ်လို့ဒေါသမထွက်တာတုံးတော့တခါထပ်ပြီးအကြောင်းလိုက်ပြန်ယောနိတော်လုတ်ပြန်ပြီဒေါသမထွက်ရခြင်းအကြောင်းရှာပြန်တဲ့အခါကျတော့ခံစားချက်မဆိုးလို့ပေါ့ခံစားချက်ဆိုးကျုပ်တို့လည်းဒေါသထွက်ပါပဲနော်ဟုတ်ပါပါအဲ့တော့ခံစားချက်မဆိုးလို့ပေါ့လို့ဟောသိတတ်တာထွက်လိုက်ဒီလိုဆိုရင်နေပူဇာခါးကြီးတဲ့နေရာရဲ့သားနဲ့သိတတ်တာဘာဖြစ်လို့ခံစားချက်မဆိုးတာတုံးပေါ့ဟုတ်နော်ဘာဖြစ်လို့ခံစားချက်မဆိုးတာတုံးလို့ဆိုတော့ဟောဒါခင်ဗျားတို့လည်းစဉ်းစားကြည့်ကြတော့တကယ်လို့များခံစားချက်မစိုးဘူးလို့ဆိုလို့ရှိရင်သူသုံးမမသိတာပဲဖြစ်ရဟုတ်ဘူးနော်ခံစားချက်နေပူကြီးတဲ့နေနေရမှာတော့ခံစားချက်တော့သိုးရမှာပဲနော်ဟုတ်ပါပြီအဲ့ဒီခံစားချက်သိုးတာကိုတော့သုံးမမသိဘူးလို့ဆိုရင်တော့လည်းခံစားချက်ကသိုးပါမလားဗျာသိုးပါပါခံစားချက်သိုးမမသိတာပဲဘာဖြစ်လို့ခံစားချက်သိုးမမသိတာတုံးလို့ဆိုလို့ရှိရင်သူခံစားချက်ကောင်းတာကိုလည်းသူမသိခဲ့ဟုတ်ပြီနော်ဟုတ်ပါဗျာခံစားချက်သိုးတာသိဖို့အတွက်ဆိုရင်ခံစားချက်ကောင်းတာကိုသိဖို့လိုရဲ့ဗျာဟုတ်ပါဗျာခံစားချက်ကောင်းတာကိုမသိရင်ခံစားချက်သိုးတာကိုသိပါမလားသိပါဗျာသိုးတယ်ဆိုတာအကောင်းနဲ့ချိန်လို့ဟုတ်ပြီနော်ဟုတ်ပါဗျာအကောင်းကြီးယော့နေတဲ့အပိုင်းကိုသိုးတယ်ပြောတာဟုတ်လားဟုတ်ပါဗျာအခုတော့သူခံစားချက်အကောင်းကိုမသိရင်တော့သူအဲ့ဒီအကောင်းကြီးယော့နေတာလေ तू မသိဘူးလေယော့နေတာ तू မသိတော့ခံစားချက်လည်းမစိုးဘူးလို့ပြောရမှာပေါ့နော်ဟာဒါလို့ဆိုရင်ဒီသိတ္တထာလေးကခံစားချက်အကောင်းကိုမသိဘူးလားသူ့ကိုခံစားချက်အကောင်းနေဖြစ်အောင် तू အထိတ်နေရတယ်မိတွေဖတွေကနေပြီးတော့ तू မပြုစုဘူးလားပြုစုပါပြုစုသိပြုစုပါပေါ့ဂရိပါတွေဖဲတွေတဲ့အစာရှိတွေနေမှာပေါ့နော်အဲ့လိုဖြစ်ပေမဲ့ तू ကဂရိပါလဲဂရိပါပဲမသိဘူးແຮລະເພີມາບໍ່ດີຜິດມາບໍ່ກະລີ້ສູ່ເນາະເດີ້ວ່າເພີຍົ້ມເຊື່ອດີອະກ້ອງຕີແດອະກ້ອງຕີແດສູ່ລະອະກ້ອງຫູກໍອະກ້ອງແນ່ຂັນຊາຕື້ຖີດາຊິແມ່ບໍ່ອະກ້ອງແນ່ຕື້ຖີດາຊິແດສູ່ລະຊິເອີ້ອີ່ອະກ້ອງແນ່ຕື້ຖີດາໂຫກ້ອງມັນຕີປີດາລະດາງ້າຫາລຸເອດານມະມະເອດານອີກ້ອງແນ່ອະຕື້ຖີເລຫາມະມະງ້າອຸສາແບ່ລຸເອດໍຫະບະຕະມິເອດໍອີကောင်းတာကလေးကောင်းတဲ့အတွေ့အထိလေးရှိနေတာဟာအဟံငါဒီအတမိဖြစ်ဩအကောင်းခံစားသူကငါဟာအကောင်းခံစားတာငါဟာဟာအဲ့ဒီအကောင်းကလေးကိုရတာကငါရဲ့အနှစ်သာရရှိတဲ့ဟာဟာလို့သိပိုက်လိုက်ပါဓာတုအကောင်းကသူသိပါပေါ့နော်ဒီမှာအကောင်းသိတယ်အကောင်းသိတယ်ဆိုတာအဲ့ဒီအကောင်းဖြစ်ရကိုသူသိပိုက်မှာအကောင်းသိတာဗျသူကအကောင်းဖြစ်ရနေတော့ဖြစ်နေမှာပဲသူ့အဖဲတွေနဲ့ဂရိပါတွေနဲ့ပိုးတွေနဲ့ဒီလိုပဲအခင်းနေအချုံနေအယုံနေတိတ်ပါပဲမဟုတ်လားတိတ်ပြီပဲလို့လဲအဲ့ဓာတွေတော့သူဖြစ်နေဖြစ်နေပဲအဲ့ဓာတွေကိုသူကနေတိတ်ပိုက်ပါဒါငါဟာဟဒါငါဟငါမခံစားနိုင်တာဟဒါတော့ဖြင့်ငါရဲ့အကောင်းဆုံးဒါဖြစ်ရပဲနဲ့အဲ့ဒီလိုအေတံမမအေသောဟမတမိအေသောမေအတ္တဆိုပြီးတော့တိတ်ပိုက်တတ်တဲ့အဖြစ်ရှိမှတိတ်ပိုက်မှตัวนี้ไปแล้วอกางขันษาบูดาขึ้นมาบ่ฮู้ล่ะเปียใช่ครับเออดีลาตานี้ขึ้นแต่ไตตถะก็ดีโลไตไปตับบ่ล่ะเปียไม่ไตไปตับบูสรุปดาก็တော့ตู้มวยไปได้อเมดาตู้อเมโลดูไตไปตัดฉิมมาไตไปตับอู้เลยဟုတ်เนาะตู้เมอเมเยไอ้ทองอยากจ้าตู้อเผ่ตามมาแหละดางาอเผ่โลสรุปမျိုးไตไปตัดฉิมมาไตไปตับကလေးတွေမွေးကလေးကသူ့အမေသူတည်ရလားတည်ပါဘူးဗျာသူတို့အဖေရောသူတို့တည်ရလားတည်ပါဘူးဗျာသူကဘာမှမသိဘာဖြစ်လို့ဆိုသိမ့်ပိုက်တာမရှိသေးလို့တော့တည်ပါဘူးတပြေးတပြေးကြားလာမှတခါတည်းဒါသူ့အမေဆိုတဲ့သူကိုသူတည်လာတာတော့သိမ့်ပိုက်ပြီးမှဒါငါအမေပဲလို့သိမ့်ပိုက်ပြီးမှအမေလို့တည်လာတာတော့ဒါငါအဖေပဲဒါငါကိုပဲနဲ့သိမ့်ပိုက်ပြီးမှ
ဒါငါဖေတို့ငါကိုတို့ဆိုတာဒီလာတာเนาะအခုဒီလာသားလေးကသိပိုက်တာလို့လားသိပိုက်တာပါဗျာဟောမသိပိုက်တာသေးဘူးဆိုရင်ဒီခံစားချက်အကောင်းကို तू သိပါအောင်လားဗျာသိပါပါဗျာခံစားချက်အကောင်းကိုမမသိဘူးလို့ဆိုလို့ရှိရဲ့ဒီအကောင်းရော့သွားတဲ့ခံစားချက်ကိုခံစားချက်အဆိုးလို့ပြောတာမဟုတ်လားသိပါပါဗျာသူနေပူတာခါလဲနေရတဲ့ခံစားချက်အဆိုးလည်းအဆိုးလို့ तू သိပါအောင်လားဗျာသိပါပါဗျာဟောငါခံစားချက်ကအဆိုးပါဒါဘာဖြစ်လို့ဒါငါနေပြီးတော့ခန္ဓာကျက်အဆိုးမမသိတာလို့ဆိုခန္ဓာကျက်အကောင်းကိုမသိလို့ခန္ဓာကျက်အဆိုးကိုမသိတာခန္ဓာကျက်အကောင်းဘာလို့မသိတာလဲသူမှမသိပိုက်တတ်သေးတဲ့သူဖြစ်တဲ့အတွက်အဆိုးကိုမသိတာဒါကြောင့်မို့လို့ဒါငါငါဖေကငါကိုရှစ်ခိုးခံဟိုးပေါ့ဟုတ်လားအဲ့လိုမျိုးလို့သိတာညာကြည်သမ်းပါအောင်တော့တစ်ခုကတစ်ခုကိုယေရှုမပြုဘူးလားပြုပါဗျာအော်သူရှစ်ခိုးခံရတာလေဟာသူမကိုတာယေရှုပြုတယ်နော်ပြုပါဗျာသူမကိုတာလည်းပဲသူခံစားချက်မဆိုးတာဒေါသမဖြစ်တာယေရှုပြုတယ်နော်ယေရှုမပြုဒေါသမဖြစ်လို့ဒါအဲသူမငိုတာအဲသူခံစားချက်အဆိုးမခံစားလို့ဒါသူဒေါသမဖြစ်တာသူအเจ้าကြောင့်သူဖြစ်တာနော်ပြပါဗျာသူအเจ้าမရှိရင်ဒါမဖြစ်ဘူးနော်ပြပါဗျာကဲကြည့်စမ်းဒါဟိုကျွတ်တို့သိတတ်တာသုံးသက်တာဗျာအဲ့ဒီလိုသုံးသက်တဲ့အခါကျတော့အဲ့ဒါကနေပြီးတော့အခုတော့သူကအတက်ကလည်း30နဲ့5နေရှိပြီလူလောကကြီးမှာလဲတော့ကိုကြေးနေပြီလို့ပြောရမှာဗျာเนาะဘာဖြစ်လို့လို့ဆိုတော့ဘုရင်လဲလုတ်ခဲ့ပြီတရားသမားလဲလုတ်ခဲ့ပြီလို့ဆိုတော့အတော်ကြီးကိုတော့ကြေးနေပြီပေါ့เนาะတော့ကြေးနေတော့ तू อ่ะဘာတွက်တယ်လဲလို့ဆိုတဲ့ခါကြတော့ဟာတို့လူတွေမှာမကောင်းတာလုတ်ကြတယ်ကောင်းတာလုတ်ကြတယ်မကောင်းတာလုတ်ကြတာတွေကောင်းတာလုတ်ကြတာတွေဟာအဲ့ဒီမကောင်းတာလုတ်ပြီးနောက်မကောင်းတာလုတ်တာတွေပဲပျောက်သွားတာမဟုတ်ဘူးတို့လူတွေစီမှာမကောင်းတဲ့ညင်တစ်ခုကြံခဲ့တာကောင်းတာလုတ်ကြပြန်ရင်လည်းပဲလုတ်ပြီးနောက်ကြတော့လုတ်လို့ပြီးသွားရင်မရှိတော့ဘူးဆိုတာမဟုတ်ဘူးကောင်းတဲ့ညင်တစ်ခုကကြံခဲ့တာဟောဒီလိုမျိုးလေး तू ကနေပြီးတော့တိသွားတယ်တိသွားတော့ဒီညင်လေးကနေပြီးတော့ဒီညင်ဆိုတာမနှောဒွါရဖြစ်သွားတာမနှောဒွါရဆိုတာဒွါရလို့ဆိုတဲ့အတိုင်းအာယုန်ဒီကိုလက်ခံယူတဲ့အရာပဲသက္ခုဒွါရလို့ဆိုရဲမျက်စိဒွါရဟာအသေးဆိုရဲအာယုံကိုလက်ခံယူတဲ့ဒွါရတောတာဃာတဇေဝကာယဆိုရဲဒွါရတွေကအတန်ဒီအနတ်နေရတာတွေအတွေ့အထိတွေကိုလက်ခံယူတဲ့ဒွါရ။အိုးဒီဒွါရတွေဟာမနှောဒွါရဆိုရဲလုံပြီးနောက်ဖြစ်ကြံခဲ့တဲ့ဝိညာဉ်ကလေးကမနှောဒွါရဖြစ်တာ။အဲ့လိုဆိုရင်အဲ့လိုမနှောဒွါရဖြစ်တာဆိုတော့ခုနကတော့ဘာတစ်ခုခုကောင်းကောင်းမကောင်းကောင်းလူကလုံးဆောင်လိုက်တယ်ဆိုရင်လုံးဆောင်ပြီးနောက်မလုံးဆောင်သူလုံးဝမဟုတ်တော့မလုံးဆောင်သူအဖြစ်ကိုလုံးဆောင်ပြီးသွားတယ်ဆိုရင်ပဲမလုံးဆောင်သေးခင်ကလူအဖြစ်ကိုပြန်မရတော့သူကဘာဖြစ်သွားလဲဆိုသူ့မှာမနှောဒွါရဖြစ်ကြံနေပြီတပါဗျာလုံးဆောင်နေမနှောဒွါရဖြစ်ကြံနေပြီတပါဗျာအဲ့ဒီမနှောဒွါရဖြစ်ကြံနေပြီဆိုဒီမနှောဒွါရကအရင်တော့လုတ်ခဲ့ဘူးတဲ့ကြုံခဲ့ဘူးတဲ့မလုတ်ရသေးတဲ့မကြုံရသေးတဲ့လုတ်ချင်တာတွေကြုံချင်တာတွေကိုသူတွေးပြီဘာနဲ့တွေးလဲဒီမနှောဒွါရဒီမနှောဒွါရနဲ့တွေးတဲ့အခါကျတော့ဒီမနှောဒွါရကိုဖြစ်စေတဲ့အာယုံမျိုးအဲ့ဒီလိုမျိုးအာယုံကတွေးတယ်ဆိုရင်ဟိုမနှောဒွါရနဲ့အဲ့ဒီအာယုံနဲ့တွေးပြီဆိုရင်အဲ့ဒီအရင်တော့လုတ်ခဲ့တဲ့အတိုင်းလုတ်ချင်တဲ့စိတ်တွေတလန်းလန်းထတော့တနည်းပြောသလိုပဲအဲ့ဒီထတာကိုဖြောက်လို့မရဘယ်လိုမှဖြောက်လို့မရဘူးတဏှာတဟတဏှာတဟနေပြောအဲ့ဒီချိန်တဏှာထနေလို့ပြောကြပါဘူးเนาะတကယ်လို့မှဒေါသဖြစ်နေလေဒေါသကိုခွဲပြီးဟဒေါသကိုခွဲပြီးဟခွဲပြီးလို့မရဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင် तू ကအာယုန်နဲ့ ద్వార တွေ့တယ်သဘာဝကိုဗျာမှန်ပါဗျာအဲ့ဒီသဘာဝကြီးကနေပြီးတော့ထလာဟိုသစ်စိနဲ့ပြောမှသူတို့ရေနဲ့မြေနဲ့တွေ့ပြီလို့ဆိုလို့ရှိရင်ဒီသစ်စေကသစ်စေဖြစ်နေရတ္တိမနေဘူးတော့ဟုတ်ပါဘူး။ तू ကနေပြီးတော့တခါတည်းပေါက်လာတာ။အပင်ကြီးအကြီးကြီးဒီပေါက်လာပြီးတဲ့နောက် तू ကနေပြီးအသီးတွေဘာတွေလဲပြီးမှာတော့ဟုတ်ပါဘူး။အဲ့ဒီလိုမျိုးလို့ထတဲ့စိတ်ကိုဖြောက်เสียနီလမ်းမရှိဘူး။ဟုတ်နော်။ဟုတ်ပါဘူး။ထတဲ့စိတ်ကိုဖြောက်เสียနီလမ်းမရှိဘူး။ပြောမစင်တော့ထိုင်းနေရတာညောင်းနေဆိုရင်ထလိုက်ရတာကတက်တာသေးတယ်နော်။ဟုတ်ပါဘူး။ခုနကတော့ထိုင်းနေလည်းမရဘူးထနေလည်းမရဘူး။အဲအဲ့ဒီစိတ်ကတော့မထမကိုကိုင်းပါလေ။တကယ်လို့ထပြီမထဘူးဆိုတာကတော့အာယုန်နေနဲ့ကင်းအောင်နေပေါ့ဗျာအာယုန်နေနဲ့ကင်းအောင်နေလို့ရှိရင်တော့အဲခုနပြောခဲ့တဲ့ဒီဒွါရကိုဖြစ်စေတဲ့အာယုန်မျိုးနဲ့မတိုက်ဆိုင်ဘူးပေါ့မတိုက်ဆိုင်ရင်တော့ तू အိတ်နေအောင်ပါပဲတမ
တကယ်လို့မှအာယုန်နေနဲ့ကြည့်အောင်မနေနိုင်ဘူးဆိုရင်သူပြုရတဲ့မနောဒွါရအာယုန်ပြုရတဲ့အာယုန်နေတဲ့မှာသူပြုခဲ့ဒီမနောဒွါရဖြစ်ခဲ့ရဘူးတဲ့မနောဒွါရဖြစ်အောင်ပြုခဲ့ရဘူးတဲ့အာယုန်မျိုးနဲ့သွားတွေ့ရင်တော့သူမိတော့ပြီဓာတ်ကြီးနဲ့မိနဲ့တွေ့တာလိုပဲမတော့ပဲနေလို့ကိုမရဘူးပြန်ပါပဲဒါမှမဟုတ်လည်းပဲတန်လိုက်နဲ့တန်ချောင်းတွေ့ရတာလိုပဲဘယ်လိုမှမကပ်ပဲနေလို့မရဘူးဗျာဟုတ်မနော်အဲ့ဒီလိုမျိုးလို့ဖြစ်ပြီဆိုတော့ဒါကိုဘာလို့ပြောရတယ်လဲလို့ဆိုတော့ဩဒါစိတ်ထကြတာပဲပေါ့ဒီသူဖြောက်ဒါဖြောက်လို့မရဘူးအဲ့ဒီလိုစိတ်ထရင်တော့ဘယ်အချုံချာကြီးလှုပ်ထားတာဘယ်အချုံချာကြီးကိုကျူးလွန်တဲ့လူကနေကျူးလွန်တာကိုအဲနှိကွက်တဲ့သူကနေဖမ်းဆီးပြီးတော့တပ်ဖြတ်ပြီးတော့ပြစ်ပြစ်ตับไปคําเลยกว่าถ้าเราลงมาแล้วสุดแล้วครับสุดตีตาตียะมั้ยตัดได้เหมะทีတော့ तू ลงมาแล้วครับไอ้หลุสุดแล้วถ้าโหจุบิตะเนี่ยឧបมาลีเนี่ยပြောတယ် तू ฤပြောได้จะရှိတယ်สกาลีตะคูโหลเบยล่ะโหลတော့ไม่ตีอูโหลอูย้าไล่ตาเนี่ยပြောတယ်เนาะครับอูย้าไล่ตาโหลပြောတယ်สุดแล้วตามาน้าတော့တော့อูย้าတယ်สุดแล้วบาโหลจุโหลเลยไม่ตีหรอกครับได้มั้ยตะเกยต่วยจี้ไล่ได้คาจ้ะတော့เอ๊ะเราจุว่าย้าได้สิဖြောက်ไล่เหลွယ်လေးပဲလို့ဒီဘက်ကရားတယ်ဆိုလည်းဖြောက်လိုက်လွယ်လေးပဲလို့ခေါင်းထဲကရားတယ်ဆိုလည်းဖြောက်လိုက်လွယ်လေးပဲလို့ဦးဝရားတယ်ဆိုရင်တော့ဘာနဲ့ဖြောက်အောင်မဲမသိဘူးလို့အဲကျုပ်စီတယ်ဒီလိုဖြစ်တယ်ပေါ့ဗျာတမပါဟုတ်ကောကလည်းဖြောက်ကြရမရှိဘူးတမပါမထားတော့မထားလိုက်ပြီပဇေနဲ့ထားလိုက်ထားလိုက်တဲ့အာယုမျိုးနဲ့မတွေ့မိပဇေနဲ့မနိုင်ရင်တော့မတွေ့မိအောင်တာနေတမအဲတကယ်လို့တွေ့လိုက်ရင်တော့အဲ့ဒီထတဲ့ကိလေသာကြီးကဖြစ်တော့တာဗျာဒီကိလေသာထပြီးမှတော့ငြိမ့်မနေနဲ့တော့ဒီကိလေသာထပြီးမှတော့ဒီကိလေသာကတော့ကံကြည့်အောင်ကိုကိုရောက်အောင်လုပ်တော့မှာပဲလို့ကျုပ်တို့ဗုဒ္ဓဘုရားကအခုလိုညောင်ဘက်အောင်မှာထိုင်နေရင်လည်းဒီအခွက်ကိုမြင်တာဗျမှန်ပါဗျာအချက်ဗနစ်ချက်ဖြစ်လာတယ်လို့ဆိုတာလေးကိုကျုပ်ပြောပြမယ်ကံတစ်ခုကိုပြုတ်လုလိုက်တယ်ကံတစ်ခုလို့ဆိုတော့ဘာသာရေးဖြစ်သွားပါလေဦးမယ်အလုံးတစ်ခုကိုလုလိုက်တယ်လို့ပြောတာကောင်းပါတယ်မှန်ပါဗျာလုတာကကိုနဲ့ရည်နဲ့လုမှာမဟုတ်ဘူးနှုတ်နဲ့ပြောပြီးတော့လုချင်ပဲလုမယ်မှန်ပါမြေတားနေမြေတားတစ်ခုခုကိုလက်ဟာပါတစ်ခုခုချိုးပြီးတော့လှုပ်ချင်လဲလှုပ်မယ်တမပါဗျာတော့မဟုတ်လက်နဲ့ကိုကိုပဲလှုပ်ချင်လဲလှုပ်မယ်တမပါဗျာကာယဝစီမနောသုံးခုပေါ့နော်မှန်ပါဗျာဒီအလုတ်တစ်ခုခုကိုလှုပ်ပြီးလို့ဆိုလို့ရှိရင်လှုပ်ပြီးနောက်ပိုင်းမှာလက်ကြံကြံနေပေါ့တမဘာကြံတာဆိုညင်းကြံတာပဲမှန်ပါဗျာညင်းကြံတာကိုဒါဗမာတွေကညင်လို့တင်ပြောလို့တကယ်တော့ညင်ဟာဝိညာဉ်ကိုပြောတာဗျာပါတယ်လေဝိညာဉ်ပါဗျာဝိညာဉ်ပဲဗျာเนาะအဲ့တော့ဒီဉာဏ်ကြံတာကိုပဲနောက်တစ်မျိုးလည်းပြောသေးတယ်ဗျာရင်းထတယ်လို့ဘယ်လိုပြောရလဲလားရင်းထတယ်ပြောရတယ်ဗျာအဲ့ရင်းဆိုတာလည်းပဲဝိညာဉ်ပြောတာပဲဗျာဝိညာဉ်ထတာကိုပဲရင်းထတယ်လို့ပြောရတာပဲဘာဖြစ်လို့ဝိညာဉ်ကိုရင်းလို့ပြောရတဲ့လို့ဆိုလို့ရှိရဲ့ညနဲ့ရနဲ့ကပြောင်းတဲ့အလေထားရှိတယ်ဗျာပြောင်းတတ်တယ်စကားထဲမှာပေါ့เนาะအဲ့တော့ညင်ထတယ်ဆိုတာကိုပဲยินถ่าเเล้วยินถ่าเราญาญาตาตึกี้ปี่เอาไม่ပြောတော့ပဲเนี่ยอ๋อยาตาဖြစ်တာยินถ่าเเล้วยินถ่าเเล้วပဲยินถ่าเเล้วတော့ทุบไปတော့ဖြစ်သွားတာဗောဗျာเบยซ่าအတွက်ตีตาฮ้อราကလေးအနေနဲ့ဗောเนาะเบยซ่ามาဖြစ်တာတော့မဟုတ်ပါဘူးเนาะยินถ่าじゃအဲ့ဒါလို့ยินဆိုတာလည်းပဲဝိညာဉ်ကိုပဲပြောတာပဲยินဆိုတာလည်းဝိညာဉ်ကိုပဲပြောတာပဲလိပ်ပြာလို့ပြတော့ပြောကြပြန်သေးတယ်ဗျာအဲ့လိပ်ပြာဆိုတာလည်းအဲ့ဒီဝိညာဉ်ကိုပြောတာပဲလုတ်ပြီးနောက်ကြံခဲ့တာဒါပဲဗျာအဲသလိုတာကတော့အဲ့ဓာတွေဟာကျုပ်တို့ဖះအတိကဟုတ်ပြီအဲ့ဒီညင်ကတခုဒီညင်နဲ့တခြားအာယုတခုညင်ကကိုယ်ဒီမှာရှိနေပြီဆိုတော့ဒီညင်နဲ့တခြားအပြင်ဘက်မှာရှိနေတဲ့အထွေထွေသောအာယုနေတဲ့ကတခုနဲ့တိုက်ပြီဆိုရင်ဒီညင်ကိုဖြစ်စေတဲ့အာယုမျိုးများသွားတွေ့ရင်တော့သူကတခါတည်းကိုစိတ်တွေကြွလာတော့ဗျာထလာတော့တမဘုဂတိစိတ်မရှိတော့တမပါဗျာလူစိတ်မရှိတော့ဘူးအဲ့ဒီတမပါဗျာလူစိတ်မရှိတော့ဘာစိတ်ရှိကြလို့ဆိုဒီယင်ကညင်ကလှုပ်လိုက်တဲ့စိတ်ဖြစ်တမပါဗျာညင်ကလှုပ်လိုက်တဲ့စိတ်ဆိုတော့အဲ့ဒီစိတ်ကိုလူညင်နွမ်းစေနိုင်တယ်လူညစ်ထေးစေနိုင်တဲ့စိတ်ဖြစ်တဲ့အတွက်အဲ့ဒီစိတ်ကိုကိလေသာလို့ခေါ်တယ်ကိလေသာစိတ်ပေါ့ဘာဖြစ်လို့ကိလေသာစိတ်လို့ခေါ်တာဆိုကိလေသာဆိုတဲ့စကားကညစ်ထေးတယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုဟောတယ်ပေါ့ဗျာအဲ့ဒီလိုဆိုတော့ဒါညစ်ထေးစိတ်ပေါ်တာပေါ့အဲ့ဒီညစ်သေးစိတ်ပေါ်တဲ့အခါကျတော့ဒီညစ်သေးတဲ့စိတ်ကြီးကသိကြီးထွားလာပြီလို့ဆိုတဲ့အခါကျတော့သူဘာဖြစ်တယ်လဲဆိုမလုံရဘူးမနေနိုင်ဖြစ်ပြီးတော့ရှာပြီးတော့ကိုလှုပ်တော့တာဗျာအဲ့ဒီလိုလှုပ်တော့တဲ့အတွက်အဲ့ဒီလှုပ်တာကတော့ကံလို့ပြောကြရတာပေါ့ဗျာအလုပ်ပေါ့မှန်ပါဗျာပြောတဲ့အလုပ်လားပြုတဲ့အလုပ်လားနေပြတဲ့အလုပ်လားပေါ့ဗျာမှန်ပါဗျာအဲ့ဒီသုံးခုတည်းကတစ်မျိုးမျိုးကိုသူလှုပ်တော့တာ
ီတော့ပြောမယ်ဆိုရင်တော့ကျုပ်တို့ဘုရားကအချက်၃ချက်မြင်တယ်အချက်၃ချက်မြင်တာကတော့အလုတ်ရယ်နောက်တစ်ခါမြင်ထားတယ်ဆိုတဲ့ဟာကြတော့အဖြစ်ရယ်ဟုတ်ပြီနော်တမပါဗျာအဲ့ဒီအဖြစ်ကနေပြီးတော့အဲ့ဒီအဖြစ်နဲ့နောက်ထပ်အပြင်ဘကအာယုန်နေနဲ့တွေ့မိလိုက်တဲ့အခါကြတော့ညစ်သေးတဲ့စိတ်ရယ်တမအဲ့၃ခုဖြစ်လာပြီပေါ့နော်တမပါဗျာအဲ့တော့ညစ်သေးတဲ့စိတ်ရယ်ညစ်သေးတဲ့စိတ်ကလုတ်ဖြစ်စေလိုက်တဲ့အလုတ်ရယ်အဲ့ဒီအလုတ်ကဖြစ်စေလိုက်တဲ့အဖြစ်ရယ်ဒါကိုဝတ်သုံးပါလို့ပြောတယ်ဗျာအဲ့ညစ်သေးတဲ့စိတ်ကိုတော့ကိလေသာဝတ်လို့ဒီလိုပြောတယ်အလုတ်ကိုတော့ကာမဝတ်လို့ဒီလိုပြောတယ်အဖြစ်ကိုတော့ဝိပါဒဝတ်လို့ပြောတယ်ဗျာဝတ်ဆိုတာကတော့လဲတာကိုပြောတာဘယ်လိုလဲလို့လဲလို့မေးရင်ကံကကံနေရမနေကံကဝိဘက်လို့ဆိုတဲ့ညင်ကိုဖြစ်စေတယ်တခါညင်ကလည်းညင်နေရမနေဘူးညင်ကအာယုန်နေနဲ့တွေ့ပြီလို့ဆိုလို့ရှိရဲ့သူထစိတ်ထဟောထတာကိုဖြစ်စေတယ်ထတာလည်းထတာတွေရပ်နေဘူးဒီထတာကနေပြီးတော့တခါထပ်ပြီးတော့လှုပ်တဲ့ဖြစ်စီကိုရောက်တာဆိုတော့သူကလဲနေတယ်ထတဲ့စိတ်ရဲ့လှုပ်တဲ့စိတ်ရဲ့ဖြစ်တဲ့စိတ်ရဲ့ဖြစ်တဲ့စိတ်ကြောင့်ပဲထတဲ့စိတ်ပေါ့ထတဲ့စိတ်ကြောင့်လှုပ်တဲ့စိတ်ဖြစ်ဟောလှုပ်တဲ့စိတ်ကြောင့်တခါဖြစ်တဲ့စိတ်ဖြစ်လူတွေမှာအဲ့ဒါနဲ့လဲနေတာလို့သူသင်ရင်မိတာလေဗျာကျုပ်တို့ဖျားနော်မှန်ပါဗျာဒါပြောမယ်ဆိုတော့ကျုပ်တို့ဖျားဖျားဖြစ်တာဟာဒီမြင်နဲ့ဖြစ်တာဗျာဒါဟာလောကကြီးပဲလောကကြီးမှာလူတွေလုံနေကြတာဟာဒါတွေနဲ့လုံနေတာလို့ပြောတော့ပေါ်သူလူလူတွေရာကနေပြီးတော့လူလူအတိပောက်ပြီးတော့လူလူမြင်သွားတာလို့ပြောရမှာပေါ့ဗျာမှန်ပါဗျာအဲဒီလိုမြင်သွားတဲ့အခါကျတော့သူဆင်ကျင်တာပေါ့ဗျာဗောဓိဝေအောက်မှာ9ရက်လောက်တခါတည်းဆင်ကျင်ပြီးတော့နေနေတယ်အဲဒီ9ရက်လောက်ဗောဓိဝေအောက်ကပြီးတဲ့အခါကျတော့ဒါလေးလည်းပြောအောင်မယ်ဘောရီဘယ်အောင်ပါမထထမ်းဆင်ရင်လေလို့ဆိုလို့ဖုံးမြန်မစားပဲနေလေသလားလို့ခင်ဗျားတို့သုံးစားတာမပါဘူးဗျာနော်ပါဘူးဗျာပါတော့သုံးမစားပဲနေဖုံးစားရင်တော့သေးပါပဲဗျာနော်သေပါဗျာဒီတဲ့သုံးမစားတာတော့ထားပါဦးခုနှစ်ရက်လောက်လည်းနေနိုင်တယ်ထားပါဦးချီးမြန်မပါပဲနေလေသလားသေးမြန်မပေါက်ပဲနေလေသလားမျက်နာမြန်မသိပဲနေလေသလားချီးမှတော့ဒါရရပါဲမျက်နာလည်းသိမှာပေါ့နော်ဟုတ်ပါဘူးအဲချီးလည်းပါမှာပါပဲသေးလည်းပေါက်မှာပါပဲနော်ရေလည်းတောက်မှာပါပဲလို့ပြောရမယ်ဘောရီရောဘာမလို့ဘူးဒါလည်းသိညင်းနေတယ်ပြောရဆိုတော့အမေပါပါတဲ့အတိုင်းဆိုတဲ့ဟာမျိုးလိုပဲဗျာနော်ဒါတွေပဲသိနေကြတယ်ဗျာအဲ့တော့အဲ့လိုလဲမမှတ်ပေးကြပါနဲ့လို့ဘယ်လိုပြောရမှာပေါ့ကျုပ်တို့ဖျားဖျားဖြစ်သွားတာဟာဒီလူလောကရဲ့အချုပ်အခြာကိုရဲအောင်ကတော့ဒီအချက်၃ချက်ကိုလူတွေသိအောင်ပြောရမယ်လူတွေသူတို့လုံးသမျှတွေဟာပြီးသွားတာပေါ့ပဲနဲ့သူတို့လှုပ်တာတွေဟာသူတို့ကိုပြန်ပတ်နေတယ်သူတို့လှုပ်တာဟာသူတို့ကိုပြန်ပတ်နေတဲ့အတွက်ဒီလိုသာပတ်အပတ်ခံနေရရဲ့ဒီလူဟာလူရည်လည်းမဖြစ်နိုင်တော့ဘူးဒီသူကတော့ဖြစ်ဒီတဲမှာပဲဝဲလှဲ့နေတဲ့သူဖြစ်ပြီးအထက်ကနေပြီးဟောင်းကြီးတစ်စင်းပြောလာတယ်တကယ်လို့ဝဲကြီးတစ်ခုကိုတွေ့ပြီဆိုရင်အဲ့ဒီဝဲကိုရှောင်ပြီးအောက်ကိုရောက်ပြောပြီတော့တကယ်လို့များအောက်ကိုရောက်အောင်ဝဲရှောင်ပြီးမမျောနိုင်လို့ဒီဝဲတဲကိုဝင်သွားပြီလို့ဆိုရင်တော့ဒီခေါင်းအောက်ထွက်လိမ့်မယ်တော့မအောင်မင်းနဲ့တော့လို့ပြောရမှာဗျာနော်တမန်ပါဒီဝဲထဲမှာပဲခြာခြာလဲ့နေပါပဲလူကနေပြီးထွက်အောင်မလုပ်တပြားကတော့ထွက်ကိုမထွက်တော့ဘူးလို့ပြောကြပါလို့လူကနေပြီးထွက်အောင်လုပ်တယ်လို့ဆိုတာကတော့ဒီခေါင်းကြီးဝဲထဲမှာတော့လဲနေပြီလဲအားနေတဖြည်းဖြည်းချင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 ်းပြီးလဲသွားမယ်ခေါင်းကြီးဖြစ်တဲ့အတွက်လည်းပဲအောက်ရောက်အောင်ဒီခေါင်းကြီးကိုစုပ်ဝဲရမစုပ်နိုင်ဘူးမစုပ်နိုင်တော့တခါပြန်ပြီးတော့အာလဲနေတဲ့အတွက်ထွက်ဝဲပေါ့ဗျာအထွက်ဝဲတဲ့ကိုတဖြည်းတဖြည်းနဲ့ဝဲလဲတာကျဲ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 လာလို့အစွန်ဆုံးလောက်ကိုကျဲလာပြီလို့ဆိုရင်တော့အဲ့ဒီအချိန်မှာအာယုခနေနဲ့ခါတဲ့ခတ်ကြရတာပေါ့ကြိုးတွေပါတွေနဲ့ဆွဲပြူအဲ့ဒီအချိန်ကလူရဲ့ဘောရင်ဖြစ်လို့လို့သူထွက်လာရတော့တယ်လို့သူပြောရမှာပေါ့နော်အခုလည်းပဲလူဟာသူတို့လှုပ်တဲ့သူတို့ရဲ့ဒီစိတ်ကြီးစိတ်ထေးဖြစ်တဲ့ကိလေသာစိတ်ပေါ့ဗျာဒီကိလေသာစိတ်ကအလုတ်တစ်ခုကိုဖြစ်အောင်ဖန်တီးတော့အဲ့ဒီအလုတ်တစ်ခုဖြစ်သွားပြီဆိုရင်အဲ့ဒီအလုတ်ကနေပြီးတော့ချင်းခဲ့တဲ့သူ့ညင်ကနေကြံခဲ့ပြီဒီညင်ကနေပြီးတော့တခါထပ်ပြီးတော့အဲစိတ်ညစ်စိတ်ထေးကိုပေါက်ပွားစေပြီဒီသုံးခုထဲမှာခြားခြားလဲနေပြီဆိုရင်ဒီလူဟာလူအထိုက်လူအာလူအညံ့ဒီလိုမျိုးလို့ပြောရမှာပေါ့နော်လူဟာဒါပါပဲလို့လဲလို့ဆိုရင်တော့လူအချုပ်ချာကိုအချိုးဖောက်ကြလို့ပေါ့နော်အဲ့တော့အဲ့ဒီဟာကိုအဲမချိုးဖောက်အောင်တဲ့ဟောဒီစနစ်နဲ့လူလောကကိုပြရမယ်လို့ဆိုပြီးတော့သူအတိဖြစ်ပြီး
ဘုရားနေပြီးတော့ဒီပဋိသသမုပ္ပါကို तू ဥဒန်းလေးကျူးတယ်ယထာဟဝေပါတုဘောတိဓမ္မာအာတာပိနောဇာယတောဗြဟ္မတ္တအထတ္တကင်္ခာဝဘယတိတဗ္ဗာယတောပဇာနာတိတဟိတိဓမ္မာဆိုပြီးပြတာလားဒါဘာပြောတာလဲလို့ဆိုရင်တော့လူတွေမှာဖြစ်သမျှတွေရဲ့အကြောင်းနေရှိနေတဲ့အရာကိုသူတရားဖြစ်နေမြင်သွားပြီတဲ့အဲ့ဒါလို့မြင်သွားတဲ့အတွက်အလုံးစုံသောယုံမှတ်တံတရားတွေသူပျောက်သွားပြီတဲ့လူပဲများလာတာပါလေဒါတံတရားပဲမဟုတ်လားဗျာလူပဲများသွားမှာပါလေဒါလည်းတံတရားပဲပေါ့နော်လူကဘယ်လိုဖြစ်နေတာပါလေအကုန်လုံးအဲ့ဒါလို့လူမဲရများသွားမှာလားငါပြေများသွားမှာလားနဲ့လာလာနဲ့တခါတည်းလောက်နေရတာကြီးကတံတရားတွေပေါ့အဲ့ဒီတံတရားတွေအကုန်လုံးပျောက်သွားပြီသူအဲ့ဒီလိုမျိုးများတောင်ဥဒန်းကျူးခဲ့တာဒါဘုရားဖြစ်ပြီးပြီးချင်းဥဒန်းကျူးတာပေါ့ဗျာအဲ့ဒါမျိုးလေးတွေ့ရတယ်ဗျာအဲ့လိုဆိုတော့အခုကျုပ်တို့ဒီကနေ့ဗုဒ္ဓဘာသာအကြောင်းပြောမယ်လို့ပြောတာလေးဟာတော့ကြည့်ဒီလောက်အထိဗုဒ္ဓဘုရားပွင့်လာတဲ့အချိန်အထိပဲဒီမနေ့ကိုဒါကြအောင်တော့ပေါ့နော်မှန်ပါဗျာအဲနေ့လေလောက်ကြရင်တော့ဟောဒီတရားဟာလူတရားကိုဘယ်လိုခံမြဲစေလဲဆိုပြီးတော့လူတရားကိုကူညီထောက်ပံ့ပေးတဲ့အဲလူရဲ့အချုပ်အခြာဘောဗျာလူရဲ့အချုပ်အခြာကိုရဲသွားအောင်လူရဲ့အချုပ်အခြာကိုခိုင်သွားအောင်ဓာတ်တွေနဲ့ဆုံးမလို့လည်းမရဘူးမှန်ပါဟိုမိုးဘောကနတ်တွေနဲ့ဆုံးမလို့လည်းမရဘူးမှန်ပါဟိုမြေကြီးတွေကငရဲအိုးတွေနဲ့ပြပြီးဆုံးမလို့လည်းမရဘူးဘာနဲ့မှဒီလူအချုပ်အခြာကိုခံပြဲအောင်မလုပ်နိုင်နေရနေပြီးတော့ဘုရားရဲ့ဟောဒီအသိဉာဏ်ကလေးနဲ့လူအချုပ်အခြာကိုဘယ်လိုထိတ်ကွက်သွားတယ်ဆိုတဲ့အကြောင်းကိုဒါနေ့လေကိုဒါကြရပါဗျာ။ကဲမနေ့တော့ဖြစ်ဒီလောက်ပဲကျုပ်တို့ပြောကြအောင်เนาะ။ဒါလေးလေးကိုကျုပ်တို့ပြောကြရတာဟာအတိုင်းမသိဝါသားရကြတော့။ဒါတီဝီသားလဲခင်ဗျားတို့ဖြစ်ကောင်းဖြစ်မယ်။ဖြစ်ပါဗျာ။အဲတီဝီသားဖြစ်ပေမဲ့ဒါလေးကိုလတ်ဆက်သွားအောင်ပြန်ပြီးတော့ဒါကျုပ်တို့ကနေပြောပြလိုက်တာဖြစ်တယ်။ဒါလေးလန်းလန်းဆန်းဆန်းလတ်လတ်ဆက်ဆက်ဖြစ်ပြီလို့ဆိုရင်တော့ဒီလတ်လတ်ဆက်ဆက်ဖြစ်တဲ့ဟောဒီသဘောဓမ္မကလေးဟာလူအချုပ်ချာရဲ့ဘယ်လိုမှအကျိုးအပေါက်အပြောက်ရှာမရှိအောင်ตีท่องเดลูกอชุชาสุเรหาจีก็တော့กูเดยี้บ่อีกูเดยี้ว่ามาดีอชุชาကိုแยกออกလုံးနိုင်တယ်ဆိုတော့ခေါင်းဥကောင်းကလေးပေါ့ဒီဥကောင်းကလေးကိုကျွတ်တော့လูกอชุชาပေါ်มาตินไปยามาဖြစ်ပါတယ်ဒီဥကောင်းကလေးကြီးပဲตัดတော့လဲกูမပါတော့လဲလောက်တော့မဖြစ်ဘူးဗျဒီอชุชาလို့ဆိုတော့လูกโกกายาจีရှိနေုံเนี่ยလဲပဲဒီပြတ်ตาพญาရဲ့အရိယဓမ္မပါပါလို့ရှိရင်ဥကောင်းမပါတာဖြစ်တဲ့အတွက်လုံးမဖြစ်ဘူးဗျအဲ့တော့ဒီဥကောင်းအရိယဓမ္မဥကောင်းနဲ့လူအချုပ်ချာလို့ဆိုတဲ့ရှင်ကလူတပတ်အစပိုင်းတော့လုတ်ခဲ့တဲ့လူတွေရဲ့စနစ်ပေါ်လာလူရဲ့တိုးတက်မှုအပိုင်းဆိုင်ရာရဲ့စနစ်ဒီစနစ်ကိုခေါင်းနဲ့ကိုယ်နဲ့ကိုကျွတ်လို့စပ်ပြီးကြရမယ်အဲ့လိုစပ်နိုင်မှပဲလောကကြီးမှာအကျိုးဖြစ်ကြမယ်ဖြစ်တဲ့အတွက်ခင်ဗျားတို့ကိုပြောရတာဖြစ်ခင်ဗျားတို့စီတော့အဲ့လောက်ထိကျုပ်ရွယ်ချက်ပေါက်လားမပေါက်လားတော့မသိဘူးပြောရတာတိတ်ဝမ်းသာတယ်လို့ပြောရမှာနော်အဲခင်ဗျားတို့လည်းဝမ်းသာနိုင်ကြတယ်ဆိုရင်ဝမ်းသာတဲ့အထိတ်မှတ်ကိုပြတဲ့အနေနဲ့၃ချိန်လောက်ဓာတုခေါ်ပြီးတော့ညီခုံးချုပ်ကြအောင်ဗျာသာသာသာ